မင်္ဂလာညချမ်းလေးပါရှင်။ကျမတို့ရဲ့ History Entertainment Channel ကနေပရိသတ်တွေကြားဘုသူတန်ရဆရာစင်ဝင်စားဖွင့်ရအကြောင်းအရာတွေနဲ့ဇာတ်လမ်းလေးတွေကိုအမြဲတမ်းထုတ်လွှင့်ပေးနေပါတယ်။ဒီကနေ့မှလည်း YouTube Channel ပရိသတ်တွေအတွက်စင်ဝင်စားဖွင့်ရဇာတ်လမ်းကောင်းနေတဲ့ကမှဆိုင်ရစီယာဒရိဆက်ကရဲ့နတ်ချာဧကရီဆိုတဲ့ဇာတ်လမ်းတစ်လေးကိုကျမယူမုံကတင်ဆက်ပေးတော့မှာဖြစ်ပါတယ်။အဲဒါကြောင့်လည်းချက်ပရိသတ်တွေကဘုသူတရားဆရာစေဝင်စားပွဲဆက်လက်လေးတွေကိုအမြဲတမ်းဆင်ကျင်နေဆိုရင်တော့ History Entertainment Channel လေးကို Subscribe လေးလုပ်ထားပြီးတလက်စာထဲမှာဘေးနာကခေါင်းလောင်းလေးကိုလည်းနှိပ်ပေးခဲ့ကြပါအောင်နော်ကျေးဇူးပါရှင်ကိုလိုနီခေတ်ဦးချိန်ကာလလောက်ကမြန်မာနိုင်ငံအခြေအနေကထိုးထက်ထွန်းကားခြင်းမရှိခဲ့ပေဘရစ်တိဘင်ရဲ့အတ္တကြီးမှုအသိပညာအတတ်ပညာနဲ့တာကြောင့်နဲ့တွေးခေါ်မြော်မြင်မှုနဲ့ပါတာကတကြောင်တော့ကြောင့်မြန်မာနိုင်ငံအခြေအနေကခေတ်မီတိုးတက်ခြင်းမရှိပဲနေပြပေါ်လာတာရှိခဲ့တယ်။နိုင်ငံသားအတိုင်းပြည်ရဲ့တိုးတက်သွားတဲ့အချိန်မှာမြန်မာနိုင်ငံကတိုးတက်မှုမရှိဘဲဒီတိုင်းသာကြံခဲ့လေတယ်။ဒါကြောင့်နိုင်ငံသားတွေကပြည်စံတပ်ပေါ်များလာတဲ့ကျောမွေးတို့နေတဲ့အတိုင်းပြည်လို့သတ်မှတ်ခဲ့ကြတယ်။မြန်မာနိုင်ငံကကျောမြေရနာမျိုးစုံတို့တောင်ပုံရပုံရှိတယ်၊ရွှေတွင်းတွေရှိတယ်၊ကြောက်စိန်တောင်ကြီးတွေရှိတယ်၊ကျွန်းတစ်တောတွေကလည်းလက်ညှိုးထိုးမလွယ်အောင်ရှိတယ်၊ရေနံတွင်းသတ္ထုတွင်းပေါ်တွင်းတွေရှိတယ်မြန်မာနိုင်ငံမှာအဲ့လိုတန်မှုရှိတဲ့ယန္တရာတွေရှိပေမဲ့မြန်မာနိုင်ငံသားတွေမချမ်းသာကြပေ။ကြောမွေးဘဝနဲ့ဆင်းရဲတွေကမတက်နိုင်ခဲ့ကြပေ။ဘယင်တွေအုတ်ချုပ်ခဲ့စဉ်ကလည်းမချမ်းသာ။အင်္ဂလိပ်တွေလက်အောက်မှာနေတင်ရကြောနေရတော့လဲဆင်းရဲခဲ့ကြရဲ့။နောက်ပိုင်းလွတ်လပ်ရေးရပြီးနောက်ပိုင်းမှာလူနည်းစီလောက်သာချမ်းသာသွားခဲ့ရမြန်မာနိုင်ငံသားတော်တော်များများမှဆင်းရဲတွေမှာမတက်နိုင်ခဲ့ပေ။နေပေါင်းများစွာတခြားနိုင်ငံတွေနဲ့အဆက်ဖြတ်ကတကားပိတ်ဝါဒတင့်တုံးခေရာကြောင့်အသိပညာအတတ်ပညာတွေနောက်ကျခဲ့ရတယ်။အဲ့ဒီအချိန်ကမြန်မာနိုင်ငံမှာအဲ့လိုနေခဲ့ရတာကနှစ်ပေါင်းကြာခဲ့ပြီဖြစ်ပေတယ်။အဲ့ဒီကတချို့ကထွက်ပေါက်ရှာကြတယ်၊ချမ်းသာစေဖို့အကီရထိုးကြတယ်၊ဓာတ်လုံရရင်ရွှေလိုသလောက်ရတယ်လို့ဆိုကရွှေမရှာဘဲအကီရထိုးတယ်။အောက်လန်အထက်လန်ပညာတွေလိုက်စားကြတယ်၊ကိုပြောင်းနိုင်တဲ့ပညာ၊ဓာပိတောက်ပြီးတဏ္ဍမီမကူတဲ့ပညာလူကနေကြားတင်ပြောင်းကတိုက်ခိုက်နိုင်တဲ့ပညာစုံနဲ့ကဝေးစားရှိတဲ့ပညာတွေကိုလိလလိုက်စားမှုတွေများကြတယ်။အမျိုးသမီးတွေစုံပညာမတတ်ပါကတခြားသူတွေအထင်သေးတာနှိမ့်ဆက်ခြင်းခံရမှာဆိုတာကြောင့်စုံကဝေးပညာသင်ကြတယ်။ဒါကြောင့်အဲ့ဒီပညာတွေကအခုမြတ်မကာလရောက်တဲ့အချိန်ရှိနေကြဆဲပဲဖြစ်ပေတယ်။ကိုလိုနီခေတ်လောက်ခေတ်ကထွက်ခဲ့တဲ့စာအုပ်တွေမှာတစေတရေဆက်လန်းစုံကဝေးဆက်လန်းအထက်လန်းဆက်လန်းအောက်လန်ဆရာတွေနဲ့စုံကဝေးပညာတွေကိုပညာပြိုင်တဲ့ဆက်လန်းတွေထွက်ခဲ့တယ်။တသစ်ကဒီပနေ့တသိညော့ပေါင်းချံကဝေးသာရဝတ္ထုတွေမော်ဆရာမှတ်တမ်းဝတ္ထုတွေညဆက်ကြာရေးတဲ့စုံကဝေးဆက်လန်းတွေကစောင်းဖြစ်ထုတ်ဝေတဲ့ကရောင်းအားကောင်းခဲ့ကြတယ်။တိုက်တမိုင်းဆက်ကတသိတရဲ့စုံကဝေးအထက်လန်အောက်လန်ဆရာတွေပါဝင်တဲ့ရုပ်ရှင်ဆက်ကားတွေကအဲ့ဒီချိန်တွေကအတော်လေးလူကြိုက်များခဲ့တယ်။နောက်ပိုင်းမှာစောင်းအိတ်ထွက်ဝေတာရုပ်ရှင်ရိုက်ကူတာတွေရက်နာသွားတာကြောင့်မဖန်ရမကြည့်ရတော့ပဲ။နာကတောင်တန်းနေနဲ့ဆက်သွယ်နေတဲ့အရက်ဒေသတွေမှာရွှေခါကလမ်းမဆက်သွယ်ရင်အတော်လာခတ်ခဲရကြောင်းလူသူရောက်ပေါက်နေတဲ့နေရာတွေဖြစ်ခဲ့တယ်။အဲ့ဒီဒေသတွေမှာဒူးဆန်နဲ့ဒလိထုံးဆန်တဲ့အတတ်ပညာတွေရှိခဲ့ကြတယ်။အဲ့ဒီတဲကမှလူကနေကြားတင်ပြောင်းနိုင်တဲ့လူရဲ့ခန္ဓာကိုယ်အတွင်းကိုကြားစိတ်ကြားမှန်သွင်းနိုင်လို့တိုက်ခတ်နိုင်တဲ့ထမင်းချားပညာလည်းအပါအဝင်ဖြစ်တယ်။လူသိများပြီးနိုင်ငံခြားသားတွေတော့စိတ်ဝင်စားတဲ့ပညာဖြစ်ပေတယ်။နိုင်ငံသားတွေကတူတံဝါဒမှာဆင်းသက်လာတဲ့ဗျက်ကယူပါဗေဒပညာလို့သတ်မှတ်ကြတယ်။စိတ်ပညာရှင်တွေကစိတ်ကိုပြောင်းလဲစေနိုင်တဲ့ပညာမျိုးဖြစ်တယ်လို့မှတ်ချထားတယ်။တူတံဝါဒမှာစိတ်ကိုပြောင်းလဲစေနိုင်တဲ့ပညာမျိုးဖြစ်တယ်။မှတ်တမ်းဟောင်းတစ်ခုမှာတော့အာဖရိကတိုင်း Transform နဲ့ Ubuntu လို့ခေါ်တဲ့ရွာတရွာမှာရှင်နှစ်တစ်ပိုင်းလူတစ်ပိုင်းအရိုးစုကိုတွေ့ရကြအောင်မှတ်တမ်းယူနိုင်ခဲ့ကြတယ်။အခြားမှတ်တမ်းတစ်ခုမှာတော့မြန်မာနိုင်ငံကိုအင်္ဂလိပ်တွေသိမ်းပိုက်ခဲ့တဲ့အချိန်မှာထမတိနယ်မှာအုပ်ချုပ်တဲ့ဖွဲ့ကထမတိတော်တွင်အမဲလိုက်ရန်ထွက်ဖို့အတွက်ထမန်းကြားတကောင်ရဲ့တိုက်ခတ်ခြင်းကိုခံကြရရဲ့။အဲဒီကပါလာနဲ့တနက်နဲ့ပြေရာထိမှန်တာကြောင့်ထွက်ပြေးသွားရဲ့။မုတ်ဆိုးဖွဲ့ကသွေးဆက်တွေကိုကြည်ကခြေရာခံမိလိုက်သွားကြရာတောနဲ့အတွင်ညောင်မင်းကြီးတပင်အောက်မှာရှိတဲ့နတ်ဆင်ဟောင်းအနီးမှာတင်းဆုံနေတဲ့ထမန်းကြားကိုတွေ့ကြရရဲ့။ဒါပေမဲ့လည်းပုံမှန်တိုင်းတွေ့ရတော့မဟုတ်ပဲ။ဦးကောင်းပိုင်းကကြားတင်ရှိကခန္ဓာကိုယ်ကလူရက်ကိုခန္ဓာအဖြစ်တွေ့ရတော့အလွန်ထိန်လန့်သွားကြ යි ။ဒါကထမတိနယ်မှာဖြစ်ခဲ့တဲ့မှတ်တမ်းဟောင်းပဲဖြစ်ပေတယ်။ထမတိရွာကချင်းရင်းမြစ်အထက်ပိုင်းအနောက်ဘက်ကမ်းပေါ်မှာမိတင်ထားတဲ့ရွာတရွာဖြစ်တယ်။အနောက်ဘက်မှာမိုင်းညွတ်နေတဲ့တက်တော်ကြီးနဲ့မြင့်မာတဲ့တောင်မြင့်ကြီးတွေရှိတယ်။အဲဒီတောင်မြင့်ကြီးတွေမှာချင်းရင်းမြစ်အနောက်ဘက်ထမတိရွာရဲ့အနောက်မြောက်ရွံ့ရွံ့မှာရှိတဲ့
ပေပောင်း1953ပေမြင့်နဲ့စာရမေရီတောင်မြင့်ကြီးလည်းပါဝင်ဖြစ်ပေတယ်။အဲ့ဒီတောင်နဲ့မင်းမွေးနေရာမှာဒီမောင်တို့မိသားစုနေကြတဲ့မော်စာရွာရှိတယ်။မော်စာရွာကအင်ဂျင်အတော်များတဲ့ရွာတစ်ရွာဖြစ်တယ်။မြမနာကနဲ့ချင်းလူမျိုးတွေနေကြတဲ့ရွာဖြစ်ပေတယ်။ဒီမောင်တို့မိသားစုက9ယောက်ရှိတယ်။မိဘတွေကဥပရှိန်နဲ့တော့ချင်းမေတို့ဖြစ်ကအသက်50ကျော်ရွယ်ရှိကြတယ်။ညီမမှာညီတယောက်ညီမတယောက်ရှိတယ်။ညီဖြစ်သူညီမောင်ကအသက်20ကျော်ပြီးညီမဖြစ်သူနှစ်မိကအသက်20မပြည့်သေးပဲ။သူတို့မိသားစုကအဲ့ဒီရွာရောက်တာမကြသေးပဲ။ညီမောင်အလုတ်တံဝင်နဲ့အဲ့ဒီရက်ဒေသကိုရွှေ့ပြောင်းလာတဲ့အခါမိသားစုတွေပါပြောင်းရွှေ့ကလိုက်လာကြခြင်းပဲဖြစ်တယ်။ညီမောင်ကအသက်25နှစ်အရွယ်သာရှိသေးတယ်။သူကတည်တော်ဌာနမှာတာဝန်ထမ်းဆောင်နေသူဖြစ်ပေတယ်။မော်စာရွာနဲ့မဝေးတဲ့တောင်ကျေတဝိုင်းမှာတက်တော့လို့ရေစကန်တစ်ခုရှိရယ်။တမတီတော်မှာရှိတာကြောင့်တမတီတက်တော်စကန်လို့နာမည်ပေးထားရယ်။အဲ့ဒီတက်တော်စကန်ဖွင့်လာတာကနေ့တော်ကြာပြီဖြစ်တယ်။ညီမောင်ကအဲ့ဒီတက်တော်စကန်မှာတောအုပ်တာဝန်နဲ့တာဝန်ထမ်းဆောင်နေခြင်းပဲဖြစ်ပေတယ်။အချိန်ကာလက1945ခုနှစ်နောက်ပိုင်းကာလဖြစ်ရာမြန်မာနိုင်ငံဒီဟာအနှံ့ပြားမှာစစ်ဘေးစစ်ဒဏ်တွေတည်နေတဲ့အချိန်ဖြစ်ပေတယ်။ဂျပန်တပ်တွေပြန်ထွက်သွားပြီးအင်္ဂလိပ်တပ်တွေတချို့ပြန်ရောက်လာတဲ့အချိန်ကာလဖြစ်ပေတယ်။အင်္ဂလိပ်တွေကမြန်မာနိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်ပြုလုပ်ပေးဖို့ပြန်ဝင်လာခြင်းတော့မဟုတ်ပဲမြန်မာနိုင်ငံတွင်းမှာရှိတဲ့အဖို့တန်တရားစာတာပစ္စည်းတွေကိုရသမျှသယ်ယူဖို့အကြံစီနဲ့ပြန်ဝင်လာခြင်းပဲဖြစ်တယ်။ဒီမောင်တို့မိသားစုကမော်ဆာရွာကိုရောက်ပြီးတင့်တော်တဲ့ချမ်းမြေချုပ်ကိုဝယ်ယူကအသိဉာဏ်တွေစိုက်ပျိုးကြတယ်။မြေကွက်ကျယ်တွေမှာစပားနဲ့အခြားအသိဉာဏ်တွေစိုက်ပျိုးတာရှင်မောင်ကဝိမှုရဲ့အလုပ်ကိုလုပ်ခြင်းနဲ့မပူမပင်နေကြရယ်။ညီမောင်ကတစ်တော်စခန်းမှာသာအနေများရယ်။သူ့အတွက်အိမ်တလုံးရထားတာကြောင့်အဖော်နှစ်ယောက်တည်နေတယ်။သူနဲ့တူတူနေကြတဲ့အဖော်နှစ်ယောက်ကစော်တီနဲ့ငမဲအောင်တို့ပဲဖြစ်ပေတယ်။သူတို့နှစ်ယောက်ကညီမောင်နဲ့တက်တူရွယ်တွေဖြစ်ကြကတစ်တော်စခန်းမှာတောကောင်းတာဝန်နဲ့အလုပ်လုပ်နေကြသူတွေဖြစ်ကြရယ်။ညီမောင်တို့၃ယောက်ကသွေးသားရင်းချာတယ်မဟုတ်ပေမဲ့ညီကိုရင်းလိုချစ်ခင်ကြသူတွေဖြစ်တယ်။သူတို့သုံးယောက်ကစိတ်သူကိုယ်သူဝါသနာလဲတူကြရဲ့အဲ့ဒါကတခြားတော့မဟုတ်အလौတာဝန်မရှိတဲ့ရက်တွေမှာတောတွင်းကိုဝင်ကအမေပြကြခြင်းပဲဖြစ်ပေတယ်စော်တီနဲ့ငမဲအောင်တို့ကလေးနဲ့များအတုံးပြကညီမောင်ကတနက်ကိုတုံးပြတယ်သူ့မှာလိုင်စင်နဲ့ကင်ခွင့်ရထားတဲ့တနက်တလက်ရှိတယ်စနိုက်ပါတက်ထားတဲ့ပြောင်းရှိတနက်ဖြစ်ပေတယ်တခါကအင်္ဂလိပ်အရာရှိတယောက်အမေလိုက်ဖို့ရောက်လာစေညီမောင်ကအကူညီပေးခဲ့တာကြောင့်ပြန်တဲ့အခါသူကိုင်းတဲ့တနက်ကိုညီမကိုလက်ဆောင်ဖြင့်ပေးထားခဲ့ခြင်းပဲဖြစ်ပေတယ်။ညီမကတနက်ပြည့်ရမှလက်ဖြောင်းနေ။သူပြည့်ရင်ပြမှတ်ကိုထိမှန်ကများတာကြောင့်လက်ဖြောင်းတနက်သမားလို့ခင်မင်သူတွေကခေါ်ဝေါ်ကြပေတယ်။တရက်မှာတော့ညီမစွာတီငမဲအောင်တို့တုံယောက်အမဲပြဖို့ဓမ္မတီတော်အတွင်ကိုလာကြ၏။အချိန်ကနှွေနှောင်းရသည်ဖြစ်တာကြောင့်ကောင်းကင်ပြမမိုးတိမ်နေတက်နေတယ်။အနောက်ဘက်မိုးရိပ်တွေတက်နေတာကြောင့်တောတွင်မှာအမောင်ရိပ်တွေတန်နေတယ်။သမတိတော်ကနာဂတောင်နှင်းဒီဘက်မှာရှိတဲ့တစ်တော်ကြီးနဲ့တဆက်တည်းရှိတာကြောင့်တစ်ပင်တွေထူထပ်များပြားလာ၏လူတို့မပေါက်လောင်အောင်ကောင်းတဲ့အထီးကရာတစ်တော်ကြီးသားဖြစ်ပေတယ်။ညီမတို့ကဝါရော်ရီရှိရာတောင်ကျော်ရှိရာဘက်ကိုဥတီကတက်လာကြ၏ညီနောင်ရာဒီရပါကရွဟောင်းချထားတဲ့တင်ရွက်တိုင်းမှာရွက်တစ်တွေစတင်ထွက်လာပြီးဖြစ်ရာတော်တော်လုံးအစိမ့်မှုရောင်တွေဖုံးလွှမ်းထားကြ၏ဒါအပြင်မြေရင်းအောင်နေတဲ့မာလာဘူးစိတ်ဘူးဂုံမင်းစားတဲ့ဟင်းချက်ရမှာအသုံးဝင်တဲ့အပင်တွေကရွက်ကြီးအချောက်တင်ကြမှာအလူရက်တို့ထွက်လာကြ යි ဝယုံတော်တွေမှာလည်းညှစ်နှူတွေထွက်လာလေရှိရယ်အသားစားတဲ့တတိယဆန်တွေကလွယ်လို့ကြံတတိယဆန်တော်တော်များများကမြင်းနှူကိုနှစ်တန်းကြ යි ညှစ်နှူပေါက်တွေထွက်လာတဲ့ချိန်ရောက်တဲ့အခါမုတ်ဆိုးတွေကအဲ့ဒီနေရာကနေဆောင်ကဖြစ်ခတ်ကြ යි ဒီမောင်တို့တောင်ရစာရာမေဒီတောင်ရှိရာဘက်ကိုထွက်လာကြစဉ်ကမဝေးလာတဲ့နေရာဘက်မှတနက်တန်နဲ့ချကြလိုက်ရယ်တနက်တန်ကြရယ်တစ်တော်စကားဘက်ကလူတွေများလားငမဲအောင်နားဆင်ရမပြောတယ်ဒီဘက်တွေမှာတစ်ထုတ်တဲ့နေရာမှမရှိအားတစ်တော်စကားဘက်ကလူတွေတော့မဖြစ်နိုင်ဘူးအမဲပြက်သမားတွေဖြစ်နိုင်တယ်ကြားရတဲ့တနက်တန်ကတူမီတနက်တန်မဟုတ်ဘူးအားကောင်းတဲ့တနက်တန်မျိုးပဲဒီတနက်မျိုးတွေကတာမန်လူတွေမှမရှိဘူးတတိယထားကြဒီဘက်ကမောက်ခိုးကုံကူးနေတဲ့လူတွေလည်းသွားလာနေကြတာသူတို့နဲ့တွေ့ရင်တော့မကောင်းဘူးအဲ့လိုပြောကရှေ့ကိုဆက်တိုးလာကြတယ်တနက်တန်ကနောက်ထပ်တော့မကြရတော့ပဲဝယုံတော်တွေရှိတဲ့နေရာရောက်တော့အခြေအနေကိုကြည့်တယ်။တားကောင်ကြီးတွေကိုလည်းမတွေ့ရပဲတနက်တန်ကြတာကြောင့်ဘေးအန္တရာယ်လွတ်ရာကိုပြေးချပြီးဖြစ်ပေတယ်။ဝါတော်တွင်မှာတောကောင်ငယ်လေးတွေကသာတွေ့ရတယ်။ဒီမောင်တို့၃ယောက်မှာအဲ့ဒီနေရာမှာထွက်လာကြတယ်။ဝယုံတော်လော်မှာအနှင်းငယ်မြင်တဲ့တောင်ချောတစ်ခုပေါ်မှာပေါက်နေတဲ့
အထီးကညောင်မင်းကြီးတပင်ရှိတယ်။အဲ့ညာနဲ့မနီမွေးနေရာရောက်တဲ့အခါညောင်ပင်တဝိုက်မှာညဉ့်ညူတန်လှလို့ကြတာကြောင့်သုံးယောက်သားခဏရပ်လိုက်တယ်။ကြားနေရတဲ့အတန်ကလူတစ်ယောက်ညဉ့်ညူနေတဲ့အတန်ဖြစ်တယ်။ဒါကြောင့်လက်နဲ့တေကိုဆင်းနေပြင်းကအဲ့ဒီနေရာကိုသွားကြရင်ဟင်နေရာကိုရောက်တဲ့ကသူတို့တွေ့ရတဲ့အရာကလူတယောက်တော့မဟုတ်ပဲကြားတကောင်ရဲ့ခေါင်းအောက်ပိုင်းကိုသာတွေ့ရခြင်းပဲဖြစ်ပေတယ်။ညီတန်ကြားရပေမဲ့လူမဟုတ်ဘူးကြားတကောင်ပဲဆော်တီတူတူပြောတယ်။ကြားပေမဲ့နေရာမှာလဲနေပုံထောက်တော့တရားရထားပုံပဲအနားကိုသွားကြည့်အောင်တတိတော်ထားနော်အဲ့လိုပြောကရှေ့ကိုတဖြည်းဖြည်းတို့ကကြည့်တော့မှမျက်စိကိုတော့မယုံနိုင်တော့အောင်အံ့ဩစရာမြင်ကွင်းကိုမြင်ကြရရဲ့ခါတဝက်လောက်ကကြားဖြစ်ရှိနေပေမဲ့လည်းခါအပေါ်ပိုင်းကလူတယောက်အသွင်ရှိနေတယ်လူရွယ်တယောက်ဖြစ်တယ်သူ့ထံမှညဉ့်ညူတန်နေကြားနေရပြီးတကူလုံးမှတွေးတယ်ဆိုရွှဲနေတယ်အဲ့ဖြစ်မျိုးကသမတိနယ်ဘက်မှာရှိခဲ့ဘူးတာကြောင့်ကြောက်လန့်ကျင်တော့မဖြစ်ကြပေဒါကြောင့်မနီမွေးနေရာရောက်တဲ့အထိတိုးသွားကြရဲ့ညောင်မင်းကြီးကတသိန်းရင်းလာပြီးဖြစ်တဲ့ညောင်မင်းကြီးဖြစ်ကအောက်မှာနတ်ဆင်ဟောင်းတဆင်ရှိတယ်။မောင်နေရာကြောင့်နတ်ဆင်ပေါ်မှာဘလုံရုပ်ထုမျိုးရှိတာကိုမမြင်ရပေ။သူတို့သုံးယောက်မင်းမွေးနေရာရောက်လာတော့ကြားတစ်ပိုင်းလူတစ်ပိုင်းအသင်ပေါ်ကနဲ့တန်ရာရထားပြီးမထနိုင်တဲ့လူရဲကပေးလေတယ်။မင်းတို့ငါ့ကိုတတ်မလို့လား။မင်းတို့ငါတို့မတတ်ပါဘူး။မင်းတို့ကဘယ်သူတွေလဲ။မုတ်ဆိုးတွေလား။ငါတို့ကမုတ်ဆိုးတွေမဟုတ်ပါဘူး။တစ်တော်စကန့်လူတွေပါ။တနေ့မင်းကဘလို့ဖြစ်တာလဲငါ့ကိုပုတ်ဆိုးတွေပြစ်လိုက်တဲ့ကြည်စံထိထားရင်တွေးထွက်လွန်ပြီးအာကုံသွားတော့လူသွင်းပြန်မပြောင်းနိုင်ပဲတဝက်တစ်ပြက်ဖြစ်နေရဲ့ငါ့ကိုကူညီပေးပါဘလို့ကူညီပေးရမလဲတန်ရာကိုသွေးမထွက်အောင်အရင်လှုပ်ပေးပါပြီးမှငါ့ကိုလိုက်ပုတ်ပေးကြပါအဲ့လိုလေးတန်တိုးတိုးနဲ့အကူညီတောင်းနေမင်းကဘယ်နေရာမှာနေရလဲဘယ်လိုလိုက်ပုတ်ပေးရမှာလဲမဝေးပါဘူးငါနှစ်ဆောင်မြန်ရွာမှာနေတယ်။ရွာမှာငါ့အဖွားရှိရဲ။ဟိုရောက်ရင်သူစိတ်ကုပေးလိုက်မယ်။အဲ့လိုကိုညီတောင်းတာကြောင့်မိမောင်တို့လည်းတိုင်ပင်ကြလေတော့။နောက်တော့မူလစီစဉ်ကိုဖြတ်ကအဲ့လူရဲကိုကိုညီပေးဖို့ဆုံးဖြတ်လိုက်ကြ။အဲ့ဖြစ်ပျက်တွေကမိမောင်ထမတိတစ်တော်စခန်းကိုရောက်ခဲ့ပြီးအတော်ကြာတော့မှအရင်ဥဆုံးတွေ့ရတဲ့ထူးခြားစမ်းကြယ်မှုတစ်ခုဖြစ်ပေရော။နှစ်ဆောင်မြန်ရွာအဲ့ဒီရွာနာမည်ကိုတော့အိမ်ဒေသမှာနေကြသူတော်တော်များများကသိကြ။အဲ့လိုကံမရဆန်တဲ့နာမည်ပေးထားခြင်းကအကြောင်းပဲတော့မဟုတ်ပဲအဲ့ရွာမှာရှိကလေးကနှစ်ဆောင်မြိုင်အင်ကြီးတစ်လုံးရှိတယ်။အဲ့နှစ်ဆောင်မြိုင်အင်ကိုအကြောင်းပြုပြီးရွာနာမည်ကိုနှစ်ဆောင်မြိုင်ရွာလို့ပေးထားခဲ့ရအတော်ကြာခဲ့ပြီဖြစ်ပေတယ်။အဲ့နှစ်ဆောင်မြိုင်အင်ကြီးကရွာစွန်ဘက်မှာရှိတယ်။တီးခြားခြံဝင်းကျဲကြီးတွေ့မှာရှိနေကအခြားနေအိမ်နေနဲ့မနီလာပဲ။ဒါကြောင့်တီးခြားရှိနေတယ်လို့ဖြစ်နေတယ်။ခြံဝင်းထဲမှာတော့တရက်ပင်နဲ့ကနဆိုးမယမ်းပင်စတဲ့တပင်ကြီးရဲ့ရှိတလို့ခရီးပင်ကန့်ကော်ပင်နဲ့ဗရောက်ပင်ကြီးရဲ့လည်းရှိတယ်။အဲ့ပင်ကြီးတွေကနှစ်ပင်စရာကြာခဲ့ပြီဖြစ်တာကြောင့်တပင်နဲ့တပင်အပင်ချင်းရှက်အကိုင်းချင်းဆက်ကနေပြောင်းမထိုးအောင်ပိတ်ဆီထားကြ၏။ချက်အလင်းမှာနှစ်ဆောင်မြိုင်အင်ကြီးရှိရယ်။နှစ်ပေါင်းများစွာကဲကကျွတ်တကောင်းနေနဲ့စောက်ထားကရေနံဝတ်အောင်တုတ်ထားတာကြောင့်တအိမ်လုံးအမေရောင်ဖြစ်နေတယ်။ဒါကြောင့်တချို့ကအိမ်မဲကြီးလို့ခေါ်ကြ၏။အိမ်ပုံတရံကအိမ်တလုံးကိုရှင်တွင်းစောက်ထားပြီးအတွင်းမှာတအိမ်နဲ့တအိမ်တခန်းနဲ့တခန်းကူတန်သွားလာနိုင်စေဖို့စဉ်ကြံလန်းနေပြုလုပ်ထားတယ်။နှစ်ထပ်အမျိုးအစားဖြစ်ပြီးလူနည်းစုတွေကနေလာကြောင်းအပေါ်ထပ်မှာနေသူမရှိပဲအောက်ထပ်မှာသာနေကြတယ်။ဒေါ်မင်းစာခင်ခင်ထားနဲ့ထမန်းတို့သုံးယောက်သာနေတယ်။ခြံဝင်းတနေရာမှာဦးငွေတင်နဲ့ဒေါ်ရွှေလေးတို့ကတခြားအိမ်နဲ့နေကြတယ်။ခင်ခင်ထားနဲ့ထမန်းကမောင်နှမဒေါ်ဆက်ကမိဘတွေရဲ့အိမ်မှာမနေပဲအဖွားဖြစ်သူဒေါ်မင်းစာနေတဲ့နှစ်ဆောင်မြိုင်အိမ်မှာလာရောက်နေကြတယ်။အဲ့အင်ကြီးမှာရှေးခါကဒေါ်မင်းရဲ့ဆိုတဲ့အမျိုးသမီးကြီးတောင်နေထိုင်ခဲ့တယ်။ဒေါ်မင်းကြီးကတော့တခြားမဟုတ်ဗျက်ကစော်ကနေပညာကိုတက်ကြွသူတရားဖြစ်တယ်။အဲ့ပညာကလည်းတခြားမဟုတ်ပဲလူကနေကြားတင်ပြောင်းနိုင်တဲ့တမန်ကြားဓမ္မမဟုတ်ထမန်ကြားပညာဖြစ်တယ်။အနောက်တိုင်းသားတွေကအဲ့ပညာကိုဗျက်ကယူပါပေတာပညာလို့နာမည်ပေးထားကြတယ်။ဒါအပြင်စိတ်ကိုပြောင်းလဲစေနိုင်တဲ့ပညာမျိုးဖြစ်တယ်လို့လည်းသတ်မှတ်ကြတယ်။ရှေးခါကလေးကဒေါ်မင်းကြီးကသမန်းကြရရဲ့အရှင်သခင်ဖြစ်ကအားလုံးကကြောက်ရွံ့ခဲ့ကြရဲ့ဒေါ်မင်းရင်ရှိရတဲ့နောက်ပိုင်းညမဖြစ်သူဒေါ်မင်းစာကအဲ့ပညာမွေကိုဆက်ခံကသမန်းကြရရဲ့အရှင်သခင်ဖြစ်အဲ့ဒီအိမ်မှာဆက်နေခဲ့ခြင်းပဲဖြစ်ပေတယ်ဒေါ်မင်းစာကအသက်60ဝန်းကျင်အရွယ်ခန့်ရှိရဲ့ဒေါ်မင်းစာကသူမရှိရတဲ့နောက်ပိုင်းအဲ့ဒီပညာမွေကိုဆက်လက်ရှင်သန်နေစေဖို့ရင်းဖြစ်သူခင်ခင်ထားနဲ့သမန်းတို့မောင်နှမနှစ်ယောက်ကိုလက်ဆင့်ကမ်းသင်ကြားပေးထားခဲ့တယ်နှစ်ယောက်စလုံးရုပ်ပြောင်းနံခွာပညာတိတက်မြောက်ကြပြီ
ကခင်သားကအသက်23နှစ်အရွယ်ခန့်ရှိရာချောမောလာပါသူတဦးဖြစ်တယ်။လာပါပဲမဲ့အဆိတ်ရှိတဲ့ပန်းတပွင့်လုံးဘတ်သူကားမှအနာမကန်ရဲပဲ။ဒါကြောင့်အထီးကျန်ဆန်တဲ့ဘဝမျိုးနဲ့သူမဘဝကိုဖျက်ဆီးခဲ့ရသူဖြစ်ပေတယ်။ထမန်းကအသက်25နှစ်အရွယ်ခန့်ရှိကသူလဲလူပြိုလူလွတ်ဘဝနဲ့အဖွားဖြစ်သူဒေါ်မင်းစာထမပြက်ကစောကနီပညာကိုသင်ကြားနေသူဖြစ်တယ်။သူတို့မောင်နှမနှစ်ယောက်စလုံးကရွာမှာနေကြတဲ့လူငယ်လူရွယ်တွေနဲ့ရင်းနှီးခင်မွေးမှုရှိပဲတီးခြားနေကြရသူတွေဖြစ်ပေတယ်။အချင်းကမြောက်ပိုင်းချင်းကိုရောက်နေကောင်းကင်မှာလက်ရောက်ကအနေငယ်သာအလျောင်ရှိနေပြီးတစ်ပင်ရိတ်တွေကနေရာတွေမှာအမောင်ရိတ်တွေဖုံးလန်းထားတယ်။အဲ့ဒီချင်းရပါကနှဆောင်မြိုင်ရွာမှာအပြင်ထွက်သူမရှိတော့ပဲတိတ်ဆိတ်ငိတ်တန်လျက်ရှိနေတယ်။အဝေးနေရာမှာဆက်ဆက်ငငယ်ဦးလိုက်တဲ့ခွဲဥတန်တွေကတိတ်ဆိတ်နေတဲ့ညချိန်မှာထိုးပါဝင်ရောက်လာတယ်။ဒါအပြင်တနေရာမှာကြားတကောင်ရဲ့မန်ဖီတန်မျိုးလည်းပေါ်ထွက်နေတယ်။ရွာသူရွာသားတွေကအခုလိုညချိန်ရောက်လာပါကတနေရာမှာကြားဟင်းတန်ကြားတကောင်ရဲ့မန်ဖီတန်တွေကိုကြားရတာကသူတို့တွေထူဆန်မှုတော့မရှိတော့ဘူး။အဲ့လိုတခြားသူတွေအပြင်မထွက်ရတဲ့အချိန်မှာနှဆောင်များရွာဘက်ကိုလူသုံးယောက်လာနေကြတယ်။ဒီတိုင်းလာနေခြင်းတော့မဟုတ်ပဲ။သူတို့နဲ့တူဝကပ်ပေါ်မှာတင်ကထမ်းယူလာတဲ့လူနာတရားပါလိုက်ကပ်ပေါ်မှာတင်ယူလာသူကတာမန်တော့မဟုတ်ကြားတင်ပြောင်းထားခြင်းကြီးစံထိတာကြောင့်ဒဏ်ရာနဲ့ထွက်ပြေးခဲ့ရသူဖြစ်ပေတယ်သွေးထွက်လွန်တာကြောင့်အာကုံပြီးလူအတွင်ပြန်ပြောင်းပေမဲ့လဲတဝက်လောက်ရောက်တော့မှမတက်နိုင်ပဲရှိနေစဉ်ညီမောင်တို့တောင်းရောက်နဲ့တွေ့ရခြင်းပဲဖြစ်ပေတယ်အခုဒဏ်ရာရထားတဲ့ကြားတစ်ပိုင်းလူတစ်ပိုင်းရောက်နေတဲ့သူကိုကပ်ပေါ်တင်ယူလာပြီးသူနေတဲ့ရွာကိုလိုက်ပို့ပေးကြခြင်းပဲဖြစ်ပေတယ်အဲ့လိုပို့ရမှာလဲတခြားသူတွေမမြင်စေဖို့မြောက်ပိုင်းချင်းအမောင်ရိတ်ကိုလွှမ်းလာတော့မှရွာကိုဝင်လာကြခြင်းဖြစ်တယ်။ကြက်ပေါ်မှာပါလာသူကတိတ်ဟင်းဟင်းနဲ့ညင်ညူနေတယ်။ရွာအဝင်သားရောက်တော့အမောင်ရိတ်ထဲမှာစောင့်ချောင်းထိုင်နေတဲ့ကြားတကောင်ကိုလှမ်းမြင်ရတယ်။သူတို့လာလာမြင်တော့တောကောင်တီကမန်ဖီလိုက်တာကြောင့်ရက်လိုက်ကြတယ်။ရှေ့မှာကြားတကောင်ရှိနေတယ်ဘလို့လုံမလဲ။ညီမတို့တို့ပြောလိုက်တယ်။အဲ့ဒီကကြက်ပေါ်မှာပါလာသူကပြောတယ်။သွားတာသွားပါငါပါလာရင် तू ကမင်းတို့ဘာမှမလုပ်ပါဘူးအဲ့လိုပြောတော့ရှေးဆန်လျှောက်သွားရမင်းမွေးနေရာရောက်တော့တောကောင်တီကအမောင်တွေကိုပြောင်းဝင်သွားလေရောနောက်တော့ဝကပ်ပေါ်မှာပါလာသူကပြောပြပေးတဲ့အတိုင်းလမ်းသွားကြရအနေငယ်လောက်ကြတော့အမောင်တွေမှာအထီးထီးကြီးရှိနေတဲ့နှဆောင်မြိုင်အင်ဂျီရှီယာကိုရောက်သွားကြလေရောအမောင်ရိတ်ထဲမှာမိအောင်မရှိပဲထီးထီးကြီးရှိနေတဲ့အင်ဂျီကမကောင်းစွားကြီးတစ်ကောင်းနဲ့တော့တူနေပေရောသူတို့တွေခြံထဲဝင်သွားတော့အင်းတကားကြက်ပွင့်သွားကမိအောင်လဲလိုက်။နောက်တော့ဒေါ်မင်းစာနဲ့ခင်ခင်ထားတို့ထွက်လာကြတယ်။ဒီမောင်တို့ကိုမြင်တော့အတော်လေးအံ့ဩနေဟန်ရှိတယ်။ကံနဲ့ထမ်းယူလာသူကသူ့နေရာပြန်ရောက်လာတာကြောင့်စိတ်လျှော်လိုက်ဟန်နဲ့တတိမင်းနေပေပြီ။ဘလို့ဖြစ်လာတာလဲ။ဒေါ်မင်းစာမေးတယ်။ဒီရလူတယောက်ဒဏ်ရာရနေလို့လိုက်ပို့ပေးတာပါ။ဒီမောင်ပြောတော့မျက်လုံးပြူသွားကြတယ်။အဲ့နောက်မှာတော့ဒီမောင်တို့ကိုအိမ်တွင်းကိုခေါ်သွားကြတယ်။သူတို့တွေအိမ်တွင်းရောက်တဲ့အခါတကားကိုပြန်ပိတ်ထားလိုက်တယ်။ခင်သာဝေတင်နဲ့ရွှေလေးတို့သွားခေါ်ခဲ့။ဟုတ်ကဲ့ပွား။ဦးမွေတင်နဲ့ဦးရွှေလေးတို့ကခင်ခင်သာရဲ့မိဘတွေဖြစ်ကြတယ်။သူတို့တွေကဇံဝင်းထဲမှာအိမ်တလုံးနဲ့နေကြခြင်းပဲဖြစ်တယ်။ခဏကြာတော့ခင်ခင်သာနဲ့သူတို့နေရာပါလိုက်။နှစ်ယောက်စလုံးအသက်50ကျော်ရွယ်သားရှိကြသေးတယ်။တစ်ချိန်တကားမှမမြင်ဘူးသေးတဲ့ညီမတို့၃ယောက်ကိုမြင်တော့လည်းအံ့ဩနေတယ်။တန်ရာရထားသူကသူတို့ရဲ့သားဖြစ်သူထမန်းဖြစ်တယ်။အဲဒီနောက်မှာတော့ညီမဦးငွေတင်စောတိနဲ့ငမဲအောင်တို့လေးယောက်ကထမန်းရဲ့တန်ရာကိုတတ်တာအောင်ကူတာပေးကြ යි ။ဒေါ်မင်းစာကအနားမှာနေပြီးဘလို့ပဲပုံပြုတ်လို့ပေးရမှာကိုပြောပြ යි ။ညီမတို့ကသူပြောတဲ့အတိုင်းပြုလုပ်ကြ යි ။တန်ရာရထားတဲ့နေရာကိုခွဲကကြီးစံထုတ်တာအနာကိုချုပ်ပြီးဆေးထည်တာပက်တီဆေးပေးတာတွေပြုလုပ်ပြီးတဲ့အခါသွေးတိတ်သွား යි ။နောက်တော့အခန်းတစ်ခုထဲကိုထဲကအပေါ်မှာစောင်းချမ်းတည်းခြုံထားပေးလိုက်တယ်။နောက်တော့အပြင်ထွက်လာကြပြီးဒေါ်မင်းစာကမေးတယ်။မင်းတို့ကဘသူတွေလဲ။ဘယ်ရလာကြတာလဲ။ကျွန်တော်တို့ကထမတီတစ်တော်စခန်းကတစ်တော်ဝန်ထမ်းနေပါ။ကျွန်တော်နာမည်ကနေမှာ။တို့နှစ်ယောက်ကစောတိနဲ့ငမဲအောင်လို့ခေါ်ကြပါရဲ့။ငါကမင်းတို့မုတ်ဆွေးလို့ထင်နေတာမဟုတ်ပဲ။မင်းတို့နဲ့တွေ့တာသူအတော့အကန်ကောင်းတယ်။တခြားသူတွေနဲ့သာတွေ့ရင်ဒီလိုအသက်ရှင်ဝင်ရမယ်မထင်ဘူး။ဒီမဆိုင်ထဲမှာကြားတစ်ပိုင်းလူတစ်ပိုင်းဖြစ်နေတဲ့ထမန်းကိုစင်ဝင်စားနေတယ်။မနဲ့လင်းပါကသူ့ဘလို့ချင်းနေမျိုးရှိနေမှာကိုလည်းသိချင်နေတယ်။သူ့ချင်းနေနေပြန်ကောင်းနိုင်ပါမလား။ပုံမှန်ချင်းနေရောပြန်ရောက်ပါမလား။ဒီမောင်မေးတာကိုဒေါ်မင်းစာကသဘောပေါက်ဟန်ရှိတယ်။သူ့တက်စိတ်မပူပါနဲ့။အိပ်ပျော်နေရကနေပြန်လို့လာရင်အပြန်ပြေးလာမှာပါ။
ဒီလိုအပြန့်ပြေးလာရင်မူလအချိန်တိုင်းပြန့်ပြေးလာမှာပါ။အဲ့လိုပြောနေစဉ်ခေခင်သားကမိမောင်တို့အတွက်စားတောင်းစရာတွေလာပို့ပေးတယ်။အလေတကူရရှိနိုင်တဲ့အသေးနံလေးပဲဖြစ်တယ်။မိမောင်တို့၃ယောက်ကတော့စားတောင်းရမှာလက်တော်နေကြတယ်။မင်းတို့၃ယောက်ကနှဆောင်မြိုင်အင်ကြီးတွင်ကိုပထမဆုံးဝင်ခွင့်ရတဲ့ဧည့်သည်တွေပဲ။ငါတို့မျိုးနွယ်တွေကမင်းတို့ကိုမိတ်ဆွေဖြစ်သတ်မှတ်လို့အခုလိုအစားအသောက်တွေနဲ့ကြွေးမွေးဧည့်ခံတာပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။တတိယနဲ့ကျွေးမွေးအခမ်းအနားမိတ်ဆွေလိုသတ်မှတ်တဲ့အထိမ့်မှတ်ပါပဲတကယ်လို့မိတ်ဆွေမဟုတ်ရင်တော့အသာစိတ်ငါးစိတ်နေနဲ့အခမ်းပေးမှာပါအဲ့လိုပြောတော့မှ၃ယောက်သားမဝင်မရဲနဲ့တတိတွေကိုစားတော့ကြရင်စားတော့ပြီးတော့ဦးငွေတင်းကသူတို့နေတဲ့အင်ကိုခေါ်သွားတာကြောင့်လဲလိုက်သွားကြရင်အချိန်ကညနေပိုင်းကိုရှောင်နေပြီတရွာလုံးတိတ်ဆိတ်ငြိမ်သက်ကခွေးအောင်တန်းစက်သွန်တန်းတော့မကြရပါဘူးအဲ့ညာကဦးငွေတင်းကသူ့အိမ်မှာပဲနေရစီစဉ်ပေးရကြောင်း၃ယောက်သားမမပမန်နဲ့အိတ်ကြရယ်။နောက်တနေ့မနေ့လင်းတော်မှပြန်နိုးလာကြယ်။သူတို့နိုးလာပြီးကိုလက်တန်ဆင်ပြည့်ရကဒေါ်ရွှေလေးနဲ့ခခင်သားတို့ကကောက်ညံပေါင်းအသားကြောင်မိခင်စီစဉ်ထားတဲ့အစားအသောက်တွေနဲ့ကျွေးမွေးရကြောင်းစားတောင်းရပြန်နေ။ပြန်ကားနီတော့နှဆောင်မြိုင်အိမ်ဘက်ကိုလာကြယ်။အဲဒီကအိမ်ရှိအိမ်ပေါ်မှာထိုင်းနေတဲ့ထမန်းကိုတွေ့ရလေ။မင်းအချိန်နေကောင်းသွားပြီလား။အတော့ကိုကောင်းသွားပါပြီ။အဲ့လိုပြောကထမန်ကအောက်ပိုင်းမှာခြုံထားတဲ့ဆောင်းကိုဖယ်ပြရဲ့ကြားဖြစ်နေမတွေ့ရတော့ပဲလူတယောက်ဖြစ်ကိုပြန်ရောက်နေပြီသူတို့ကိုမျက်လက်စရာတယောက်မျက်လက်ပြနေသလိုရှိနေတယ်ငါနာမည်ထမန်လို့ခေါ်ပါရဲ့အခုလောငါတက်ကိုကဲပေးရတဲ့အတွက်မင်းတို့၃ယောက်ကိုကျေးဇူးတင်ပါတယ်ရပါရဲ့ကွာမင်းအခုလောပြန်ကောင်းသွားတာဝင်ငါတို့ကဝမ်းသာပါရဲ့နေမောင်ပြောတော့ကောင်းငယ်ပြရဲ့ငါဒီကျေးဇူးတော့ဘယ်တော့မှမမေ့ပါဘူးတနေ့ကျရင်ပြန်ဆက်ပါမယ်ထမန်ကပြောရင်နီမောင်ကသူတို့ရဲ့နာမည်တွေနဲ့အလုံးလုံးတဲ့နေရာကိုပါပြောပြရင်မိမကူညီလို့ရင်လည်းငါတို့လာပြောနိုင်ပါရဲ့ငါတို့ပြန်ချတော့မယ်အဲ့လိုပြောဆိုတော့ကောင်းငယ်ပြရင်နောက်တော့နီမောင်တို့ကဒေါ်မင်းစာနဲ့ခင်ခင်သားတို့ကိုပါနှုတ်ဆက်ပြီးနောက်နှစ်ဆောင်မြိုင်အိမ်မှပြန်ထွက်ခဲ့လေရောရဲ့အချိန်ကနေမကွဲသေးတဲ့မနက်ပိုင်းချိန်သားရှိပေသေးတယ်ထမန်တီတစ်သောစကန်အဲ့စကန်တီရှိရဲ့နေရာကချင်းချင်းမြေပြားမြောက်ဘက်စာနာမေရီတောင်နဲ့မဝေးရဲ့နေရာမှာရှိတယ်။ချင်းချင်းမြေမှာအနောက်ဘက်ကိုခွဲထွက်သွားတဲ့မြေတစ်စင်းကနာဂတောင်နဲ့ကိုဖြတ်ကမြန်မာနိုင်ငံအနောက်ဘက်နဲ့နမိတ်ကိုကျော်ထွက်သွားတယ်။အဲ့ဒီနေရာကချင်းချင်းမြေမြေပြားခံရရေဝေကုန်းတန်းဓမ္မမောမြစ်ဝံအရက်ဒေသဆိုရင်မမပဲ။ဓမ္မတီတစ်သောစကန်ရှိရဲ့နေရာကချင်းချင်းမြေလက်တက်ရှိရဲ့နေရာနဲ့မဝေးပဲ။အဲ့ဒီနေရာမှာစကန်တေသားချင်းကတင်လုံးတွေတည်ယူရမှာနဲ့တစ်သောစကန်တွေမှာတောင်ရီလောက်ကိုင်းနေကြတဲ့ညနေပြူရရှိတဲ့ခီးသွားလာရမှာတင်မောဖြင့်အသွားပြန်ပြုလုပ်နိုင်လာကြောင်းချင်းတွင်းမြေပြားနယ်နေရာမှာစကန်ချထားခြင်းဖြစ်ပေတယ်။တစ်တော်စကန်မှာအဲ့ရဒေတာမှာရှိတဲ့စကန်တွေမှာအကြီးဆုံးစကန်တစ်ခုဖြစ်တယ်။ရွှေလီတစ်တော်စကန်မဟာမြိုင်တစ်တော်စကန်လိုလူဦးရေများတဲ့တစ်တော်စကန်တစ်ခုလည်းဖြစ်ပေတယ်။ဘိုတဲတလုံးရှိကအဲ့ဒီဘိုတဲမှာညနေပြူတစ်တော်ရရှိနေနေတယ်။အဲ့ဒီစကန်မှာလက်ရှိတာဝန်ထမ်းဆောင်နေတဲ့သူကမော်ရင်ဆိုသူဖြစ်ပေတယ်။သူကအသက်40ကျော်လောက်သားရှိတဲ့မျက်နှာဖြူတယောက်ဖြစ်တယ်။လက်ထောက်ဖြစ်သူကခရင်တန်ဖြစ်ကစကံပြားဖြစ်လောက်ကိုင်းနေသူကစောဖူအောင်ဆိုသူဖြစ်ပေ။စောဖူအောင်ကကရင်လူမျိုးဖြစ်ပြီးခရီးယားဘာသာဝင်တအုပ်ဖြစ်ကအင်္ဂလိပ်ဘာသာစကားလဲကျွမ်းကျင်နေ။မော်ရီယယ်လက်အောက်မှာတောအုပ်ကြီးဦးထန်ဖုံးရှိန်နဲ့တောအုပ်တော်ကောင်၊စင်ကောင်၊ကျွဲကောင်၊ဒါကောင်အလုသမားကောင်ဆောင်တို့ရှိကြတယ်။အဲ့ဒီထဲမှာညီမတို့လည်းအပါအဝင်ဖြစ်တယ်။နီမောင်ကတောအုပ်တာဝန်ကိုယူထားကစော်တီနဲ့ငမဲအောင်တို့ကတောကောင်တာဝန်နဲ့အလုံးလုံးနေကြသူတွေဖြစ်ကြ၏အဲ့ဒီတစ်တော်စကန်မှာလာရောက်အလုံးလုံးနေကြတဲ့အလုံသမားတွေမှာအတော်ကုန်များ၏အဲ့ဒီအလုံသမားတွေကတစ်တော်စကန်ရှိရဲ့နေရာနဲ့မဝေးလာတဲ့ရွာတွေမှာနေကြသူတွေဖြစ်ကြ၏အဲ့ဒီနေရာတစ်ဝိုက်မှာမော်စာရွာ၊နှဆောင်မြိုင်ရွာ၊မိုးမခရွာ၊ကျွန်းညီနောင်ရွာ၊ကြက်ကုံရွာနဲ့တောင်ညိုရွာတို့တည်ရှိကြ၏ထမန်တီတစ်တော်စကန်မှာတစ်တော်ရရှိမှာအလုံသမားတွေပါဝင်လူပေါင်း340ခန့်ရှိတယ်တစ်တောင်းရရှိမော်ရဲကအမဲပြတ်ထွက်တဲ့ကိစ္စကိုအလွန်ဝါသနာပါသူဖြစ်တယ်။မကြကနာဆိုသလိုနောက်လိုက်ချို့နဲ့နေမြေဒေသကျွမ်းကျင်တဲ့မုတ်ဆိုးတွေကိုခေါ်ကတမတီတော်နဲ့နာဂတောင်တန်းတွေပဲရောက်တဲ့အထိသွားရောက်ကအမဲပြတ်လို့ရှိရဲ့။ဒီနေ့မှာတော့မော်ရီတော်ဖွဲ့မှာထူးခြားစမ်းကြယ်ရဲ့ဖြစ်ပျက်တစ်ခုနဲ့ကြုံတွေ့ကြရရဲ့။တော်ရင်တနေရရောက်တဲ့အခါအတန်သေးမြင့်တဲ့တစ်ပင်တစ်ပင်ကွာကြမှာထိုင်နေတဲ့တရဝါတကောင်ကိုလှမ်းမြင်ရဲ့။အဲ့ဒီတရဝါကမော်ရီတို့အဖွဲ့လာနေတာကိုမြင်တဲ့အခါတေးရတဲ့ဂိုင်းတွေကိုအကွက်ယူကပုံနေတယ်။မော်ရီကလက်မြင်တဲ့အခါမြောင်ကြီးတကပုံနေလို့ထင်တာကြောင့်တနေ့နဲ့ပြဖို့ချိန်လိုက်တယ်။အဲဒီကအနောက်မှာရှိနေတဲ့ဒေသခံမုတ်ဆိုးကတိုင်မ
မပြည့်တဲ့သခင်အဲ့ဒါများမဟုတ်ဘူးများမဟုတ်ရင်ဘာကောင်းလဲလူတယောက်ဖြစ်မဲ့ခြင်းနဲ့မဖြစ်နိုင်တာလူအဖအကြောင့်တစ်ပင်ကွာကြမှာတက်ပုံးနေပါတယ်အဲ့လိုပြောကတစ်ပင်ကွာမှာပုံးနေသူကိုတဏ္ဍနဲ့ချိန်ကားပြတဲ့ကျဲလောင်နဲ့တနက်တန်နဲ့သူကြီးစံကပြတ်မှတ်ကိုထိတာကြောင့်အောက်ကိုပြုတ်ကြလာတယ်တစ်ပင်အောင်ကြောင့်မှမြောက်တကားမဟုတ်ပဲအသားမဲမဲနဲ့လူတယောက်ဖြစ်နေရကိုတွေ့ရလေတယ်အဲ့လူကဆက်ငင်ဆက်ငင်ဖြစ်ကမျက်လုံးပြူသားနဲ့မကျေနပ်တဲ့အမူအရာနဲ့မော်ရယ်ကိုကြည့်နေပြီးခဏလောက်ကြာတော့တေဆုံသွားလေတော့တယ်ဒေသခံတွေကအဲ့အချိန်တွေကိုမြင်တော့စိုးရိမ်ထိတ်လန့်နေကြတယ်မကြာခင်မှာဘေးအန္တရာယ်နဲ့တွေ့တော်မှာကိုကြိုတင်တည်နေကြတယ်တကယ်တော့မော်ရယ်မှာထမန်းကြားတွေနဲ့ပတ်သက်တဲ့အန္တရာယ်ဆက်ကွင်းတွင်ကိုတိုးဝင်လိုက်ခြင်းဖြစ်တာကိုတော့သူမသိပဲထမန်းကြားမျိုးနယ်တယောက်ကကြားစိတ်ကြားမှန်တဲ့ကအမဲလိုက်တာရန်သူတွေကိုတိုက်ခိုက်ခြင်းစရယ်ကိုပြုလုပ်နိုင်တယ်ဒါမှမဟုတ်သူတို့မျိုးနယ်တွေယုံကြည်အားထားတဲ့ကြားနဲ့ရှင်နဲ့ကွန်ရှင်မှာတင်စာပြုပြီးကြားတွင်ပြောင်းလို့ကပြောင်းလဲနိုင်နေ။ကြားနဲ့ရှင်နဲ့ယောက်ကလူတစ်ပိုင်းကြားတစ်ပိုင်းပုံသဏ္ဍာန်နဲ့ပြုလုပ်ထားတဲ့ရုပ်ထုဖြစ်တယ်။ကြောက်စရာကောင်းတဲ့အသွင်သဏ္ဍာန်မျိုးရှိတယ်။အဲ့နဲ့ကမကျေနပ်တာတစ်စုံတစ်ခုရှိပါကနဲ့ကွန်ရှင်ရဲ့နေရာဘက်မှာကြားဟင်တန်ကြားရတာ။နဲ့ယောက်မှာတက်ဆင်ထားတဲ့မျက်လုံးတွေမှာအနေရောင်အလင်းတွေတောက်ပါနေရတဲ့ကိုတွေ့ရတတ်တယ်။ကြားတွင်ကိုပြောင်းလို့သူကတင်စာပြုရခြင်းမှာအပြစ်မရှိသူတို့ကိုတိုက်ခိုက်တက်ဖြတ်ခြင်းမပြုရန်နှင့်ရန်သူကလွယ်လို့တခြားသူတွေကိုအနေရမပြုပါဆိုတဲ့အချက်ကိုသစ္စာပြုခဲ့ရ၏အဲ့လိုပြုလုပ်ခြင်းမှာစီးဝင်ခြင်းဖြစ်ပြီးတကယ်လို့သစ္စာပြပါကစီးပေါက်ခြင်းဖြစ်ကအတဘေးအန္တရာယ်နဲ့တွေ့ရတယ်လို့ယုံကြည်လက်ခံကြ၏ကြားဖြစ်ပြောင်းတော့မယ်ဆိုပါကယုံကြည်စိတ်ချရတဲ့ဖို့တရားကိုခေါ်ကတော်ရင်ကိုသွားရောက်ကြ၏တော်ရင်ရောက်တဲ့အခါကြားတွင်ပြောင်းမဲ့သူကသူဝတ်ထားတဲ့ဝတ်စာတွေကိုချုပ်ကအဖို့ကိုပေးထားရ၏အဲ့ဝတ်စာတွေရတာနဲ့အဖော်ကတစ်ပင်ပေါ်တက်ခါထိုင်နေရ යි အဲ့လိုတက်နေရခြင်းမှာထမန်းချပွားရောက်သွားသူကသူ့ကိုအန္တရာယ်မပေးနိုင်အောင်ဘေးအန္တရာယ်လွတ်ရာကိုတက်နေရခြင်းပဲဖြစ်ပေတယ်ချက်ချင်းဆိုသလိုတမန်းချကကြားစိတ်ကြားမှန်တွင်ပြီးဂျွန်းသုံးကြိမ်တို့ကတော်ရင်ကိုခုံဝင်သွားပြီးနောက်မှာတဖြည်းဖြည်းနဲ့လူသင်းမှကြားတွင်ပြောင်းသွားလေတော့သူကတော်ရင်မှာကြားတကောင်လိုလျှင်မြန်ဖြစ်လာမှုရက်ဆက်ချမ်းကြုံမှုတွေကိုသုံးချကတားကောင်ကိုရှာဖွေဖန်ဆီးရယ်တားကောင်ရပြီရဲ့ကတနေရာမှာထားခဲ့ပြီးသူဝတ်ဆင်တဲ့ဝတ်စားနဲ့နေကိုနှံကန်ကအပေါ်ဆောက်နေတဲ့တပင်အောင်ရောက်အောင်ပြန်လာရတယ်။သူပြန်လာတဲ့အခါတပင်ပေါ်မှာဆောက်နေသူကအဝတ်တွေကိုသမန်းချမြင်အောင်လှုပ်ရမ်းပြရတယ်။အဝတ်စားတွေကိုမြင်တဲ့အခါကြားစိတ်ကြားမှန်နေရွာနေလာတော့မှအဝတ်စားတွေပြန်ချပေးလိုက်တယ်။အဲ့လူကကြားတွင်ပြောင်းကအဝတ်တွေပြန်ဝတ်ပြီးတော်ရင်မှာပြန်ထွက်လာရတပင်ပေါ်မှာလူကအခြေအနေကိုကြည့်ရသေးတယ်။စိတ်ချရတော့မှတပင်မမဆင်းကစောစောကတမန်ကြားကိုက်တက်ထားခဲ့တဲ့တောက်ကောင်ရှိရာကိုသွားယူပြီးတော့ရွာကိုပြန်ကြ යි အခုမော်ရီပြစ်ချလိုက်တဲ့သူကတမန်ကြားဖြင့်ပြောင်းလဲသွားတဲ့အဖို့ကိုစောင့်နေတဲ့ဖိုးတေဆိုသူဖြစ်တယ်တမန်ကြားဖြင့်ပြောင်းကတော်ရဲဝင်သွားသူကတော့တမန်ဖြစ်တယ်အခုဖိုးတေမှာတနက်ကြီးစံထီကအတန်တည်ခဲ့ရပြီမော်ရီတို့လည်းဖိုးတေရဲ့အလောင်းကိုတပင်တစ်ခတ်တင်းနဲ့အုပ်ထားခဲ့ကရွှေကိုဆက်လာခဲ့ကြ යි တနေရာကိုရောက်တော့ကြားတကောင်ရဲ့မန်ဖီတန်ကိုကြားရ යි နေရာချင်းကမဝေးပဲဒါကြောင့်လက်နက်တွေကိုဆင်းနေပြင်ကစောင့်နေကြပေမဲ့လည်းမထူးပဲအဲအကြောင်းရှေ့ဆက်ရှောက်သွားရာတနေရာကိုရောက်တော့မှကြားတကောင်ထွက်လာပြီးတိုက်ခိုက်လေတော့တယ်လူမအတွင်ပြောင်းတဲ့ထမန်းကြားတကောင်ဖြစ်တယ်မော်ရီတို့ဖွဲ့လဲကြောက်လက်တကြားနဲ့ခုခံကာကွယ်ကြားရ යි ထမန်းကြားကမော်ရီကိုအဓိကထားကတိုက်ခိုက်ပေမဲ့တခြားသူတွေကကာကွယ်ပေးနေတာကြောင့်မထီရောက်ပဲဖြစ်နေတယ်ဝင်ရောက်လာတဲ့ထမန်းကြားကဒေါတာတကြီးနဲ့တရကြမ်းတိုက်ခိုက်ရာတယောက်တည်းပြီးကြံတယောက်မှလည်းကြားလက်တဲနဲ့ကုတ်ချစ်တဲ့နေခံရတာကြောင့်တန်ရာရကမရှုမလားဖြစ်နေတယ်။မော်ရီကတနက်နေ့ဖြစ်ဖို့စူးစမ်းပေမဲ့လည်းအနီးကပ်ဖြစ်နေရကတကြောင်ကြားနဲ့လူကရောထွေးနေတာကြောင့်ပြစ်ခွင့်မသားပဲဖြစ်နေတယ်။တစ်ချိန်မှာတော့ထမန်းကြားကလူတယောက်ကိုဝင်ရောက်ကိုင်နေစဉ်နောက်မှတနက်နေ့ပြင်ရာထိမှန်သွားခဲ့။ထမန်းကြားလည်းတော်ရင်ကိုဝင်ပြေးသွားလေရော။ဒီတော့မှမော်ရီတို့လည်းတင်ဆုံနေသူရဲ့အလောင်းကိုတော်ရင်တနေရာမှာဖြစ်တယ်လို့မြုပ်ထားခဲ့ပြီးတရားရရှိသူတွေကိုတွေ့ဖို့ကစကံကိုပြန်ခင်ကြလေရော။တစ်တော်စကံပြန်ရောက်မှတရားရသူတွေကိုစေကူပေးကြ යි ။ဒါပေမဲ့လည်းတရားကပြင်းထန်တာကြောင့်အော်ဟင်ညွန့်ညူနေတဲ့အတန်တွေကိုစိတ်မချမ်းသာစရာကြာနေကြရ යි ။မော်ရီကိုယ်တိုင်တရားတန်ကြမရခိုက်ပေမဲ့အတော်လေးထိတ်လန့်တုန်လှုပ်နေတယ်။အဲ့အကြောင်းကိုသိရကတစ်တော်အတွင်မှာနှစ်ပေါင်းများစွာနေခဲ့တဲ့တောအုပ်ကြီးဥထံဖုံးရှင်ကအနေရကအဲ့လောက်နဲ့ပြီးသွားမှာမဟုတ်ကြောင်းသဘောပေါက်တယ်။ဒီမောင်တို့တောင်းရောက်တစ်တော်စကံကိုပြရလာတဲ့အခါဥထံဖုံးရှင်ကသူ့ရဲ့နေကိုခေါ်ကအကျိုးကြောင်းပြောပြလေရော။မော်ရစ်ကတော့သူ့ဝတ်သားနေတဲ့တင်မင်းကိုရန်စတယ်လို့ဖြစ်လာတယ်။ဒီကိစ္စအေးမဲ့မထင်ဘူး။
ဒီဒေသမှာဓမ္မမျိုးနွယ်တွေဘယ်သူကမှရံမဆရကြဘူးမင်းတို့လည်းအသိပဲဟုတ်ပါတယ်တော်ဦးတင်ဒီမှာနေကြတဲ့လူတွေကသူတို့ပေါ်အုပ်ချုပ်တာကိုလက်ခံပေမဲ့ယုံကြည်ကိုးကွယ်မှုတွေကိုထိလိုက်ရင်နည်းနည်းမှတိမခံတတ်ကြဘူးဒါအောင်မျက်နှာဖြူတွေကမသိဘူးညီမောင်တို့တွေနားထောင်နေကြရဲ့သူတို့ကဗမာပြိုလူလယ်နဲ့တိမ့်ပိုက်လို့ရခဲ့တော့ဒီကလူတွေကိုကြောမွေးတည်တယ်လို့သဘောထားပြီးအထင်သေးကြရဲ့ဦးထန်ဖုံးရှင်ကစေးတံကိုဖွာရဲမှပြောပြနေတယ်ဒါပေမဲ့ဒီကလူတွေကတခြားအရာတွေကိုသာသိခံခြင်းသိခံမယ်ကိုယ်ခွေတဲ့ဘာသာယုံကြည်မှုနဲ့အစဉ်လာတွေကိုထိပါစော်ကားလာရင်တော့ခေါင်းကောင်မထန်ခတ်ကြအောင်ဆိုတာသူတို့တွေမသိဘူးဟုတ်ပါတယ်တော်ဦးတင်အခုသူတနက်နေ့ပြလိုက်တဲ့သူကဓမ္မမျိုးနယ်တယောက်ပဲမကြခင်တော့ဘေးအန္တရာယ်ရောက်လာမှသိကြတယ်ပြောင်းကိုတုံးနဲ့ထိုးတော့ထိုးတဲ့သူကမကကြံတဲ့အပြစ်မရှိတဲ့သူတွေပါအတုခံရမှလဲဆိုရတယ်ညီမောင်ပြောတဲ့စကားကိုတုံးဦးကြီးကလက်ခံတဲ့အမူအရာနဲ့ခေါင်းငယ်ပြရဲ့မင်းတို့ကတော်ရက်တောင်တွေကိုတောင်းနေကြရတဲ့သူတွေဆိုတော့တတိထားကြပါစိတ်ကြပါတော့တင်အိညာကတော်ရက်မှာထူးခြားတဲ့အတန်တွေကြရတာကြောင့်တစ်တော်စကမ်းမှာရှိရတဲ့သူတွေမဲ့အိရဲ့ကြပဲနုတို့ကြကြရှိနေကြရဲ့နောက်တော့စကမ်းဒီပတ်ဝန်းကျင်တစ်ဝိုက်မှာပဲကြာရင်တန်တွေကြရရဲ့တချို့လည်းမဲ့အိရဲ့ဒါကြောင့်အတန်ကြရဘက်ကိုလှန့်ကြည့်ရကအမောင်ရိတ်တွေအတွင်းမှာဟင်းတာဗရာလိုနေရနေရမျက်လုံးတွေကိုတွေ့ကြရရဲ့မော်ရစ်မှာလည်းကြာရင်တန်တွေကြားနေရကြောင့်သူတို့နေတဲ့ပိုးတဲတကားကိုပိတ်ကအပေါ်ထက်မှာပဲနေတယ်။ brain box နားမှာထိုင်ကအရက်တောင်ရင်ဆောင်နေတယ်။အမဲပြစ်တဲ့နှက်ကိုလည်းသူထိုင်နေတဲ့နေရာအနီးမှာအစင်းတင်ချထားတယ်။နောက်တော့အမောင်ရိပ်တွေမှာအတန်တန်ထွက်လာတယ်။ငါတို့တက်ကိုတက်ရင်နင့်တက်ကိုပြန်ပေးရမယ်။နင့်တက်ကိုပြန်ပေးရမယ်။မကြခင်နင့်တက်ကိုပြန်တက်ရမယ်။အဲ့လိုအတန်ဖြစ်တယ်။မော်ရီကကြောနေတဲ့တန်ကိုကြားနေရပေမဲ့လည်းနားမလည်တာကြောင့်အနားမှာရှိတဲ့စကပြန်ဆော့ဖို့အောင်ကိုမေးတယ်။ဆော့ဖို့အောင်မှာအဲ့တန်ကြားတဲ့ကားမျက်နှာမကောင်းလာပြီ။ဆော့ဖို့အောင်အမောင်နဲ့ဘာပါလဲလာပြောနေရလဲ။ဘာမှမဟုတ်ပါဘူးတခင်။အလုကမာတယောက်အရက်မူလို့အော်နေရဲ့အတန်နေပါ။အဲ့လိုပြောတာကြောင့်စမမေရောပဲ။အဲ့လိုနဲ့ညနေပိုင်းရောက်တော့ကြားနေရတဲ့ကြားဟင်းတန်တွေရက်တန်သွားလေတယ်။ညနေပိုင်းရောက်တဲ့အခါတစ်တော်စခန်းတစ်ခုလုံးတိတ်ဆိတ်ငြိမ်သက်သွားလေရော။အချိန်ကမနေ့ပိုင်းအချိန်ဖြစ်တယ်။တညလုံးကောင်းစွာမအိပ်ရတာကြောင့်နင်းနေချက်ချက်အိပ်ပျော်နေတဲ့မောရီမှာစကားရှိရပါမှစူးစူးညံ့ညံ့စကားပြောတဲ့နေကြတာကြောင့်ပြန်လို့လိုက်အိပ်ရမှာထားလိုက်စဉ်အိပ်ရနေပေရှိစပွဲပေါ်မှာရောက်နေတဲ့ရုပ်ခုတစ်ခုကိုတွေ့ရကြောင်းလဲအံ့ဩသွားတယ်လက်ရမြောက်စွာထုလုပ်ထားတဲ့ကြားနဲ့ရုပ်ထုလေးဖြစ်ပေတယ်အယိုးနဲ့ထုလုပ်ထားတာဖြစ်ပြီးသုံးလက်မခံရွယ်ရှိတယ်မန်ဖီကတားခေါင်ကိုခုံအုပ်တော့မဲ့ပုံတံမျိုးပြဖြစ်တယ်မောရီကထူးထူးဆန်းဆန်းစပွဲပေါ်ရောက်နေတဲ့ကျန်းတဲ့ရုပ်ကလေးကိုကောက်ယူကအတင်ချာကြည့်ရဲ့ဘယ်သူလာတင်ထားလို့ဒီရုပ်ထုကဒီခန်းထဲစပွဲပေါ်ရောက်နေရလဲအဲလိုတွေ့မိရဲ့အပေါ်တက်မှာသူရလက်ထောင်ဂရန်တန်စကပြန်ဆော့ဖို့အောင်နဲ့လက်တော်လက်ရခိုင်းဖို့အတွက်ထားတဲ့အဖိုးကြီးတယောက်သာရှိရဲ့အဲ့ဒီဖိုးကြီးကဖိုးပန်ကားဖြစ်တယ်အသက်60နီးပါးရှိပြီးခြေလက်တွေတိတ်မတန်တော့ကြောင့်ခိုင်းစေဖို့ခေါ်ထားခြင်းပဲဖြစ်ပေတယ်အပေါ်တက်မှာမော်ရစ်နေတဲ့အခန်းကတယောက်ထဲနေတဲ့အခန်းဖြစ်ပေတယ်အဲ့ဒီခိုင်မှာပဲတကားပေါက်ကလက်ထောက်ဂရန်တန်အခန်းတွင်ကိုဝင်လိုက်အဲ့ဒီခိုင်မှာပဲတကားခောက်ကလက်ခောက်ဂရန်တန်ကအခန်းတွင်ကိုဝင်လိုက်အောက်မှာဆူဆူညံ့ညံ့နဲ့ဘာတွေဖြစ်နေရလဲညအလုတ်သမားတယောက်ကြားဆွဲခံရတယ်သူ့လောင်းကိုစခန်းနဲ့မင်းမွေးမှာပြန်တွေ့ကြတယ်တိုးထဲမှာကြားဆွဲခံရထူးဆန်းလို့လားတည်တဲ့သူ့လောင်းကိုတနေရာသွားပြီးမြေမြုပ်လိုက်ကြဒီလိုမဟုတ်သေးဘူးသခင်သူတို့ကဒီလိုဖြစ်တာတယုတ်တယုတ်မဟုတ်ဘူးလို့ထင်ပြီးမကြင်မနဲ့ဖြစ်နေကြတယ်။သူတို့ကဘာလို့မကြင်မနဲ့ဖြစ်နေကြတာလဲ။တနေ့ကသခင်ကြီးထမန်းကြားတကောင်ကိုတနက်နဲ့ပြစ်တာကိုမကြင်မနဲ့ဖြစ်နေကြတယ်။ဒီနေ့မှနေကြတဲ့သူတွေကထမန်းကြားမျိုးနယ်ကိုကြောက်ကြတယ်။အဲ့ဒီစကားကြတော့မော်ရီယာမျက်နှာမှရှုံထွားသွားရဲ့။အယူတွေပဲ။တိုးထဲမှာကြားနေတွေ့တာတနက်နဲ့မပြစ်ပဲဒီတိုင်းထိုင်နေရမှာလား။ဒါကြောင့်ဒီလူတွေဒီလိုနေကြရတာ။ဂရင်တန်ချက်မပြောတော့ဘူးမင်းအောက်ကိုဆင်းသွားပြီးအလုတ်သမားတွေကိုအလုတ်လုပ်ဖို့တောင်းပြောပြီးတော့အလကအချိန်ကုန်တဲ့အလုတ်တွေကိုမလုပ်စင်နဲ့အဲ့လိုပြောတဲ့အခါဂရင်တန်ကအယိုသိပေးကအောက်ထက်ကိုပြန်ဆင်းသွားရင်ခဏလောက်ကြာတော့အခန်းတွင်းကိုဘိုးပန်ခဝင်လာကစားကြောက်စရာတွေလာပေါ်ပေးတယ်မော်ရီနှစ်သက်သဘောကျတဲ့လက်ဖက်ရည်အိုးလဲပါလိုက်ဘိုးပန်ခဝင်လာတော့မော်ရီကစပွဲပေါ်မှာတင်ထားတဲ့ကြားနေရုပ်ကလေးကိုလက်ညှိုးထိုးပြကားမိတယ်ဒီရုပ်ကဒီစပွဲပေါ်ဘယ်သူလာတင်ထားတာလဲကျွန်တော်မျိုးမသိပါသခင်ဘိုးပန်ခါကစားတော့ဆရာတွေကိုစပွဲပေါ်တင်ပေးနေရင်
ကျန်တဲ့ရုပ်ကလေးကိုတစ်ချက်ကြီးကနောက်ကိုပြန်ဆုပ်သွားတယ်။အဲဒီနောက်မှာတော့ဇပွဲနဲ့မင်းမွေးနေရာမှာအလွန်ယိုကျိုးတဲ့မူရနဲ့ရက်နေတယ်။ခမရဒီနေသားတရားမဟုတ်လား။ဒီရုပ်တို့မျိုးမြင်ဘူးလား။ဟုတ်ကဲ့မြင်ဘူးပါရဲ့။ဒါဘလို့ရုပ်တို့မျိုးလဲ။ထမန်းမျိုးနယ်တွေအတောင်ပြူကြတဲ့ရုပ်တို့မျိုးဖြစ်ပါရဲ့။အတိတ်ပြာဘလို့လဲ။ချစ်ခင်နဲ့တက်တဲ့သူတွေဆိုရင်အဖြူရောင်ကြောက်ရုပ်တို့ပို့ပေးပါရဲ့။သူတို့ရန်ညှိုးထားတဲ့သူဆိုရင်ဒီလိုအနဲ့ရောင်စံရုပ်ထုမျိုးပို့ပေးတတ်ပါရဲ့ဒီလိုပို့ပင်ရောဘလို့ဖြစ်လဲအသက်ဘေးအနေမျိုးနဲ့တွေ့ရတတ်ပါရဲ့ဖိုးပန်းကပေးတဲ့အဖြစ်ကိုမော်ရီကာမနေတတ်ပေစိတ်ထဲမှာယုံကြည်မှုလည်းမရှိပေဒါကြောင့်ဖိုးပန်းကကိုအခန်းတွင်မှပြန်ထွက်သွားဖို့လက်ဟန်ပြလိုက်ရာအယုတ်တယ်ပေးပြီးတော့အခန်းတွင်မှပြန်ထွက်သွားလေရောမော်ရီလည်းကိုလတ်တန်ဆယ်မီနာဘိုးပန်းကားပို့ပေးထားတဲ့လက်ဖက်ရည်နဲ့အစားအသောက်တွေကိုစားတော့တယ်။အောက်မှာတော့ကရင်တန်ကတည်ဆုံသွားတဲ့အလုသမားလောင်းကိုတွားရောက်မြင်မြုပ်ပြီးအလုသမားတွေကိုမိမိတို့တာဝန်ကျတဲ့တစ်ကွက်တွေကိုတွားရောက်အလုလုဖို့အတန်ကြဲကြဲနဲ့ပြောဆိုညွှန်ကြားနေတယ်။မိမောင်တို့၃ယောက်လည်းသူတို့တာဝန်ကျတဲ့တစ်ကွက်တွေရှိရာကိုတားဖို့ပြင်ဆင်နေခြင်းဦးတန်ပုံရှင်ကထပ်ပြောတယ်။မိမောင်တစ်တော်ရင်ရောက်တဲ့အခါတတိထားပြီးအလုလုကြဟဲ့ပေါ့ပေါ့ရွရွတော့မနေကြနဲ့မလုကြနဲ့ကျွန်တော်တို့တည်းစိတ်ချပါတော့တင်။နောက်တစ်ခုဟာမင်းတို့ကြီးမဟုတ်ပဲအလုသမားတွေကိုပါခရီးဆိုင်ပေးလိုက်ကြပါ။ကောင်းပါပြီ။အဲ့လိုပြောကတစ်တော်ရင်တင်းကိုအတီးတီးသွားကြလေရော။စကမ်းမှာရှိတဲ့အလုသမားတွေနေကြတဲ့တဲတွေမှာမိမကလေးနဲ့တက်ကြီးရွယ်ကိုလောက်သာကြံ့ခဲ့ကြ။အဲ့ဒီကစကမ်းတစ်ခုလုံးလူသူမရှိတော့သလိုတိမ်ဆိန်ငိမ့်တတ်နေတယ်။ကရင်တန်တို့ကမြေကံပတ်မှာတစ်လုံးနေရောက်နေတဲ့ခြေနေကိုတွားရောက်ဆစ်ဆင်နေရဘိုးတဲပေါ်မှာမော်ရီနဲ့လက်တော်လက်တောင်ခိုင်းဖို့အတွက်ပိုးပန်းကားတို့သာရှိရဲ့မော်ရီကသူ့ခံထဲမှာတစ်လုံးနဲ့ပတ်သက်တဲ့ဆင်းတွေကိုရေးဆွဲနေတယ်။နေကင်ပတ်အချိန်ဖြစ်ပေမဲ့အချိန်ကားမဟုတ်မိုးသားမိုးရိပ်တွေတက်လာတာကြောင့်ပတ်ဝန်းကျင်မှာမှုမှုမမိုင်းဖြစ်နေတယ်။အခန်းထဲမှာတော့မှောင်နေတယ်။ဒါကြောင့်ပိုးပန်းကားကိုခေါ်ကအခန်းထဲမှာရှိတဲ့ရေနံစီမိရင်ကိုမိထွန်ခိုင်းနေ။ပိုးပန်းကားကမှန်ပြောင်းတိုက်တာမိစာပြင်တာရင်းနှီးစီဖြစ်လာတဲ့ပြုလုပ်ကမိထုံပေးခဲ့တယ်။မော်ရီကမိရင်ကိုစပွဲနီးမှာပဲခြားတာကတစ်စင်နေကိုဆက်လုပ်တယ်။သူကအလုလုနေရင်စီးတံတွင်စီဖြစ်ကမိညိဖွာတာဘိုးဘန်းကပြင်ဆင်ပေးတဲ့လက်ဖက်ရည်တောက်လိုက်တဲ့အစဉ်ပြေနေတယ်။စီးတံတခြားလက်ဖက်ရည်တခြားနဲ့အတော်ကိုအစဉ်ပြေနေခြင်းပဲဖြစ်ပေတယ်။အဲ့ဒီချိန်မှာပဲသူနေတဲ့ခန်းတွင်မှကြားတကောင်ရဲ့မန်ဖီတန်ကိုစတင်ကြားလာရတယ်။မဖီတန်ကြတာကြောင့်ထိန်လန်သွားရအနောက်ဘက်ကိုလည်းကြည့်လိုက်တယ်။စိတ်မချတာကြောင့်နေရာမထကအသေးချကြည့်တယ်။အခန်းထဲမှာတော့ဘာမှမရှိဘူး။စိတ်မချတာကြောင့်စိတ်ယုံစိတ်ချတဲ့အခန်းတကားကိုဖွင့်ကအပြင်ကိုကြည့်လိုက်တော့တနေရာမတနေရာဖြစ်ပြသွားတဲ့ကြားတကောင်ရဲ့ပုံရိပ်ကိုလှမ်းမြင်လိုက်ရတယ်။တိတိကျကျတွေ့လိုက်ရတော့မဟုတ်ဘူး။အမောင်ရည်တန်းနေတဲ့အခန်းထဲမှာရိတ်ခင်နဲ့တွေ့ရခြင်းပဲဖြစ်ပေ။ဒါပေမဲ့လည်းကြားတကောင်ဖြစ်တာကိုတော့သိလိုက်တယ်။ဖိုးပန်းခဖိုးပန်းခလာပါပြီတခင်မိဖို့ဆောင်ဘက်မှာအတန်ကြားရပေမဲ့လည်းတော်တော်နဲ့ရောက်မလာပဲအနေငယ်တော့ကြတော့ရိုင်းတိရိုင်းတိုင်းနဲ့ရောက်လာရဲ့ကျွန်တော်မျိုးကိုဘာခိုင်းစရာရှိလို့လဲတခင်ခိုင်းစရာမရှိဘူးစိုးစိုးကဘိုတဲပေါ်တန်းမှာကြားတကောင်ရောက်နေတာငါမြင်လိုက်တယ်တခင်မျက်စိမာတာဖြစ်မယ်ထင်ပါရဲ့အတက်စင်လေးကားတကားကိုကျွန်တော်မျိုးတေချာပိတ်ထားပါရဲ့အဲ့လိုပြောပေမဲ့လည်းမော်ရီကစိတ်မချတာကြောင့်ဝင်းပေါက်တကားချက်ကိုတောင်းရောက်ကြည့်တဲ့အခါမင်းတုံချလျက်အနေထားနဲ့ပိတ်ထားတာကိုတွေ့ရတယ်။ဒါကြောင့်ဆိတ်ချလက်ချဖြစ်ကအခန်းတွင်ကိုပြန်လာကအလုဆက်လုပ်ဖို့ပြင်နေ။အဲ့ကအလုလုံနေတဲ့စပွဲပေါ်ကိုကြားနဲ့ရုပ်ထုလေးကပြန်ရောက်နေတယ်။ဟင်?ဒီကြားရုပ်ကဘီလိုပေါ်တင်ထားတာ?ဘာကြောင့်ဒီနေရာပြန်ရောက်နေရလဲ?အဲ့လိုတွေ့လိုက်ပြီးကြားနဲ့ရုပ်ထုလေးကိုတနေရာကိုပြစ်ချထားကအလုဆက်လုပ်နေရနောက်ထပ်အနောက်ရှက်တော့မတွေ့ရပါဘူး။ဒါပေမဲ့လည်းသူ့ရဲ့စိတ်ထဲမှာထူးထူးခြားခြားစိုးရိမ်စိတ်တွေပြန်ကြောက်စိတ်တွေပါဝင်ရောက်နေတယ်။ညနေဘက်မှာအလုသမားတွေပြန်ရောက်လာကြတယ်။တနေ့လုံးတိတ်ဆိတ်နေတဲ့တိတ်တော်စကန်ကအခုမှပဲအသက်ဝင်လာသလိုဖြစ်လာ යි ။ကရင်တန်နဲ့စောဖို့အောင်တို့ကဗိုတဲပေါ်ပြန်ရောက်လာကြမော်ရီတယောက်အတော်ကိုစိတ်သက်သာမှုရလာ යි ။ဒါပေမဲ့ခဏသာဖြစ်တယ်။ညဘက်ရောက်တော့ပြင်ပမှန်နဲ့အိတ်ချာရမြောက်ပိုင်းရောက်တာနဲ့မိအောင်လည်းမိတ်လူချေလည်းတိတ်ဆိတ်ငြိမ်သက်သွားပြီးရော යි ။မော်ရီကတော့တော်တော်နဲ့အိတ်မပြောနိုင်ပဲရှိနေရတနေရာမှာပြောနေတဲ့အတန်တန်ကိုတည်တည်ကြနေရ යි ငါတို့တက်ကိုတိုက်ရင်နေတက်ကိုပြန်ပေးရမယ်မကြခင်နေတည်ရတော့မယ်အဲ့တန်ဖြစ်တယ်ပထမတော့စိတ်ထဲမှာဆွဲနေရကြောင့်ကြားနေရလို့ထင်ပေမဲ့လည်းမဟုတ်ပဲတကယ်ကြားနေရခြင်းပဲဖြစ်တယ်
ဘလို့ပဲနားကိုပိတ်ထားပေမဲ့လည်းအတန်ကိုနားထဲမှာကြားနေရတယ်။နောက်တော့အရာမွေးအောင်ကောက်ပြီးအိတ်တော်မှာအိပ်ပျော်သွားလေရောအချိန်ဖလောက်ကြောင့်အိပ်ပျော်သွားလေတော့မသိတစုံတစ်ခုကြောင့်ဖြက်ကနေပြန်လို့လိုက်။နိုးလာတာနဲ့နားထဲမှာကြားတကောင်ရဲ့မန်ဖီတန်ကိုကြားရတယ်။ဒါကြောင့်မျက်စိဖွင့်ကြည့်လိုက်တယ်။အခန်းထဲမှာထွန်းထားတဲ့မိရင်ကအလေးအောင်ခတ်မမိန်သာရှိတယ်။အမောင်ရိတ်တက်နေတဲ့အခန်းတောင်တနေရာမှာတရဝါတကောင်ကိုတွေ့မြင်လိုက်ရပြီရောကြားတကောင်ဖြစ်တယ်။ဟင်။မော်ရီကလမင်းထဲမှာအစင်းနှင်းချထားတဲ့ခြောက်လုံပြူတနက်ကိုယူကနှစ်ချက်သုံးချက်ပြစ်လိုက်တယ်။တတိုင်းတိုင်းနဲ့တိတ်ဆိတ်နေတဲ့အချိန်ဖြစ်တာကြောင့်တနက်တန်ကစူးစူးညံ့ညံ့နဲ့ပယ်တန်ထက်သွားကစကန်းတစ်ခုလုံးလန့်လို့လာလေရော။ဂရင်တန်နဲ့ဆော့ဖုံအောင်တို့လည်းချက်ချင်းရောက်လာကြ၏။သူတို့တွေမှလည်းတနက်တွေပါလာကြ၏။ဒါပြင်အောက်ထပ်မှနေကြတဲ့ဦးထပ်ဖုံးရှင်ဦးမွန်ထော်နေမှာဆော်ဒီငမဲအောင်တို့ပါဝင်အလုသမားချုပ်ဘိုတဲပေါ်တက်လာကြ၏။သူတို့ထံမှလည်းလက်နက်တွေပါလာ၏။နီမောင်တို့ရောက်လာတော့အခန်းထဲမှာထိုင်လန်တုံလို့ဆွာနေရနေတဲ့မော်ရီကိုတွေ့ရတယ်။သူ့လက်ထဲမှာခြောက်လုံပြူတနက်ကိုင်းထားတာကြောင့်အခန်းတွင်ကိုမဝင်ရကြပဲအခန်းပါဝါမှာပဲရနေကြတယ်။မင်းတို့ငါ့အနာမလားချနေနော်။ငါတနက်နဲ့ပြစ်လိုက်မယ်။အဲ့လိုပြောကတနက်နဲ့ချိန်ထားရင်တခင်ကြီးတတိထားပါ။ကျွန်တော်ကဂရင်တန်မှာဘလို့ဖြစ်နေရဲဆိုတာလည်းပြောပြပါ။ငါ့အခန်းထဲမှာကြားတကောင်ရှိနေတယ်။မင်းတို့မမြင်ကြဘူးလား။အဲ့လိုပြောပြီးအခန်းနောက်တနေရာကိုလက်ညှိုးထိုးပြရင်အဲ့နေရာကိုကြည့်တော့လည်းဘာမှမတွေ့ရပါဘူး။တခင်တတိထားပါ။အခန်းထဲမှာဘာမှမရှိပါဘူး။အဲ့နေရာကိုတိတိကျကျကြည့်ပြပါမယ်။ကျွန်တော်အခန်းထဲဝင်ခွင့်ပေးပါ။ဂရင်တန်ကအဲ့လိုခွင့်တောင်းတော့မှဘာမှပြန်မပြောဘဲမျက်လုံးပြူတာနဲ့ကြည့်နေတယ်။ဂရင်တန်အခန်းတွင်ကိုဝင်ကြည့်တယ်။အခန်းနောက်တနေရာမှာလွတ်ပြတ်ထားတဲ့ကြားနဲ့ရုပ်လေးကိုတွေ့ရအောင်ကောက်ယူလိုက်တယ်။နောက်တော့အခန်းထဲမှာပြန်ထွက်လာတယ်။အခန်းတကားချက်တွေကိုလည်းအကြောင်းရှိပါကအလွယ်တကူပွင့်နိုင်စေဖို့စိတ်ယုံသားပြန်စီထားလိုက်တယ်။အပြင်ရောက်တော့ဂရင်တန်ကနေရုပ်ကလေးတွေကိုနီမာကိုပေးတယ်။နီမာဒီရုပ်ကိုတွားထဲမှာတွားပြစ်လိုက်ပါ။နီမာကောင်းကြီးပြကယူထားလိုက်တယ်။လက်ထည့်ရော့တော်မှာကြည့်လိုက်ရလက်ရမြောက်စွာနဲ့ထုလုပ်ထားတဲ့ကြားနေရုပ်ကလေးဖြစ်မှန်းသိကြကြောင်းအိတ်တွင်ကိုထည့်ထားလိုက်တယ်။နောက်တော့နီမောင်တို့အားလုံးဘိုတဲပေါ်မှာပြန်ဆင်းလာကြ၏။ဂရင်တန်နဲ့ဆော့ဖုံအောင်တို့လည်းသူတို့အခန်းထဲကိုပြောင်းဝင်သွားကြ၏။မော်ရီလည်းအခန်းထဲမှာကျန်းတဲ့ရုပ်လေးမရှိတော့ကြောင့်စိတ်ပေါ်သွားကနေရာနှက်ကိုလိုက်ကြည့်ရပါမမတရားတော့မှအရက်တခွန်ထတ်တောက်ကအိတ်လေးတော့၏။အချိန်ဘလောက်ကြောင့်အိပ်ပျော်သွားလဲတော့မသိ။နားထဲမှာကြားတကောင်ရဲ့မန်ဖီတန်လို့လို့အတန်မျိုးကြားရတာကြောင့်မျက်စိဖွင့်ကြည့်လိုက်တယ်။အခန်းထဲမှာအလေးရောင်မရှိတော့ပဲမောင်းနေတယ်။ဂရင်နဲ့မနီမွေးမှာတော့တရဝါတကောင်ရှိနေတယ်။မန်ဖီနေတဲ့ကြားတကောင်ဖြစ်ပေတယ်။ဟင်မင်းကငါတို့မျိုးနွယ်ကိုတတ်တယ်။အခုမင်းတင်ရမယ့်အချိန်ကိုရောက်ပြီ။ဘယ်နေရာကပြောလိုက်မှမသိတဲ့စကားတန်ကိုနားထဲမှာကြားလိုက်ရအောင်ချက်ထားတဲ့တနက်ကိုကောက်ယူနေစမှာကြားကသူ့ပေါ်ကိုလွှာကနေနဲ့ခုံဝင်လာလျော်၏။တိတ်ဆိတ်နေတဲ့အချိန်မှာမော်ရီနေတဲ့အခန်းတွင်မှစူးစူးဝအော်တန်ကြီးပေါ်ထွက်လာလျော်၏။တခြားသူတွေကအဲ့ဒီတန်ကြားလာကြအောင်ရောက်လာကြကစိတ်ထားတဲ့တကားကိုဖွင့်ကြည့်ကြ၏။တကားပွင့်သွားတာနဲ့သွေးညင်တဲ့နေကအရင်ထွက်လာ၏။အခန်းတွင်မှမြင်ကွင်းကမကောင်းမီကရင်ပေါ်မှာကြားခိုက်တဲ့တံရလက်တံနဲ့ကုတ်ချက်ထားတဲ့တံရတွေနဲ့အသက်ပြောင်းနေပြီဖြစ်တဲ့မော်ရီရဲ့အလောင်းကိုသာတွေ့ကြရပါရော့တစ်တော်စခန်းထဲမှာအလုံလားခွင့်ရတဲ့အချိန်မှာပဲမိမောင်တယောက်ရွာကိုပြန်လာ၏စုဆောင်ထားတဲ့ငွေတွေကိုမိဘတွေကိုပေးရင်နောက်တစ်ချက်ကရွာမှာရှိတဲ့ဆေးဆရာကြီးဥပန်ကောင်းနဲ့တွေ့လို့ရကြောင့်ပြန်လာခြင်းပဲဖြစ်ပေ၏သူနဲ့အတူစော်ဒီငမဲအောင်တို့ပါလိုက်လာကြ၏မိမောင်တို့မိသားစုနေတဲ့ရွာကမော်စာရွာမှာဖြစ်ပေ၏သမတိတည်သောစကန်ရှိရဲ့နေရာနဲ့မဝေးလာပေ။နေဝက်ခီးလောက်သွားပါကလည်းရောက်နိုင်နေ။ဒါပြင်အဲ့ညာတဝိုင်းမှာရှိကြတဲ့လက်ဆောင်ပြရွာအပါဝင်အခြားရွာတွေကိုသွားရောက်ပါကလည်းမဝေးလာပေ။ဒီမှာပြန်ရောက်လာတော့မိသားစုတွေကဝမ်းသာကြ၏။အတူပါလာတဲ့ဆော့ထီနဲ့ငမဲအောင်တို့ကိုလည်းကောင်းမွန်စွာအေခံကြွေးမွေးကြ၏။ညနေပိုင်းရောက်တော့တစ်တော်တင်မရှာပွေစုဆောင်ယူလာတဲ့ကမုန်းပင်ဆေးဘက်ဝင်အပင်နေနဲ့ကြားရည်စတဲ့စားတောက်စရာတွေယူဆောင်လာကဥပန်ကောင်နေတဲ့အိမ်ကိုသွားရမှာစော်တီနဲ့ငမဲအောင်တို့ပါလိုက်လာကြ၏ဥပန်ကောင်ကရွာစွန်ပတ်မှာအိမ်တလုံးနဲ့တယောက်တည်းနေသူဖြစ်တယ်သူကအသက်50ကျော်ရွယ်ခန့်ရှိကအညိုရောင်အင်ဂျီလုံးကြီးနဲ့ကိုဝတ်ဆင်လေးရှိပြီးဂရုံးပြောင်းအောင်တုံထား၏အကြီးရဲ့ပညာစိတ်ပညာဓာတ်ပညာတွေကိုနှံ့ဆက်ကျွမ်းကျင်သူဖြစ်ပြီးရွာသူရွာသားတွေကိုစေကူပေးနေသူဖြစ်တယ်မိမောင်တို့တွေရောက်တော့ဥပန်ကောင်ကစေတောင်းနေခြင်းကိုရတန်ကားထားလာ၏တစ်တုံကပြန်လာကြလားအလုံးလုံးကတော့အဆင်ပြေကြရဲ့လား
တန်းသဘာရီလက်အောက်မှာအလုံးလုံးနေရတာဆိုတော့သဘောကျတယ်အဆင်ပြေရဲဆိုတော့မရှိပါဘူးဒီလိုပဲလုပ်နေရပါပဲအဖရဲ့ညနေဖြူတွေကလည်းတိတ်ကြကြတော့နေကြတော့မထင်ဘူးနက်ခတ်ကိန်းတွေအရအလွန်ဆုံး3လနှစ်ဆိုရင်တော့သူတို့ပြန်ပြေးရတော့မှာပါကောင်းတော့ပေါ့အဖရဲ့ဒီမောင်တို့ကတင်းတော်တဲ့နေရာမှာဝင်ထိုင်ကယူဆောင်လာတဲ့ပစ္စည်းတွေကိုပေးလိုက်တယ်ကမုန်းပင်နဲ့ဆေးပင်တွေရတာတော့ဝမ်းသာကြပဲမင်းတို့ကစက်တော့ဆရာကြီးပါယူလာကြရဲ့ငါမှကျွေးစရာတော့ဘာမှမရှိဘူးလက်ဖေးကျန်တာတောက်ကြပြီရော့ညီမတို့ကရီမော်ရဲ့လက်ဖေးတစ်ခွက်စီငှဲ့တောင်းနေကြရဲ့ဥပန်ကောင်ကကွန်ရာရာနေတယ်အဘကဘေးရင်နက်ခတ်ပညာကျွမ်းကျင်တော့အင်္ဂလိပ်တွေပြန်ပြည့်ရမယ်ဆိုအမှန်ပဲလားအမှန်ပေါ့ကွာမြန်မာနိုင်ငံကအတိတ်နှမိတ်တပေါင်းထောင်းတဲ့နိုင်ငံတစ်နိုင်ငံပဲတခုခုပြောင်းလဲသွားတော့မယ်ဆိုရင်အတိတ်နမိတ်တပောင်တွေကရှေ့ပြေနေနေရောက်လာလေရှိရပဲလူတွေကသတိမပြုတ်ပဲအမှုမဲ့အမှတ်နဲ့နေကြလို့ပါဟုတ်ပါတယ်မြန်မာနိုင်ငံမှာဒီနေ့ပြောက်ပြီးကျွန်းတဘာဘွားရောက်နေတော့ကြီးကျိုးဆယ်ပါကျွန်းတဘာဘွားရောက်ကြဖို့မုတ်စီကျော်အလဲရှက်ပြည်ဖြတ်မဲ့သားကနောက်ဆုံးမှာပဲဆိုတော့စာပေါင်တွေပေါ်လာခဲ့ဒုနိုင်ငံမှာတိုင်းပြည်ကောင်းဆောက်အောင်လုပ်မဲ့သူတွေမလာဘူးမုတ်စီကျော်အလဲရှက်နဲ့ပြည်ဖြတ်မဲ့သားတွေပဲလာကြတယ်ဟုတ်ပါရဲ့ဗျ။အင်္ဂလိပ်တွေမရှိတော့ရင်လည်းတိုင်းပြည်ကောင်းဆောက်အောင်လို့လုံမဲ့သူတွေထက်ဖြက်စီအောင်လုံမဲ့သူတွေပဲတယောက်ပြီးတယောက်လာကြအောင်ပါ။ဘယ်ရင်တက်ဆရာတော့မလို့ပါဘူး။ဥပန်ကောင်အဲ့လိုပြောရင်ညီမတို့ကလူငယ်ရွယ်ဖြစ်တာကြောင့်အဲ့အကြောင်းတွေကိုတိတိကျကျမသိရကြောင်းလဲကောင်းငယ်ပြလိုက်ကြ誒။နောက်တော့ညီမကသူယူလာတဲ့စာနဲ့ရုပ်ထုလေးကိုဥပန်ကောင်ကိုပေးလိုက်ရာယူပြီးတော့အရင်သေးချာကြည့်ရဲ့။ဒီရုပ်ထုကတာမန်မဟုတ်ဘူးထမန်းမျိုးနွယ်ရဲ့အတောင်ပြည့်ရဲ့တင်ကိတာရုပ်ထုမျိုးပဲမင်းဘယ်ရရရလဲဥပန်ကောင်ကမိမောင်တပ်ဆွေရင်သားရဲ့အမူအရာနဲ့ကြည်ကားမေးလိုက်တယ်ဒါကကျွန်တော်ပေးတာမဟုတ်ပါဘူးမိမောင်ကမော်ရီနဲ့ပတ်သက်တဲ့အဖြစ်အပျက်တွေကိုပြောပြကအဲဒီရုပ်ထုကိုစံပြပို့ပေးတာကြောင့်ယူလာခဲ့ပုံတွေကိုပါပြန်ပြောပြလိုက်တယ်အဲဒီခါမှဥပန်ကောင်လည်းစိတ်သက်သာရာရသွားဟန်ရှိရဲ့ထမန်းမျိုးနွယ်ရရန်သူတို့တတ်မှတ်ပြီးကလစားချေတော့မယ်ဆိုရင်တင်မရဲ့တင်ကိတာဖြစ်တဲ့အနက်ရောင်စာရုပ်ထုကိုအဲလူစီရောက်အောင်ပို့ပေးလေးရှိပါရဲ့ဟုတ်ကဲ့အဖြူရောင်စာရုပ်ကတော့သူတို့ချစ်ခင်နှစ်သက်တဲ့သူတွေကပို့ပေးလေးရှိရမင်းတို့လူငယ်တွေပြောတဲ့စကားနဲ့ပြောရရင်တော့အဖြူရောင်စာရုပ်ထုလေးကအချစ်ရဲ့တင်ကိတာပေါ့ဥပန်ကောင်စကားကြားတဲ့အခါညီမောင်တို့သုံးယောက်လည်းသဘောကျစွာရှိလိုက်တယ်ငါစီရောအဖြူရောင်စာရောက်လာရင်တော့ကောင်းပါပဲငမေအောင်လေးတန်းတူတူနဲ့ပြောရဲအဲ့ဒီကဆော်တီကဝင်ပြောလေတယ်မင်းစီရောအဖြူအောင်ရုပ်ထုတော့မရောက်နိုင်ဘူးအနဲ့ရောင်ကြားရုပ်တော့ရောက်ချင်ရောက်လာနိုင်တယ်အဲ့လိုရောက်လာရင်လည်းငါမမြူပါဘူးမင်းရောပဲပေးမှာပါအဲ့လိုအချင်းချင်းပြောကရေးကြပြန်တယ်ညီမကဥပန်ကောင်ကိုတောထဲမှာတနက်ကြံရရထားတဲ့ထမန်းနဲ့တွေ့ပြီးသူတို့အိမ်ကိုရောက်သွားတဲ့အချိန်လိုက်ပို့ပေးရတဲ့အကြောင်းတွေကိုပါပြန်ပြောပြလိုက်တယ်မင်းတို့တော့အကန့်ကောင်းကြတာပဲထမန်းမျိုးနွယ်ရင်နဲ့ယင်းနှစ်ခင်မင်းမို့မိတ်ဆွေဖြစ်ဖို့ကအတော်ခဲရင်နဲ့အခုသူတို့ကမင်းတို့တော်ရကောမိတ်ဆွေဖြစ်ခန့်အပ်ပေးလိုက်ပုံရတယ်။အေးလေလူပဲဖြစ်ဖြစ်တိရစ္ဆာန်ပဲဖြစ်ဖြစ်ရန်သူဖြစ်ရတာဆိုင်ရင်မိတ်ဆွေဖြစ်ရတာပိုကောင်းတာပေါ့။အဲ့နည်းကင်းတာပေါ့။ကို့အကူအညီမပေးရင်တော့မှတွေးတဲ့အခါအဲ့နည်းမပေးတော့ဘူးပေါ့လေ။အဘပြောတာမှန်ပါရဲ့။သူ့ကိုကျွန်တော်တို့တွေ့တော့ကဒဏ်ရာရပြီလဲနေရ။နောက်ပြီးအပေါ်ပိုင်းကလူအပိုင်ကစတဲ့ကောင်ဘဝမျိုးနဲ့တွေ့နေရတာအဲ့ဒါဘလို့ကြောင့်ဖြစ်ရလဲညီမမေတော့ဥပန်ကောင်ကပါပစက်တွေမှကွန်ဒရိတ်ဖက်တွေထုတ်ကလက်ဖက်တစ်ခွက်ကိုတောက်ပြီးမှပြောတယ်။ထမန်းမျိုးနဲ့ရလွန်ခဲ့တဲ့နှစ်ပေါင်းများစွာတည်းကနာခတောင်တန်းနေနဲ့ဆက်ဆက်နေတဲ့ထမန်းတီနေဘက်တွေမှာရှိခဲ့ကြတယ်။မှတ်တမ်းအောင်နေမှာတော့ပကံခေမတိုင်ငယ်တဲ့ကဒီပညာရက်တွေကပေါ်ပေါက်ခဲ့တာပဲ။ဘသူတွေကဆက်တင်ခဲ့ရလဲပေါ့။ငါတရားတလို့ပြောရရင်ပကံကိမှာပေါ်ပေါက်ခဲ့တဲ့အရေးကြီးတွေကစတင်ခဲ့တာပဲနိုင်ငံသားတွေကပြက်ကယူပဗေဒပညာလို့ခေါ်တယ်ဒီကတော့ရုပ်ပြောင်းတန်းခွာပညာလို့ပဲအလွယ်တကူခေါ်ကြတယ်ပြောရရင်တော့ရှေးကလေးကဒီပညာတွေကဒီမှာရှိနေခဲ့တာပါအဲ့လိုပြောတယ်ရုပ်ပြောင်းတန်းခွာပညာကိုရှေးကဘူတာဝါဟာနာပညာလို့ခေါ်ပါကြတယ်အရေးကြီးတွေမှာဆင်းသက်လာတဲ့ထမန်းပညာမှာရုပ်ခန္ဓာမပြောင်းမဲမူလရုပ်နဲ့ကြာစိတ်ကြာမှန်ပြောင်းလဲခြင်းနဲ့ရုပ်ကိုယ်ပါကြာတွင်ပြောင်းပြီးတိုက်ခိုက်တဲ့ပညာဆိုပြီးနှမျိုးရှိတယ်။လူကကြာတွင်ပြောင်းထားစဉ်အနည်းငယ်နဲ့တွေ့ပြီးအတ္တသေးဆုံးမှာကလူတွင်ပြန်မရောက်နိုင်တော့ဘဲ။ဒ
တာဝန်နဲ့တွေ့ဆင်ကလူသွင်းပြန်ပြောင်းဖို့ကြိုးစားခြင်းအားကောင်းပြီးတဝက်တစ်ပြက်ဖြစ်နေကြတာဖြစ်ပေတယ်။ဒါထက်အဘနဲ့တွေ့တော့သိကျင်တာလေးမေးကျင်တယ်။မေးပေါ်ကွာ။တတော်ရရှိမော်ရီတော့အသက်မသေးခင်အတော်လေးကိုကြောက်လန့်နေပုံရတယ်။သူ့အခန်းထဲမှာကြားနှကောင်ရောက်နေရဲ့လို့အော်နေတယ်။ကျွန်တော်တို့သွားကြည့်ရော်လဲဘာမှမတွေ့ဘူး။အခန်းထဲမှာကြားမရှိပေမဲ့သူ့စိတ်ထဲမှာကြားနှကောင်ရောက်နေလို့သာဖြစ်မှာပေါ့။ဥပကောင်ပြောတဲ့စကားတွေပဲကိုညီမတို့အသိစားမသိကြပဲ။အဲ့ဒီတွေပဲဘလိုမျိုးလဲပါ။ဥပမာအနေနဲ့ပြောရရင်ဈေးကြောက်တော့ဘိန်းဆရာတွေ300ရည်လူရမရှိတာကိုရှိတယ်လို့မြင်တတ်ကြတယ်။ဒါဆိုရင်ဈေးကြောက်မှုပြီးမဟုတ်တာရဲ့မြင်နေရဖြစ်မှာပေါ့။ဒီလိုလဲဖြစ်နိုင်တယ်။ဈေးကြောက်နဲ့ဘိန်းပြင်အချားကြောက်ဆရာကောင်နဲ့ဈေးပွားရည်လည်းရှိသေးတယ်။ကဝေသေးချေဆိုတဲ့ကမုန်းကောအမောင်းပြုတ်လောက်ပြီးမိဖို့တယ်ကိုထဲလိုက်ရင်အပုံးနဲ့လို့မကောင်းတဲ့အညွန်နဲ့နေထွက်လာတယ်။အိမ်နောက်ရှူမိရင်ယူရင်ယူမယူရင်အသက်သေးတာပဲအဲ့လိုပြောပြရင်ဘလို့ကြောင့်တရားလဲပါတရားပြပမကောင်းဆိုးဝါးနေအနားရောက်လာတယ်လို့တွေ့ရလို့တွေးပြပြီးတရားတာပဲဥပန်ကောင်းကနောက်ထပ်အပြည့်ပြတစ်ခုကိုပြောပြရင်ကိုလိုနီခေတ်ဦးကာလာလောက်ကရန်ကုန်မြို့မှာနေတဲ့ပွဲစားကြီးဥပန်ရွှေထန်းကိုနိုင်ငံခြားရောက်နေတဲ့မိတ်ဆွေတယောက်ကလက်ဆောင်အဖြစ်ပါဆက်တော့ပို့ပေးလိုက်တယ်အဲ့ထုတ်ထဲမှာအခြားပစ္စည်းမပါပဲလက်ဘက်ချောင်းနဲ့တူတဲ့တရွက်တစ်မျိုးသာပါရင်အဲ့တရွက်ကအင်ဒိုနီးရှားကျွမ်းချုပ်မှာတွေ့ရတဲ့တရွက်ဖြစ်တယ်။လက်ဘက်ချောင်းလိုခတ်တောက်ပါကထူးခြားတဲ့အရာသာကိုရရှိရယ်။ဥပရွှေကအဲ့တရွက်ကိုသဘောကျနေတဲ့တာကြောင့်နေ့စဉ်လက်ဘက်ချောင်းလိုခက်ခါတောက်သုံးနေ။ရက်များစွာမကြမီညချိန်ရောက်တဲ့အခါသူနေတဲ့ခန်းထဲမှာညတကောင်ရောက်နေရကိုတွေ့လာရယ်။နောက်တစ်ရက်လောက်ကျတော့အိမ်မြောက်ကဝေးဝေးမှမနေပဲသူအနာကိုလာကရံမူတိုက်ခိုက်ဖို့ပြန်လာ誒ဥပရွှေကကြောက်ရွံ့တာကြောင့်တခြားနေရာကိုပြောင်းမယ်မယ်လည်းမလွတ်တော့ပဲနောက်တော့နေဘက်မှာပါတွေ့မြင်လာရ誒သူ့နာကိုတဖြည်းဖြည်းနဲ့တိုးကန်လာ誒မိသားစုတွေကအဲ့ဒီအချိန်တွေကိုသိတဲ့အခါတွက်ကြံတဲ့ဆရာဝန်တွေနဲ့ကုသတော့လည်းမရတော့ပဲဥပရွှေမှာအဲ့ဒီတံကိုမခံနိုင်တော့တာကြောင့်လက်ဘင်းကိုတင်းနှုံးသားနဲ့လီကအဆုံးတက်သွားခဲ့ရပါ誒တကယ်တော့သူ့ခံထဲမှာရောက်ရှိနေတာမဟုတ်ပါဘူးသူစိတ်ထဲမှာညောက်တကောင်ရှိနေပြီသူ့ကိုရံမူတော့မယ်လို့ထင်နေခဲ့ရတတော်ရာရှိလဲဒီလိုအဖြစ်မျိုးနဲ့ကြုံခဲ့ရတာပဲဖြစ်မှာပေါ့အဲ့လိုပြောလေတယ်ဒါပေမဲ့လည်းပွဲစားဥပရွှေသေးတာနဲ့မောရီသေးတာကလည်းမတူပဲဥပရွှေကတီးမခံနိုင်တော့တာကြောင့်သူ့ဘာသာတက်တယ်သားချင်းပဲဖြစ်ပေမောရီသေးနေတာကအဲ့လိုမဟုတ်ပဲကြားတကောင်ဝင်ရောက်တိုက်ခိုက်ချင်းကိုခံရတယ်လို့တကူလုံးတန်ရာတန်ချက်တွေရကတိတ်ဆုံးခဲ့ခြင်းပဲဖြစ်ပေညီမောင်တို့ကထပ်မပြောတော့ပဲအဘကထူးခြားစမ်းကြည့်တဲ့အကြောင်းတွေကိုစိတ်ဝင်စားရမဟုတ်လားကျွန်တော်တို့ချစ်တော်စကန်ကိုတစ်ခါတော့အလဲလာခဲ့ပါအဘနိုင်ရဲ့နှဆောင်ပြိုင်ရွာကိုခိုးတစ်ခေါက်ထပ်သွားကြသေးရပေါ့ကောင်းသားပဲဒီမှာလှုပ်ဆရာတွေလက်ဆက်တက်ပြီးရင်တော့ငါလာခဲ့ပါမယ်နေရာချင်းရမဝေးပါဘူးအဲ့လိုပြောလေတယ်နေဝင်သွားပြီဖြစ်တာကြောင့်အမောင်ရိပ်တွေတန်းစားပြူလိုက်။မိမောင်တို့လည်းသိကျင်တဲ့ကိစ္စတွေကိုတင်းတလောက်သိရပြီဖြစ်တာကြောင့်ဥပန်ကောင်ကိုနှုတ်ဆက်ကပြန်ခင်းကြပြီရော။လောကမှာတာမန်လူတွေရဲ့ညံတထွားတမိုင်းနဲ့လိုက်မမီနိုင်အောင်ဆန့်ကျင်လာတဲ့အကြောင်းအရာအဖြစ်ပြန်များစွာတွေကနေရအနှံ့မှာရှိနေကြပြီရော။တောဆိုတာဆန့်ကျင်နေရမျိုးဖြစ်တယ်။တောနဲ့လေတောထူထက်လေမာယာများလေးလေးဖြစ်ပေတယ်။တဲ့တပေဝါတရုံနောက်မှာလူသက်ကိုယူနိုင်တဲ့အနေရကချက်ချင်းရောက်လာနိုင်တယ်။ကြားစင်ပွေးစားတဲ့မြင်ရတဲ့အနေရတွေအပြင်မမြင်ရတဲ့အနေရမျိုးစုံတွေရဲ့လှည့်စားမှုတွေကလည်းရှိပေးသေးတယ်။တရရဲ့တပတ်ဘလူးစားတဲ့ပရလောကသားတွေရဲ့နှောက်ရှက်မှုချက်တီရဲ့လှည့်စားတဲ့တိုက်ဆောက်နေရဲ့ဖျားယောင်းတက်တာစားတဲ့အနေရမျိုးမျိုးတွေကြောင့်အသက်သေးနိုင်တယ်။မိမောင်တို့အလွတ်လုံနေတဲ့တော့ကနာဂတောင်နဲ့နေနဲ့ဆက်နေတဲ့ထမတ်တီတတ်သောစခန်းမှာဖြစ်ပေတယ်။အဲ့ဒီတောင်တွေမှာအချက်အနေရတမျိုးလည်းရှိပေးသေးတယ်။တခြားတော့မဟုတ်ပေ။ထမန်းကြားရဲ့အနေရဖြစ်တယ်။သမန်းကြရကသူတို့ကိုအနေရမပေးပါကလူကိုအနေရမပေးတတ်ကြဘူးဆိုပေမဲ့လူစိတ်ပြောင်းနေတဲ့ကြားဆယ်ရောက်နေဖြစ်တာကြောင့်ဘလို့မှစိတ်ချလို့တော့မရပါဘူး။ရင်ဆိုင်တွေ့ပါကတိုက်ခိုက်လေးရှိကြတယ်။ဒါကြောင့်တစ်တော်တွေတွေ့မှအလုလုံနေကြတဲ့အလုသမားတိုင်းတတိထားကလောက်ကိုက်ကြရခြင်းဖြစ်ပေတယ်။ဒီနေ့တော့ညီမောင်စော်ဒီငမဲအောင်တို့တောင်းရမှာသူတို့တာဝန်ကြတဲ့တစ်ကွက်တွေကိုတွားရောက်ကအလုလုံနေကြတယ်။သူတို့ကိုယ်တိုင်တစ်ပင်လှဲတာတစ်ပင်ဖြတ်တာတစ်လုံးတွေကိုဆွရရောက်တဲ့အထိစင်တွေကိုအသုံးပြုတာကျွဲတွေကိုအသုံးပြုတာတွေနဲ့ဆွဲချပေးရတဲ့အလုကျန်တွေကိုဝေလုံးမလုပ်ရပါမယ်။အလုသမားတွေကိုတော့ကြီးတက်ပေးရလေတယ်။တတ်မှတ်ထားတဲ့တစ်လုံးတန်တွေပြင်အောင်တွန်းအားပေးလို့စေခိုင်းရတယ်။တကယ်လို့တတ်မှတ်ထားတဲ့တစ်လုံးရေတွဲမပြပါကတစ်တော့ရာရှိတွေကတော့အုပ်တော့ကောက်တွေကိုသာအပြစ်ပြောကြတယ်။မင်းတို့လည်းအလုမကြိုးစားကြဘူး။တစ်လုံးရေတွဲမပြည့်သေးဘူး။တော်ရဲသွားပြီးတော့အိတ်နေကြလား။
ဒါမှမဟုတ်ဖဲရိုက်အရက်တောက်နေကြလားမင်းတို့လူမျိုးတွေဟာတောင်ဝင်ကိုတစ်ပြောင်ဘယ်တော့မှမလုပ်ချင်ကြဘူးရေးသားခိုတင်ကြတယ်ဒါကြောင့်လဲစင်းရဲတွေကလည်းမတက်နိုင်ကြတာပဲအဲ့လိုလူမျိုးနဲ့ချီပြီးတော့အပြင်းတဲ့စကားပြောလေရှိကြရင်ညီမောင်ကတော့အဲ့လိုအပြောမခံလို့ပဲဒါကြောင့်သူကပေးတဲ့တောင်ဝင်ကိုတစ်ပြောင်အောင်လောက်ကိုင်းပေးလေရှိရဲ့အခုလဲတိတ်ကွက်ထဲမှာလောက်ဆရာကိစ္စတွေပြီးကြည့်ပြီဖြစ်တာကြောင့်တော့ရောက်တာတစ်တော်စကားကိုပြန်ဆင်လာကြရဲ့အချိန်ကနေ့လည်ပဲဖြစ်ပေမဲ့နေအောင်ကြီးကိုမမြင်ရပေမိုးရိပ်တွေရှိနေရကြောင်းတစ်တော်တွေမှာအမောင်ရိပ်တွေတန်းနေတယ်။သုံးယောက်သားစကားတပြေပြေနဲ့ရှောင်းလာရဝေယုံတော်တွေရှိတဲ့နေရာရောက်တဲ့အခါမြို့လူတွေကိုစားတောင်းနေတဲ့တရေတကောင်ကိုလမ်းမြင်ရ යි ။နေရာချင်းကမဝေလာပေ။ဟိုမှတရေတကောင်မင်းတို့နှစ်ယောက်ကဟိုဘက်သွားပြီးခြောက်လန့်ကြ။ဒီဘက်ပြေးလာရင်ငါပြစ်မယ်။အဲ့လိုပြောတာကြောင့်စော်တီနဲ့ငမဲအောင်တို့ကတနေရာကိုထွက်သွားကြ යි ။သူတို့မှလေးမြနဲ့ဓာတလက်စီပါလာကြ යි ။ဒီမောင်ကတိပိတပင်ရဲ့နောက်မှာနေရာယူကတနက်ကိုအစင်းနေပြန်ကစောင်းနေတယ်။ခဏလောက်ကြာတော့တရေကအနီးရဲ့အရေးငွေကိုရတာကြောင့်ဒီမောင်ရှီယာဘက်ကိုပြေးလာရတနက်နဲ့ပြစ်တယ်။ချက်ကောင်မထီတာကြောင့်ဆက်ပြေးသွားလေတယ်။တရေဆိုတဲ့တရဝကဒရရယုံနဲ့အသက်တည်တဲ့တရဝဖြစ်တာကြောင့်ချက်ထဲနောက်မှာလိုက်သွားကြတယ်။တရေကဝရုံတော်အတွေ့ကိုပြောင်းဝင်သွေးခြင်းဖြစ်ပေတယ်။ဒီမောင်ကတတိထားပြီးအချိန်ကိုကြည့်ရမှလိုက်သွားတယ်။တနေရာကိုရောက်တော့တရေကိုမတွေ့ရပေမဲ့ဝရချောက်တွေပေါ်မှာကြာကြံနေတဲ့သွေးဆက်သွေးခွက်တွေကိုတော့တွေ့ရ යි ။ဒါကြောင့်ဆက်လိုက်သွားရဆော်တီငမဲအောင်တို့နဲ့လူချင်းကွဲသွား යි ။တနည်းအောင်ရောက်တော့မြေပေါ်မှာလဲကျနေတဲ့တရေကိုပြန်တွေ့ရ යි ။သူ့ကြီးတော့မဟုတ်ပဲတောကောင်ကြီးကိုပါတွေ့ရလေတယ်။တောကောင်ကြီးကသူ့ရရှိထားတဲ့အစာကိုအနောက်ရှက်ပေးဖို့ရောက်လာတဲ့နေမောင်ကိုအရင်တိုက်ခိုက်ဖို့အတွက်ဟန်ပြင်းနေ။နေမောင်မှာတနက်ပါပဲမဲ့အဲ့ဒီအချိန်နေမှာပြစ်ခွင့်မရတော့ဘူး။ကြည်ထိုးမောင်းတင်နေစင်မှာပဲတောကောင်ကြီးကချက်ချင်းအနားရောက်လာမှသေးကြ යි ။ပြန်လဲပင်းရင်လဲလွတ်တော်မှာမဟုတ်ပဲတောကောင်ကြီးကမိမကိုအရင်စားတိုက်ဖို့အတွက်မန်ဖီတန်ပေးလိုက်တယ်။အဲ့ဒီတန်နဲ့မရှိမနှောင်းမှာပဲသူနောက်ဘက်ရှိဝေယုံတော်တွေမှနောက်ထပ်မန်ဖီတန်ကိုပါထားကြရပြန်တယ်။တောကောင်ကြီးကရှေ့မှာတကောင်ဝါတော်တွေမှာတကောင်ရှိနေဟန်တူတယ်။နှစ်ကောင်ဆိုရင်သူ့အတွက်လွတ်မြောက်ဖို့မရှိတော့ပဲ။ဒါပေမဲ့လည်းဝေတော်တွေမှာမန်ဖီတန်ပေါ်ထွက်လာတာနဲ့မိမကိုတိုက်ခိုက်ဖို့ပြင်းနေတဲ့တောကောင်ကြီးမှတန်သွားတယ်။ကတ္တနဲ့အတွင်မှာကြောင်ရွံသွားတဲ့ဟန်အမူအရာကိုချက်ချင်းပြောင်းသွား၏ကျွမ်းရရင်တော့ဟင်းကိုစားဖို့ကြံစီနေတဲ့ကြောင်ကိုလူမီသွားဟန်အမူအရာမျိုးဖြစ်သွားလေတယ်နောက်တစ်ချိန်ဝရော့အတွင်မှာမန်ဖီတန်ထပ်ပေါ်လာပြီးနောက်မှာတိုက်ခိုက်ဖို့ပြင်နေတဲ့တော့ကောင်ကြီးကတော့အတွင်ကိုပြောင်းဝင်ပြေးသွားလေတော့၏ဒီမောက်စိတ်ထဲမှာအနေငယ်အံ့ဩသွား၏ဒါပေမဲ့ဝမ်းသာခြင်းတော့မဖြစ်ပေနောက်ထပ်ရောက်လာမယ့်တော့ကောင်ကပထမတော့ကောင်ထက်ပိုကြီးတဲ့တော့ကောင်မျိုးဖြစ်မယ်လို့ထင်တာကြောင့်အဲ့ဒီနေရာဘက်ကိုလှည့်ကြည့်တော့လေတော်တော်နဲ့ထွက်မလာပေအနေငယ်တော့ကြတော့ဝါတော်တွင်မှလူတယောက်ထိုးထွက်လာ၏။ဟင်?မိမမှအလွန်အံ့ဩသွား၏။ဝါတော်တွင်မှထွက်လာသူကလည်းတခြားတော့မဟုတ်ထမန်းဖြစ်ပေတယ်။ထမန်းကအဲ့အမြာကိုရှောက်လာပြီးတော့ပြောင်းပြ၏။ဆွဆွကဝါတော်တွေကကြားဟိတန်ကြတာမင်းတန်လား။ထမန်းကောင်းကြီးပြ၏။ဟုတ်တယ်။မင်းတန်ကြတာနဲ့ဆွဆွတော့ကောင်ကြီးကဘာဖြစ်လို့အမိကောက်ပြီးတော့ပြန်ပြေးသွားရတာလဲ။ငါတို့ထမန်းကြတွေကိုတော်ရဲမှရှိရဲ့တာမန်ကြတွေကကြောက်ကြတယ်။အတန်ကြာနဲ့ထွက်ပြရပဲအဲ့လိုပြောတော့မှနေမောင်သဘောပေါက်တယ်ငါ့အကူအညီပေးရကျေးဇူးတင်ပါရကွာဇတ်ထက်တော်ရော်ဘာလာလောက်တာလဲအမေလိုက်မလို့လာတာအဖော်မရှိလို့လိုက်ရှာနေရဒီလိုဆိုရင်ဟိုတရငါပြစ်ထားတာမင်းယူသွားပေါ့မယူပါဘူးမင်းငါ့ကိုသာအဖော်လောက်ပေးပါတားကောင်ရအောင်ငါရှာပါမယ်ငါဘယ်လိုလောက်ပေးရမှာလဲတခါမှမလောက်ဘူးသေးဘူးစိတ်မပူပါနဲ့မခက်ပါဘူးအဲ့လိုပြောကကျူလို့ရမယ့်စီစဉ်ကိုပြောပြလေတယ်။သူပြောတယ်လို့ပဲအစီစဉ်ကမခံလာပြီ။ထမန်းကြအတွင်မပြောင်းခင်ထမန်းကသူဝတ်ထားတဲ့အဝတ်တွေကိုချက်ကနေမကိုပေးတယ်။မိဒါရီယူပြီးတော့တစ်ပင်ပေါ်တက်နေပါ။ငါပြန်ရောက်လာရင်အဝတ်တွေကိုငါမြင်သာအောင်လှုပ်ပြပါ။အဲ့လိုပြောတာကြောင့်တနက်ကိုလဲသူ့အဝတ်တွေကိုယူကနီးရတစ်ပင်ကြီးတစ်ပင်ပေါ်ကိုတက်နေလိုက်တယ်။သူတစ်ပင်ပေါ်ရောက်သွားတော့မှထမန်းကကြာစိတ်ကြာမှန်သွင်းပြီးဂျွန်းသုံးကြိမ်ထိုးကတော်ရင်ကိုဝင်သွားခဲ့လေရော။ခဏလောက်ကြာတော့တော်ရင်မှာကြာဟင်တန်ကြာလိုက်ရ යි ။ထမန်းတရားလူကနေကြာသွင်းပြောင်းသွားတာလားဓမ္မမောလူသွင်းနဲ့ပဲကြာစိတ်ကြာမှန်သွင်းကတားကောင်တွေ့ဖို့လိုက်ရှာနေသလားသူ့ကိုမမြင်ရတော့ဘူး။အနည်းငယ်လောက်ကြာတော့တစ်ပင်အောက်ကိုထမန်းပြန်ရောက်လာ යි ။လူသွင်းနဲ့ပြန်ရောက်လာခြင်းဖြစ်တယ်။ဒီမောင်တက်နေတဲ့တစ်ပင်အောက်ရောက်တော့အဘော်ကမော်တီယာဒီမောင်ကအဝတ်တွေကိုသူ့မြင်သာအောင်လှုပ်ရမ်းပြ යි ။စိတ်ချတဲ့အနေထားရောက်မှအဲ့ဒီဝတ်တွေကိုတစ်ပင်အောက်ကိုပြေချပေးလိုက်တယ်။ဒီမောင်ကတစ်ပင်မောင်မချက်ချင်းပြန်မစင်သေးပဲထမန်းတရားဝတ်စားရပြန်ဝတ်ပြီးတဲ့အထိစောင်းနေတယ်။အနည်းငယ်လောက်ကြာတော့ထမန်းကအောက်ကိုပြန်ဆင်လာဖို့ခေါ်ရကြောင်စိတ်ချလက်ချဖြစ်ကားပြန်ဆင်လာ၏။မင်းပုံမှန်ချင်းနေပြန်ရောက်ပြီလား။ပြန်ရောက်ပါပြီ။ငါဟိုဘက်နာမှာတားကောင်ကောင်ဖမ်းထားတယ်။တားယူကြရအောင်။
ไอ้ลูกพี่ก็ตู้เต็มทางเลยที่จะกังกูบ้าตัวยาวอยู่เลยทีเดียวไม่อยู่ตามละทำไมไม่เลยสู้ๆอ่ะแต่นั่นเนี่ยเจ้างานกังยาทาดีมีอยู่รอบเอาไม่แม่อยู่ตาบ้าง้าคุณลูกกูยิ่งไปอ่ะเจ้าจุดมาเลยกว่าง้ามายงจีเสียชาเนี่ยพอสวามิชิวเจ้าจุดมาไม่รู้บ้ากว่าไม่เล่นง้ากูยิ่งไปแก่ไปแต่แกลูกเต็มมามาสาวเนี่ยพ่อไม่เอาวันเดียวไม่ไปเว้ยแต่เนี่ยเอาทั่วตัวอย่างไปลูกพี่มาเลยแต่มันจะบ้านในเวนี่ตัวมาบ่ถ้าจะเสียไม่ใช่ตัวเดียวอพอพี่ขอรู้ไม่ยาวไอ้ลูกพี่ก็ทำงานพันธุ์ไรต่างกันอยู่บีมีมายาชิตาเตียชิอาโกพี่ลาใจไอ้ใช่มาเป็นอุดรในใจยาบีสอดที่เนี่ยก็ไม่เอาโนบายาวลาใจตัวยาวลาเลยก็เตียนักเอาเนี่ยทำงานกับตัวยาจาวเออตัวจ่าเลยน่าจะทำงานกับยังงานนี่มาโกพี่งาพอเนี่ยงามีใบอ่ะมีหนูจิจูเซ่เนี่ยลูกพี่ในใจมินุติดต่อสักมาอลูอะไรกันงารู้ยาวลากให้จ้าบ้าเอลากให้บ้าไหมมีมาพยายามจะไล่ใจไอ้นามารถแมงกาตีเยกูแทงกาตอริกูพยายามวนตัวเลยนี่มานุเลยตัวยาชีชาเลยตีเยกูแทงกาติดต่อสักกูพยายามจะไล่เลยเช่นกันนี่วันเช่นกูยาวนี่บีติดต่อจุดมาแล้วอามามีจุดพงลันจ้าพิวลาเจบีน่าจะยังนิ่งเราจ้าเฉยมาทำไมติดต่อสักกูน่าจะติดต่อยาชีตัวยาวไล่เนี่ยพี่ลุงมีพี่กันนั่นเองกันวิลเลียมพี่ไปอัตลิสเจ้าลาวยาชีตุกาซาบิลีลามูเรชีตุพี่กันทำไมยูเนี่ยปัจจัยเจ้าเนี่ยก็เซเว่นซาตุพี่ไปไอเจ้าเนี่ยก็ตุติดนาพี่กันซาอูยีทาบุเซกูชีเอตุพี่เจถ้าเจ้าทำไมตีเนี่ยเป้าก็เจ้าอยากชีพี่เซลูเทก้ามันยิ่งเสียเมล่าเข็ดเจมพี่ไปวิลเลียมก็ไอสกังก็ยาวไปเจ้าเลือดเลือดยามาทำไมยูเนี่ยตีดูเรก็คอยยูเมียนเนี่ยเมียนเจนขยันดูเรามานี่มันนุตโตยาวเลปามวันเนี่ยมีโน่ดีสักแค่มาเล่นในจ่าจ่าบิมเขาละโอเคจ่าบาบีทีเดียวต่อมาทำไมยูเนชินีสระไม่ไม่ละจะน่ารู้มั้ยที่บ่าวเอลิพี่ก็วิลเลียมก็ตบมาจ่าบีสิ่งก็พายเงี้ยตัวต้องยากก็แก้ไขตัวจีนี่ได้มีโน่ทำไมยูเนเนี่ยตัวบุละดีสักแค่มาเชื่อลูกชูก้ามีโน่ทำไมยูเนเนี่ยตัวบุเรลูกพี่ในใจไม่ตัวบุบ่าวแต่เขายังไม่ตัวพี่ละวะเลยป้าเสียสุดเลยเล่าตัวมาที่เอากับพี่ไปป้าสังกาตู้เธออัตตังเอบียารู้ทัศน์เนี่ยเนี่ยนี่มากกว่านี่มีมีเนี่ยแต่ใครเนี่ยตู้พี่ไปเลยฉันรู้บ้างไม่ตีบ่าวตู้ตีเลยสวยเนาะตู้ตาไม่จีบาตะเคงไอ้ลูกพี่จะอะไรเจ๊ติดต่อยาชีวิลเลียงกาอะไรพี่ก็ตัวมันจำไม่แม่ทุเรศทุเรศทำมาจอรอไปย่าเชียงยาวดอปูเดมาชีเดสกับยานสอบผู้อังกฤษลูกกาป้าสังกาขอใครลายขนาดเราจารอยาวไหลวิลเลียงกาสวยบ่มาไอ้ยาตะเบลเจนท่ากาป้าสังยาวลายเขาเชียใจเจ๊ป้าสังกาเลยมันยินสามีเต่าเดอันนี้เงี้ยมูลาเรามาวิลเลียมกาไม่เลยมีทำไมยูเนี่ยจังตีดำเขาละง้าอุบจับยาวะจันว่าอันนี้ทำไมยูเนี่ยเตียวบาเบนางมาตบพ่อมาจ้าเนี่ยเก่งเงี้ยนี่แกอาบาสังกาแต่ส่งทุกคนเลี้ยววัดท่ากันไอ้ลูกพี่เก๋วิลเลียมกาเสียดังพ่อยามาหน้าท้องนี่เลยทำไมยูเนี่ยที่เนี่ยไปยาวเนี่ยเนี่ยต่อจ้าบาเบตัวยังข้างสังกาตอนไม่ยิบไปตอนไม่ยิบไม่เชียนเอากูตอนไม่สังกาข้างสังลงนี่ไปตัวประมาณนี้อะไรนักสามยังอยู่อาบานีบาลได้ตะเคียนวิลเลียมก็ตัวพี่เรนเมเรโกซ่าออกมาเยี่ยมไทยตัวรูปยังยามอยู่อ่ะปลุกนี่อยู่ตรงไหนเลยตาของพันเจมไม่เพี้ยยันตัวก็ได้ใครต่อมาเพี้ยนี่แหละนั่นอยู่ตรงไหนแต่มีว่ายกแขนอ่ะตัวไม่เปล่าไหมจ้าเสียจ้ามันตัวมีได้ใครตาบ้าเปล่าเปล่าน่าจะมีว่ารอรู้ว่าในจ้าตัวไม่เปล่ามีได้ใครตาบ้าจ้าวอดเกชี่อะไรชี่ไปน่าจะตะเคียนด้วยอะไรไหมเสวนซาจ้าเว่เสียเปล่าตุลมิโอเนียจันเนชิมาปูจอบป้าตาจ้าไปจันเนชิมาเนี่ยทำไมติดต่อด้วยมาชีไปถ้าเป็นน่าจ้าตะเขาเลยชีไปไอ้น่าจ้าเลยไปดูมาตาสีลมยาเปล่าตัวตะโกชินละป้าเซ่ป้าเป็นเปล่ามันไม่ตีอาจ้ามาเปล่ารอบีไอ้เชมาเว่ปูเดนไม่นิมุ่ยเนียมาจ้าตะเขาไม่พีดันปอดทลายไอ้ตังโกสกัดมาในจ้าตุลีบาจ้าไรใจไอ้แต่จ่าเลยค่ะตัวอุจิอุดรพงษ์เชิงกาเลี้ยงเลี้ยงเราเดียวยาวหลายยามีติดต้นสก้ามาคนนี้ตัดสายเนี่ยล้มเลวไปไม่สายเนี่ยเลวดีเลวเนาะเตี้ยอุนออกมาไปอุดรพงษ์เชิงกาเราเปล่าเลยติดต่อยาชีวิลียังคนยี่ห้อเปล่าเนี่ยแม่อันนั้นมาชินเนี่ยตุเรกาเลี้ยงพอเบาใจนี่มาโน่เลยเนี่ยก็ไม่เปลี่ยนดีไปติดต่ออุจิเนี่ยเองมาไปชินเนี่ยจ่าตีเลยตัวก็ทำไม่รู้เนี่ยจ้าวอดอลิเซวันจ่าบงยาเลยจะน่ารู้หรอข้อไม่ดีเลยป้ามาเราไม่เปล่าแก่บ่าวนี่มาเปล่าเลยเด้อกูบอกเด้อว่ามาป้าเซนชินี่ยังเผาละใช่ไหม
ဘာစံဒီအကြောင်းတွေကိုတင်းတင်းတလောက်သိတော့သူ့ကိုခေါ်မင်းနေပုံရတယ်။အေးအေးမနေပဲမဆိုင်တာတွေပြောရင်လောက်ရင်တော့အသက်တိုးမှာပဲ။ဦးထန်ဖောင်ရှင်အဲလိုပြောတယ်။အဲ့ချိန်မှာပဲအပြပတ်အမောင်ရိတ်တွေမှာနောက်ထပ်ကြားဟိန်တန်မန်ပီတန်တွေကိုပါထပ်ကြားရပြန်လေတယ်။အဲ့တန်ကြတော့တစ်တော်အရာရှိဝီလျံကစေဝင်စားတာကြောင့်နားဆွေနေပေမဲ့ဘာစံကတော့မျက်နှာပြန်နေတယ်။အဲ့တန်ကြားရပြီးရင်အန်နီအိနဲ့တွေ့ရတတ်တာကိုသဘောပေါက်တာကြောင့်တောက်ထားတဲ့အရာရှိနောက်အမှုပြေတယ်လို့ဖြစ်သွားခဲ့လေတယ်။နောက်တော့ဘာစံတယောက်ပိုးထဲမှာပြန်ဆင်းလာတယ်။အပြင်ဘက်မှာအမောင်ရိတ်တွေကနေရအနံဖုံးလန်းကြပြီ။စကန်တဝိုင်းမှာလည်းကြားဟိန်တန်တွေပေါ်ထွက်လာပြီးနောက်ကလင်းငိုတန်းခွေးရောင်တန်တွေတောင်မကြတော့ပဲတိတ်ဆိတ်ငြိမ်တန်နေတယ်။ဒါအပြင်အပြင်ဘက်ကိုထွက်ရသူလည်းမရှိပေ။ဒါကြောင့်လူသားလူလားရှင်းလင်းကတိတ်ဆိတ်ငြိမ်တန်နေခြင်းပဲဖြစ်တယ်။ဘာစံမှာမျက်နှာဖြူရရှိရှိမှမျက်နှာလုံးမျက်နှာတိတိမျှအကြောင်းတွေကိုပြောခဲ့ပေမဲ့အခုမှကြောက်စိတ်ဝင်နေတယ်။သူနေတဲ့တဲကအစွန်ဘက်မှာရှိရာကြောင့်ဘိုတဲနဲ့အနေငယ်ဝေးတယ်။ဒါကြောင့်ကြောက်ကြောက်ရွံ့နေပဲအမောင်တဲမှာဖြန့်ရှောင်လာစဉ်တနေရာကိုရောက်တော့သူသားမဲ့လမ်းရှိမှာရက်နေတဲ့တံတန်းတစ်ခုကိုမြင်လာကြောင့်ခြေလန်းတန်သွားရင်ရက်နေသူကတကောလုံးအဝိနဲ့ကြီးချုံထားတာကြောင့်ဘယ်သူဘယ်ဝါမှန်းတော့မသိရပါဘူး။ဘယ်သူလဲ?အဲ့လိုမေးတော့အမျိုးသမီးတယောက်ရဲ့အတန်းပေါ်ထွက်လာရင်ငါကြမ်းနဲ့ရှင်မှာပဲ။ဟင်?ဘာဆံမအလွန်ကြောက်ရွံ့တုန်လှုပ်သွားရင်နောက်ကြောင့်ပြန်လှည့်ပြေးဖို့လည်းမဖြစ်တော့ဘူး။နေကထမန်းမျိုးနယ်ပေါ်မှာတက်စာဖောက်တဲ့သူပဲနေအဖြစ်ကိုနေသိတယ်မဟုတ်လားတောင်းမှန်ပါရဲ့တောင်းမှန်လို့လည်းမရတော့ဘူးတက်စာဖောက်တဲ့လူတွေဘလို့လဲအောင်တော့ရဲဆိုတာအခုပဲသိရစေမပေါ့အဲ့လိုပြောဆိုကလက်ကိုဝှေ့ရန်လိုက်တာနဲ့အမောင်ရိတ်တွေမှကြားတကောင်ခုံထွက်လာတယ်အရွယ်စားတည်တဲ့ကိုတောင်ကြားတကောင်ဖြစ်ပေတယ်ကြားကုန်မြင်တော့ဘာဆန်လဲခြေဥတရားကိုထွက်ပြေးတယ်ကဲကြပါကဲတော်မူကြပါအဲ့လိုဟင်းအော်လိုက်တဲ့အတန်ကတိတ်ဆိတ်နေတဲ့အချိန်မှာပတ်ဝန်းကျင်တစ်ခုလုံးပဲ့တင်ထပ်သွားလေတော့။ဒီလိုပြေးလို့လွတ်မလဲလား။အဲ့တန်းတဲ့သူဘတ်ဆန်နောက်မှာတောကောင်ကြီးကလွှာကနေနဲ့ခုံလိုက်ရဘတ်ဆန်မပြေးမလွတ်နိုင်တော့ဘူး။နောက်တော့အမောင်တွေမှာအော်ဟစ်ကူကြီးတောင်းတန်းနေပေါ်ထွက်လာ။ဒါပေမဲ့လည်းကြားတကောင်ရဲ့မန်ဖီတန်းတိုက်ခိုက်နေတဲ့အတန်တွေပါကြားနေရကြောင့်ဘသူမှထွက်မလာရကြပြီ။အနေငယ်လောက်ကြတော့ပြန်လဲငြိမ်သက်သွား၏။မိမောင်တို့လည်းအချိန်ကိုနားဆွနေကြ၏။နောက်ထပ်ဘာမှအတန်မကြားတော့ဘူး။နောက်တော့ဘိုတဲပေါ်မှာဝီလျံနဲ့နောက်လိုက်နောက်ပါရင်းဆင်းလာကြရဲ့သူတို့မှတနက်နဲ့လက်နေမီတွေပါလာကြရဲ့တစ်တော်အရာရှိထွက်လာတာမြင်တာတွေ့တော့အလွတ်သမားတွေလည်းမနေရတာကြောင့်မိတော်မိနိုင်တွေဓာလန်ကပ်ပါစာရလက်တွေကိုပါယူဆောင်ပြီးအပြန်ထွက်လာကြရဲ့နောက်တော့စစောကအတန်ကြားရဘက်ကိုသွားကြည့်ကြရဲ့အဲ့ဒီနေရာတဝိုင်းမှာတစ်ပင်ငယ်တွေကြိုးကျင်နေပြီးသွေးဆက်သွေးကွက်တွေသာတွေ့ရဲ့လူကိုတော့မတွေ့ရပဲသွေးညင်နှံတွေကလှိုင်ထွက်နေတယ်ညအချိန်မှာသွေးညင်နှံထွက်နေခြင်းကမကောင်းပဲတရေတပတ်ကြဘလူးစားတဲ့မိစားတွေကိုဖိတ်ခေါ်တယ်လို့ဖြစ်အောင်စေမကအစာရှာထွက်လာတဲ့တာရင်တိရစ္ဆာန်လေးနဲ့လည်းအချိန်မီရောင်းနိုင်နေ။ဒါကြောင့်တတိထားနေကြရဲ့။အပြင်ထက်လာသူတွေကမှဦးထန်ဖုံးရှိန်နဲ့ဒူနီမောင်တို့၃ယောက်လည်းပါလာကြရဲ့။စိုးစိုးအော်လိုက်တာဘာဆိုင်ရဲ့အတန်မဟုတ်လား။ဟုတ်တယ်။သွေးကွက်တွေပဲကြံနေခဲ့ပုံထောက်တော့အချိန်နေမကောင်းတော့ဘူးနဲ့ထင်တယ်။ဒါကတော့ကံတရားပေါ့။အဲ့လိုချင်းချင်းပြောဆိုနေကြရဲ့။တေတော်ယာရှိဝီလျံတို့ရောက်လာတော့အဲ့ညာတဝိုက်ကိုလက်နေမိအောင်နေနဲ့ထိုကန်လိုက်လန်ရှာပွေကြရင်သွေးဆက်သွေးကွက်တွေကနေရာနဲ့မှာစွန့်ပင်နေတယ်။မြေပေါ်မှာရောတစ်ပင်တစ်ကိုင်းနေပေါ်မှာပါနေရာအနှံ့စွန့်ပင်နေခြင်းပဲဖြစ်တယ်။တနေရာကိုရောက်တော့လဲကျနေတဲ့အလောင်းကိုလှမ်းမြင်ရတယ်။တစ်ပင်ဝါပင်နေရှိတဲ့ကွက်လက်မှာရှိနေခြင်းပဲဖြစ်တယ်။သူ့ကြီးတော်မဟုတ်ပေ။အနားမှာတရေ၊ကြက်၊မင်းစာစတဲ့ပရလောကသားတွေကဝိုင်းအောင်ကငုံကြည့်နေကြခြင်းပဲဖြစ်တယ်။လက်နေမိအောင်နဲ့ထိုးလိုက်တော့မှပြက်ကနေပြောက်သွားကြရဲ့။နောက်တော့တနတ်တေကိုဆင်းနေပြင်ကအလောင်းရှီယာကိုသွားကြရင်သူတို့လာနေတာကအမောင်ရိတ်တွေမှမျက်လုံးချိုကကြည့်နေကြရင်လဲကျနေတဲ့အလောင်းကဘာဆန်အလောင်းဖြစ်တယ်။မြေပေါ်မှာမောက်လျက်အနေထားမျိုးနဲ့တည်ဆုံနေခြင်းပဲဖြစ်တယ်။ကိုပေါ်မှာတန်ရာတန်ကြက်များများမရှိပဲကုတ်ချိုကတည်နေတယ်။ကိုကမောက်လျက်ရှိနေပေမဲ့ဇက်ကလည်းကမျက်နာကကြောဘက်ကိုရောက်နေတယ်။မျက်လုံးပြူသားနဲ့အားလုံးကိုကြည့်နေသလိုရှိနေတယ်။သူကကြောက်တည်တာလဲ။ဝီလျံကမေးတယ်ကြည့်ရတာတောကောင်နဲ့တွေ့ပြီးတင်ရတာဖြစ်ပုံရပါတယ်တခင်ဦးထန်ဖုံးရှင်ပြောပြရဲ့တောကောင်ဆိုတာထမန်းကြောက်ကိုပြောတာလားထမန်းကြောက်ဖြစ်နိုင်တယ်လို့တခြားတောကောင်တွေလည်းဖြစ်နိုင်ပါရဲ့ဒါမကောင်းဘူးစကတ်မှာရှိရလူတွေကိုတတိနဲ့နေဖို့ပြောပေးပါကောင်းပါပြီသူ့လောင်းကိုတော့တောထဲမှာပဲတည်တည်ချာချာမြုပ်ပေးလိုက်ပါအဲ့လိုပြောကဝီလျံတို့ကဘိုတဲရှိရာဘက်ကိုပြန်သွားကြရဲ့အဲ့ဒီနေရာမှာဦးထောင်ပေါင်းရှိန်ညီမောင်တို့နဲ့အလုသမားချိုးလောက်သားကြံခဲလေရော်ရဲ့
อุทัยพงษ์เชิงก็ลุกมาเรียกเอ็งเนี่ยมาเป็นยืนจุดบุษย์ใครน่าจะมีดอกมีดายในกอทองกามยืนจุดใจตุ้ยน่ะตุ้ยตาเราเขาใหญ่ลำติวบ้าพูยันน่ะจะไปยาวเนี่ยไปยอกาจังเตียนพี่มาบ่ที่เจ้าเนี่ยมาเจอเราไปกามันนี่มาอุทัยพงษ์เชิงเอ็งลุกเจอเรานี่มาสมัยมีเอาไว้น่าจะภาษาเยอรมันก็มีมีเจ้าท่าเก็บไปสังเกตเสียไปก็อดีตที่ผ่านตัวใจ ไอ้ก็ตัวเรามาเอามาเยี่ยดพงแล้วก็เต็มเส้นยังตาตัวเลยอันนี้ไงเราจ้ารอไอ้เนี่ยก็เอาไว้เมื่อเช้าไทยลูกเดียวยาลาบีมีพงนามาเชลัยเดย์และเทมาเตกายเตกายกายลาบีไอ้เตกายเนี่ยมีพงมาโกยกาช้าช้าทีนี้ไม่เนี่ยไม่เนี่ยเขาเดียวโฮเนี่ยมาตอนนี้เปล่าไอ้ลูกพี่อะไรจ้าเนี่ยสู้ๆก็มามีพูดทางแกเนี่ยมีพงกับยังจ้าไรน่าจะภาษาเยอรมันก็มีพงเตรียมมาเปลี่ยนทรายอันเป็นยอดยอดเล่าผิวตาในยันเนียเอาไว้ในช่องทางตัวก็ปูเดชียาเป็กก็เล่นอยู่ทุกปีนะจ๊ะตีนที่ไอเนี่ยปูเดชียาเป็กก็ชาวตัวลีร้อยน่าจะปูเดบะมาสุดสุดยันยันแต่ในพอร์ตไลแต่ชาวจาวน้ำเขาไปยาวไปกามาเยี่ยมยอดทางแกเนี่ยภาษาลังกาปูเดบอบเป็นยังลังกาชาวแลนียาจาวเมื่อเช้าเด็กแต่ก็ไปทางเนี่ยปูเดบอกก็ไปรูปไปปองเป็นยังลารุ่นรอตุโรมันตีจ้าไปไอ้ลุงเนี่ยยันไปยาวตัวมา อ๋อแล้วก็ปูเดปอมาจะเสียนตัวลีร้อยนอกจากเราจะเรียกนิมานุเรื่องเล่าหน้าเกวียนใหญ่ถ้าเจ้าอยากกบยังก็อุบังกังก็จะขอใจไอ้ลุงต้องขออยากจะมาเจ้าชี้ทำไมดีติดต่อสักมาอยากเชิญยาลาบากาเตี๋ยวส่งตัวตุเรกาเตี๋ยวพอในลายเอาชาวเลยยาอาทิตย์แล้วเพียงใจมาจากที่นี่ก็มาเตี๋ยวส่งตัวกันไปเสียนป่าวเองเตี๋ยวส่งตุเรมาไม่จำเลยเดี๋ยวพอในชีนใจเตี๋ยวสักมาเนี่ยนับจุเรกา เอาเช้าเนี่ยจังไหมแล้วทำไมถึงได้กะตอนนั้นก็เต็นะส่วนใจจะไปตัวตาแต่ยันน่ะอันนี้ดาวเวลาเรียกก็ไม่เล่าจ้าไปแล้วไปแม่พงศ์ยิ้มชีไปสักครั้งเนี่ยเวลาอยู่อะไรมาพงศ์ยิ้มเจ้าเนี่ยเจ้าไทยเนี่ยพงศ์ยิ้มโชว์ชีไปแม่เอาเช้าเนี่ยดูเรียกก็คุณมาไปหาเจ้าตัวอยากเป็นขอรามยอมเล่าจ้าไปแต่เจ้ารู้เดียวตีบากะดีดังตาตอนเรียนมาเยี่ยมยอดจะโจใจแต่เจ้าส่วนยอดจะชีดูเรียกก็ยังก็เปลี่ยนกับพี่เราไปแม
ချင်တွေကိုအလုသမားတွေကသာအများဆုံးခံကြရရင်ဒါကြောင့်ဦးထန်ပေါင်းရှင်ကမိမောင်တို့ကိုပြောတာကြောင့်မော်ဇာရွာမှာနေတဲ့ဥပန်ကောင်းကိုသွားလို့ခေါ်ခဲ့ခြင်းပဲဖြစ်တယ်။ဥပန်ကောင်းကလည်းမဆိုင်မတော်ပဲလိုက်လိုက်။စကန်းကိုရောက်တဲ့အခါဥပန်ကောင်းကသူ့နေသူဟန်နဲ့မြစ်တာပေါ်အမြတမ်းဝေတာပရဲ့ရွတ်တာစေဘွားစင်အနေနဲ့ပြုလုပ်တာပရဲ့ရည်နေရအနံပက်ပြန်းနာတွေကိုပြုလုပ်တယ်။အဲ့လိုပြုလုပ်နေတာကိုတစ်တော်စကန်းတာဝန်ခံဝီလျံကသိပေမဲ့ထူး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 တော့ဘာမှမပြောဘဲဒါပေမဲ့လည်းအတူရှိနေတဲ့စကပြန်စောဖို့အောင်ကိုတော့မေးတယ်။စောဖို့အောင်သူတို့ဘာတွေလုပ်နေကြလဲ။မကျွမလွတ်တဲ့ဝိညာဉ်တွေတရေတွေကိုနှင်ထုတ်ပြဖို့လုပ်နေကြပါသခင်။ဒီလိုလုပ်ရုံနဲ့တရေတွေကမလာပဲနေကြလား။ဂျာဟိုတော့ကျွန်တော်လည်းတိတိချာချာမသိပါဘူး။အခြေအနေကိုကြည့်မှပဲသိရမှာဖြစ်ပါရဲ့။စောဖို့အောင်ကသူ့ကိုအပြစ်ပြောခြင်းခံရမှာဆိုတာကြောင့်စကားကိုမတင်မကြတာပြန်ပြောခြင်းဖြစ်ပေတယ်။နေဘက်မှာဥပန်ကောင်းကကျွလို့ဆရာရှိရတယ်ပြုလုပ်ပြီးရခါညအချိန်လောက်ရောက်တော့ကြောင်လန်နှောက်ရှက်မှုတွေမရှိသလောက်ညော့နေသွားခဲ့လေတယ်။မနက်လေးတော့မှဝီလျံကလက်ဖက်ရည်တောက်ရင်းနဲ့ပြောရင်။ညဝိညာဉ်တွေလာရောက်ခြောက်လန်တာမတွေ့ရဘူး။သူတို့ဝိညာဉ်တွေကကြောက်လို့လား။ဒီမှာရှိတဲ့ဆေးဆရာတွေကဆေးတွေပြင်ပြိမန်နန်တွေပါတက်တော့ပရလောကသားတွေကသူတို့ကြောက်ရွံ့ကြပါရဲ့။ဝီလျံရဲ့စိတ်ထဲမှာခင်မီရဲ့အနောက်နိုင်ငံသားတွေသိပ္ပံပညာနဲ့ဖယ်ရှားလို့မရနိုင်တဲ့ဝိညာဉ်နဲ့ပရလောကသားတွေကိုအရှေ့တိုင်းသားတွေကပရိတ်တော်ဂါထာမန်အနေနဲ့ဖယ်ရှားနိုင်တာကိုအံ့ဩနေမိပေတယ်။အရှေ့တိုင်းသားတွေကသိပ္ပံပညာထက်ဝိဇ္ဇာပညာကိုပိုပြီးလိုက်စားမှုများ၏။အာထာကြ၏ဝိဇ္ဇာပညာသုံးပြီးတန်တန်နဲ့ပြင်အောင်မိမကူတာရွှေကိုလိုသလောက်ပြုလုပ်နိုင်တာဗရန်းကိုဖမ်းနိုင်တာမြေရှိုးမိုးပြန်နိုင်တာတွေပြုလုပ်နိုင်တာကိုလက်တွေ့မမြင်ဘူးပဲမှတ်တမ်းနေမှာတော့တွေ့ရဘူးတဲ့။အခုမှလက်တွေ့ဖြစ်ပေတယ်။သူတို့တွေမှာတနက်တွေရှိပေမဲ့ဘလို့မဖယ်ရှားလို့မရနိုင်တာကြောင့်ထိုင်ကြည့်နေရတဲ့ပရလောကသားတင်းရဲတစ်ပတ်တွေကိုမြမဆေးဆရာတယောက်ကအလွယ်တကူပဲဖယ်ရှားပေးနိုင်ခဲ့တယ်။ဒါကြောင့်ဘာမှမပြောဘဲလက်ခံပေးခဲ့ခြင်းပဲဖြစ်ပေတယ်။ကိစ္စတွေပြီးတော့မိမောင်တို့၃ယောက်နှစ်ဆောင်မြိုင်ရွာကိုတစ်ခေါက်သွားဖို့ပြန်ကြတယ်။ဥပန်ကောင်ကိုခေါ်သွားဖို့လည်းတိုင်ပင်ထားတယ်။စကမ်းမှာတော့နှစ်ဆောင်မြိုင်ရွာကိုသွားမယ်လို့မပြောဘဲရွာကိုပြန်မယ်လို့သာပြောထားတယ်။နောက်တနေ့မနေ့စောစောချိန်မှာပဲစကမ်းကနေစတင်ထွက်ကြတယ်။ဥပန်ကောင်ကထမန်းမျိုးနွယ်နေတဲ့ရွာကိုသွားရမှာဖြစ်တာကြောင့်စိတ်ဝင်စားမှုရှိတယ်။မိမစိတ်ထဲမှာလည်းအဲ့ရွာကိုတစ်ခါပြန်သွားရမှဖြစ်တာကြောင့်စိတ်ထဲမှာအနေငယ်လှုပ်ရှားမှုရှိနေတယ်။လမ်းရောက်တော့စောထီကပြောတယ်။မိမမင်းမျက်နှာကိုကြည့်ရတာတမျိုးဖြစ်နေတယ်လို့ပဲစိတ်လှုပ်ရှားနေလို့လား။မဟုတ်ပါဘူး။
没水的时候你要多少呗？把面洗了下再洗了嘞。没水的时候呢，洗了下再洗呗没？看看看那对象没水呢，洗了下再洗点洗嘛不？说的呀，没俺们好大的照表嘞。都说他们没有奶奶，说俺们没奶奶。没哭了表达哦，就对见对的嘛。到咱们边跟，咱那有可能来上亚牛没？亚牛来俺们有包瓜，俺们也会背嘛吧？哎，了表达讲，都说的包渣渣一来渣哎。你忙着干，都说那都啥到啥就够吧，那上片有多渣哎？你来边嘛，那上面有阿个要多哎？都说哪个面了，他们过来可别个要穿那个，穿那个拉宽背的。没弄到了，俺晚上来打瓜。俺婆嘞，没弄没你啊？哎，刘表妹，俺今是阿个看到哎？哎，俺今个到门上来看看他如何事哎？看看他当，你忙着要哪家晚上那样事呗？你要谈给那个毕老板嘞？你妈个，都说有哪来啥到下一个看看他个呗嘞？阿苦了，这个的家有哪边啊？接触的嘛哎？哎，刘表哦，你妈个搞年边哎？你妈个到门上来对着看，五百搞年没啥别来着？真让人来看没眼面的，谢谢阿姨吧。那么呀，五百搞路靠吧哎？赵明山讲：“没水片来看那木样的高年表哎，就那么赵明山吧。是还有没水钓你的来看嘛哎？提了来看不要接受的嘛哎？咋的？是还有不落这边伢苗的这转嘛嘞？赵明山没理嘞。这边伢的这边伢的转的嘛哎？吴半刚边表哎，哎那么你要咋？这边伢这边伢的有表难夸，边伢的长过表说说你的咋子？你忙着动要讲。”一边把锅传来，他们讲都要米包人里的一把锅烤在，看看他讲米跟奶都米包上问个啥到下里个吃表里的，你包多加了点，都罗尼亚个得差多的来要来米西亚酱，就是十三亩米西给呗，哎罗哎看最米包吃表亚拉米来米西亚酱，阿多个表水里还是的，你忙收听个没有路东要个，他们嘛哎讲的特别阿妈出他的，个别宝妈你要听给你背表，万一不然是个表里的。明天哭了啦，咋了？我得问他了呗，哥。我若没打算，对俺老王找茬了，不都干嘛？表示十三那边没找着。一边路奶奶，明天呢？对呀，他不他妈走没？俺家妈厉害嘞，找表你帮伢哎。他们讲不没领领没表呀？你妈讲哎是讲咋了？找谁没讲骗到哎？明天老王路哪咋了没啦？哎是在你账不？俺那啥瓜？哎在里也咋了？应当的老少打包。我都没打算呢，这路子把我们睡着吧，没那表子老大呢吧？我都爹妈要你了，没那当表的，要表难看，他们咋骗伢的姐姐呢？没骗没吧啦？咋？我都把你搂了没有过？把他妈走，咱那什么困到呀嘛？别人阿婆困到呀没？都路里困表白嘛，阿表白了呀嘛？他们骗表的，哎给啥个？他们有奶奶在三年六月的皮大脏，你忙他们表了没？老早看看他那米干皮都多水里了，这表示正太杀到这个杀到在，杀到不要五百刚刚，赵明山呢，今年也来不得的给三瑞个表兄弟在，五百刚刚，这边年呢不得的六万七的个表表哎，赵明山讲，他们有奶也不得的找那个表等的老表表里的，今年真不来了的包没有撇的，这边恩师嘛是也个别帮忙了，你忙说听个没有？他们看看他的留言阿样嘛，是干来上家里在。看那老家了，看那个，昨天那个没有路，你要过看看，一边我出多少招，个别宝妈，你忙来看看他如何展开的。看看他讲，今年算的，一年没变新的妹妹，你忙讲，你要贴展开那招，俺都俺那骗你的。阿哥那没阿不路看嘞，看看他啥比没的，真那没你忙路看歪，和你要讲，昨天那个没有路骗骗的，你没也得明白喏。都说啊，那没人家打我们老妹妹，都把我们老公咋办哎？人家怎么地办哎？这这，第二那没阿不露口嘞？看看他露口吧哎？阿哥他们也那没阿，忙些阿撇吧哎？那没人家找我们妈三那呗？看看他表妹嘞？看看他都没打水呢，没水撇啊，得给别玩咋办哎？你忙他表哎？怎么都没打水嘞？阿哥罗阿哥罗呢，没水撇啊，玩咋呢在？这么不嘛？地院要得的，一边路掉呢，表叔十三了，他不他马上漂白，不路涨嘞。阿哥嘞，今天得了对比漂麻吧？这么路啊，他们有哪一片涨了？在那路里啊，涨了，微微麻烦你涨嘞。表叔十三来了没漏涨哦？谁没刚下呗？
ဒီလိုဆိုရင်ခင်ခင်သားဘွားမှာမိတ်ဆွေအပေါင်းအသင်းမရှိပဲအထီးချံဘွားမျိုးနဲ့နေခဲ့ရမှာပေါ့နော်ဟုတ်ပါရဲ့ကျမရဲ့ကိုထမန်းလဲဒီတိုင်းမှာပဲသူ့မှာခင်ခင်မင်မင်ပေါင်းသိရမယ်သူတရားမှမရှိဘူးပြောရရင်တောထဲကိုသွားရင်တောင်မှသူနဲ့အဖော်လိုက်ပေးမယ်သူမရှိဘူးအဲ့လိုပြောတာကိုနေမောင်ကသဘောပေါက်တယ်ထမန်းကြားတယောက်ကတောထဲဝင်တော့မယ်ဆိုရင်ယုံကြည်စိတ်ချတဲ့အဖော်တရားကိုခေါ်သွားရရင်ဒါမှလူစိတ်ပြောင်းနေတဲ့အခါတတိပြန်ရလာအောင်ကူညီပေးနိုင်မှာဖြစ်ပေတယ်။အဲ့လိုကူညီပေးမဲ့သူမရှိပဲထမန်းကြားဘွားကိုပြောင်းမှာကတတိပြန်ရဖို့အခက်ခဲနဲ့တွေ့ရတတ်တယ်။ဒီစကားကြားတာတကယ်ပဲစိတ်မကောင်းပါဘူး။ကျွန်တော်ကမောစာရွာမှာနေပါရဲ့။အလုံးလုံးတဲ့အချိန်မှသာတစ်တော်စကားအောင်လာတာပါ။ကျွန်တော်တို့သုံးယောက်ကိုမိတ်ဆွေရင်းချိုင်လို့သဘောထားပြီးဘလို့အကြောင်းကိစ္စပဲရှိရှိအချိန်မြေးလာပြောပါ။တနိုင်တမျှကူညီပေးပါမယ်။ဒီစကားကြားတာကျွန်မဝမ်းသာပါရဲ့။ဒါပေမဲ့အခုမိသားစုတွေကဒီလိုအကူအညီပေးတာသဘောကျပါမလားကျွန်တော်မှအဖေအမေပြင်ညီတယောက်နဲ့ညီမတယောက်ပဲရှိပါရဲ့သူတို့တွေကစိတ်သဘောထားကောင်းကြပါရဲ့တစ်ဖက်သားအပေါ်မှာမစ္စတီးယားစိတ်မျိုးမထားတတ်ကြပါဘူးခေခင်သားကညီမအတွက်လက်ဖက်ရည်တစ်ခွက်ငှဲ့ထည့်ပေးရမှာပြောတယ်အခုထမန်းပြောတယ်အခုတို့ကထမန်းမျိုးနဲ့အကြောင်းကိုသိကျင်တယ်လို့ပြောတယ်ဟုတ်လားဟုတ်ပါတယ်ဒီကိစ္စကကျွန်တော်တို့မျိုးနွယ်တွေရဲ့လျှို့ဝှက်ချက်တွေဆိုတော့မိသားစုတွေပဲတည်ခွင့်ရှိကြပါရဲ့အဲ့လိုပြောတော့ညီမတက်ပြန်ချလိုက်တယ်ဒီလိုဆိုရင်တော့နောက်အဆင်ပြေပါပဲကြည်ပါတော့မယ်ဘလို့အဆင်ပြေတာမျိုးလဲမိသားစုဝင်ဖြစ်တဲ့တနေ့မှာကြည်တော့မယ်လို့ပြောတာပါအခုမှအဲ့လိုရည်ရွယ်ချက်မျိုးရရှိလို့လားရှိပါရဲ့အဆင်ပြေရတဲ့နေ့မှာစူးစမ်းပါမယ်ညီမစကားကြတော့ခင်ခင်ထားကတချက်ပြောင်းလိုက်တယ်ညီမမျက်နှာကိုအကဲခတ်တယ်လို့ကြည်ကမျက်နှာလွှဲမသွားပဲအနေငယ်တော့ကြတော့ပြန်မေးတယ်အကူကကျမကိုမေတ္တာစကားပြောနေရလားယခင်ခင်ထားဘယ်လိုထင်လို့လဲကျမဒီတက်ရွယ်ထိဒီလိုစကားမျိုးအပြောမခံရဘူးသေးတော့တိတိစကားမသိပါဘူးစိတ်ထဲမှာထင်လို့မေးကြည့်တာပါဟုတ်ပါရဲ့ကျွန်တော်တို့ကျင်တွေ့ကြတာမကြသေးပေမဲ့မြင်ကလေးကကျွန်တော်ခင်ခင်ထားပေါ်မှာနှစ်သက်မှုရှိပါရဲ့ဒါကြောင့်ခင်ထားအနေနဲ့စဉ်းစားပေးပါကျမမျိုးနွယ်ရဲ့အကြောင်းသိချင်တာနဲ့အကူကျမကိုဒီလိုပြောတာတော့မဟုတ်ပါဘူးနော်မဟုတ်ပါဘူးကျွန်တော်စိတ်ထဲကနှစ်သက်မှုရှိလို့ပြောတာပါ။ဒီမှာပွင့်ပွင့်လင်းလင်းပဲပြောလိုက်တယ်။ခင်ခင်ထားကဒီမောက်ကိုတည်ငြိမ်စွာကြည်ကားပြန်ပြောတယ်။အခုဘက်ကတကယ်ပြောတာဆိုရင်တော့ကျမဘက်ကစဉ်းစားပေးပါမယ်။ဒါပေမဲ့ကျမသဘောနဲ့တော့ဆုံးဖြတ်လို့မရဘူး။မိဘတွေနဲ့အဖွားတို့အသိပေးရမယ်။ကောင်းပါပြီ။ဇာတ်ထက်သူတို့ကသဘောတူရင်ရောခင်ထားကကျွန်တော်မြေတောင်လက်ခံပေးနိုင်မှာလား။တကယ်လို့ကျမအခုမြေတောင်လက်ခံပေးခဲ့ရင်အကူကရောဒီရွာမှာလာနေပေးနိုင်မှာလားယင်ကိုချစ်တဲ့သူနဲ့နေရတာဆိုရင်တော့ဘယ်နေရာမှာပဲနေနိုင်ပါရဲ့ဒီလိုဆိုရင်တော့ကျမစဉ်းစားဆုံးဖြတ်ပြီးအဖွားနဲ့မိဘတွေကိုအသိပေးပါမယ်တကယ်လို့သူတို့ကလက်ခံပေးရဲဆိုရင်တော့အကူသိကျင်တဲ့ထမန်းမျိုးနယ်အကြောင်းလည်းသိခွင့်ရမှာပါနေမောင်ကျင်းနဲ့စွာနဲ့ခေါင်းငိတ်ပြလိုက်တယ်စိတ်ကြံမှလည်းမပြောလို့မယ့်အဲ့လိုပြောဆိုခွင့်ရတာကြောင့်ဝမ်းသာနေတယ်ခင်ခင်သားစီမအဖြစ်မရသေးပေမဲ့မကြခင်အဆင်ပြေလိမ့်မယ်လို့နေမောင်စိတ်ထဲမှာထင်နေမိတယ်အဲ့လိုနဲ့ညနေပိုင်းရောက်တော့ထမန်းတို့၃ယောက်ပြန်ရောက်လာကြ යි သူတို့နဲ့သူတားကောင်တကောင်ပါလာတာမြင်တော့မှအမဲလိုက်သွားကြခြင်းဖြစ်ကြောင်းသိရပေရောတယ်သူတို့ပြန်ရောက်လာတော့ခင်ခင်သားကနေရာမှာပြန်ထားသွားတယ်အဲ့ဒီခါစော်တီနဲ့ငမဲအောင်တို့ကနေမောင်နာကိုလာကမေးကြ යි အဆင်ပြေသွားပြီလားနေမောင်အပြုံးနဲ့ခေါင်းငိတ်ပြ යි ဒီလိုတော့လည်းအမြန်သားပဲမကြခင်မင်းရထမန်းညွန့်နယ်တရားဖြစ်တော့မှဆိုတော့အမဲပြစ်သွားရင်လေးမြလက်နဲ့တွေတောင်ယူစရာမလိုတော့ဘူးမင်းကိုခေါ်သွားရင်ရပြီ။အဲ့လိုပြောကရှီမောနေကြ යි ။ညီမောင်ထံမှအပြောစိတ်တွေကသူတို့နှစ်ယောက်ကိုပါကူသွားတာကြောင့်နှစ်ယောက်စလုံးပြုံးနေကြပြီရော။နောက်တနေ့ညနေပိုင်းအချိန်ရောက်တဲ့အခါထမန်းရောက်လာပြီးရောပြောတယ်။ညီမောင်ဒီညမင်းတို့သိချင်တဲ့နေရာတွေကိုငါလိုက်ပြပေးမယ်။ငါအဖွားစီကနေခွင့်ပြုချက်ရခဲ့ပြီ။ဟာကောင်းတော့ပေါ့ကွာ။ဘယ်ချိန်တော့သွားကြမလဲ။နေမွေခွင့်သွားကြတာပေါ့။အဲ့လိုပြောဆိုကနေဝင်ကောင်နေ့ချိန်ရောက်တဲ့အခါမှာတော့လေးယောက်သားတောရှိယာဘက်ကိုသွားကြ යි အဲ့လန်ကိုထမန်းကရှေ့မှာဦးဆောင်သွားခြင်းဖြစ်တယ်သူတို့တွေတောရဲရောက်တော့နေဝင်သွားပြီဖြစ်တာကြောင့်တောအတွက်မှာအမောင်ရိပ်တွေတန်လာ၏တစ်တောကြီးတွေမှာခုတ်လဲခြင်းအလင်းမရှိတဲ့အကြောင်းအပင်ချင်းရှက်အကိုင်းခတ်ခြင်းဆန်နေကြ යි နေ့ဘက်မှာညပြောင်မထိုးစလို့ညချိန်ရောက်လာပါကလည်းလက်ရောင်ကအောက်ခြေကိုပျောက်ပြီးပျောက်ကြားလောက်သာထိုးပေါက်ဆင်းလာနိုင်တယ်နေဝင်ချိန်ရောက်တော့ညချိန်ရောက်မှအစာရှာဖို့ထွက်လာတဲ့တောကောင်ကြီးတွေရဲ့အတန်ကိုကြားရ යි တောကောင်တွေကညဘက်အိပ်ပြီးနေဘက်မှာအစာရှာဖို့ထွက်တယ်တောကောင်ကြီးတွေကတော့နေဘက်အိပ်ပြီးညချိန်ရောက်မှအစာရှာဖို့ထွက်လာကြ යි တကောင်ချင်းထွက်တာမျိုးရှိသလိုအုပ်စုဖွဲ့ပြီးအမဲလိုက်တာမျိုးလည်းရှိတယ်
Dua kaum terkawang, dunia mah ada pelik dekah. Tak kaum kah jalan terjane pelu ya terpiah. Dunia mah seni sauli le cah terkawang pensi jemah pide. Dua kaum jili tengok ni anda mah caya lo ni mau kah pilih. Dua kaum ni ada dua kaum yang ni le. Aku tahu pilih apa mula. Dua kaum ni milik dek ya demo. Terkawang ni terkawang, acah pi ada pelik caya apa. Bapa sih mau buat ni. Apa yang minum bapa mau pilih siapa? Cuma elu pilih ramah sejak daya ya dua caya. Dorin yau do, tuh udah dorin ni ama, takaga, cuman tanya yang ni senilai ni, yang menjadi siapa mampir deh? Eh ni yau do, ada ko mau nabi, yang menjadi ka, tetapi yang lebih pada cak, akan kelia, apa mampu utai untuk maka, tetapi akan kelia, jibo yau deh di kain jani deh, yang menjadi napa mampu nansau tu sausi deh, ni bawa yau sakre ka, jadi dia salut tak jempi bi, ada ko jie, nak ko ni ada tu deh, tang harum yau ni puso cale, jangan sema yang nama. Tua, cuma mula ni asyik dekem bo. Cuma biar ni muka, panai le ni minyak tuji ni. Biar ka, aduin yau deh tiga minyak ni. Nasi aduin bawa ma, cayau, nayau, tulu ka, cahai. Tulu cah bongkar le yam yau la cah, dekem cah kau ni la dogo tu deh. Biar ni tulu deh ka, nelo ni ka, ani yau ni tau panai. Aduin ma, cendera si ma yau tuji eh. Ngaruh cuma cah aduin biar no mesuai. Di ni ama labi ada sah biu ya eh. Belu ada sah biu le. Kau ni mesti sayang itu, apa yang mesti ada tu le? Ani yang mesti bawa ulo, mesti bawa surat kiri ubi aye. Tetapi apa yang ye, bi ani yang ni tuh bi kau kaya aye. Ngauri nasi awak ni wen cilo ya lah. Aduh orang wen kau mesti o, apa yang bakal ni awak cilo ya aye? Air lo piaga, liat dah si go do dah jai. Nasi awak si ani ada way ma, ni kau cerita kau si ga, si piang lo ni le. Apa way ma, cajau nak kau si ni aja, anak yang amat aye jai. Ni maka, apa wanita ni mui ni ama jaga, aduin ko miao ni tuji la de. Aduin ma, luka na ko la uye sahsi de yutu de roshi ni de. Apain ka ludiya ya ko kana cho sahpi bi, ukang apain ka jad kang mian amyo pi de. Ko bo ma awen aji ko cungtai, jam mian naga, aduo ko ta awen bi miao ni tiro, nyalau ka aduo si ni telo yang la ni de. Taman ka ay miao yau do. Ayo tepi ka, tangan suka mulai pulau ni aja. Ni mahu ka, ni mui ni ama sian ni cai. Anehnya lau cara ma, cuman ka ni ama pian cai. Ngakuin tau ke bibi? Di ni minu, luka ni jatuh belu pion ni suap pia bibi me. Nampak kau di lama, cuman nyonya ni di ni gusi ni ngakop pia bibi me. Ayo pion suka, yang mici ama pian cai cai. Nyalai cai si tepi me, layang karo ni cai la ke lebi. Tapi yang lalu ni ada mah, layang ka, ni bawa ku cari ni. Tapi yang yau do, teman ka, layang si ni ama ya ka, kulo pilih. Minum tong ya, hotel pun mau tanya mah. Ngah wis cari leju tawa. Tapi lo cari pun piang mima, tapi cari yang ku terbaik, ada pilih ba. Air lo pilih ka, tuh wis cari hotel ku, cobi yang cawu ka, tapi mau ku terjai. Tuh lo tong ya, tapi mau ku yau deh ti, teman ka, bapa mula tu biasa ni deh. Sejarah ni dah yau doa, teman ka, jadi zaman ku saat ini, ni mahu ka, tapi mama mian ni aja, seven sahuan ni jin ni cai. Ayam uzo, layar zani yang mikuat bama, jadi kau ni ayu ka, jadi zaman sabi tu ni. Paman tu langka, tak kah itu mati a, sejuan a, tu ni ane la doa ku dulu. Karena lau cari ka, jadi kau mampir ni dalam yutra labina, doa ku, naujuan pika kau wentai. Ni mahu ni, apa kah ciri le mian ni arabi? Tu dua orang wanita bintene, perlu lom le. Kena rosak di bawah. Air lo pion esen teman ka, ni kau sih aku dah cakap yang lain. Di depan malo, lu tu mac jatuh kau pion sah pion ni, cila deka jatuh kau pion ni. Teman ka, ni mana sih aku dah cakap mac di bawah, dua orang kau dah cakap yang wanita pion ni. Aneh ni lau cari di pion yang malah robe, deh seni tani ni. Nau di depan pion yang lain ka, lu tu mesti robe, jatuh kau lalu ni ya pion tua ni roy. Jadi kalau mampi hehau ni deh, tapi ama kena tanya bi dorai piang wentai, ada macam ayah robi, tu cut tapi, wewe mian kian piang kau tama piang me. Sorry saya buat apa ni, dah cakap ni marga, cuma yang ni mego ada cecah ni kau la deh, tu tengah dorai ma beten cut tali deh. Cuma ye, cuma, air lo kau tanya ka ni anda ma bawa la, jek kau tanya piang deh, ni mana ka. Tetapi dua malam ni tengah alam ni dua pihak aja. Dua malam ni memang kaya mati bermain macam naik nabi. Di rumah mereka berutang banyak le. Jauh yang kah lusi piang ni tu kah timam hobi. Tanya mata tabe nama ku kau lagi cepat je.
ထမန့်ရေထမန့်လာပြီဟေးငါလာပြီအဲ့လိုအော်ဒါနဲ့ကြားရပြီးမရှိမနာမှာပဲလီမောက်လူတောင်ရောက်ရောက်နေတဲ့တက်ပင်အောက်ကိုတက်တဲ့ရောက်လာကြ誒ငါတို့ရောက်လာပြီတက်ပင်မွားဆင်းခဲ့တော့အဲ့လိုခေါ်နေကြ誒လီမောက်လည်းဆက်မခေါ်ရတော့ပဲခဏလောက်ကြာတော့တောအတွင်းမှာကြားတကောင်ခုံထွက်လာ誒ထွက်လာတဲ့ကြားကထမန်းကြားပေလားဓမ္မမောတကယ်ကြားတကောင်ပေလားသူတို့တွေမသိပဲအချင်းလေးကိုအကဲခတ်ကြည့်နေစဉ်တစ်ပင်အကောင်ရောက်လာတော့ကောင်ကြီးကတစ်ပင်မောကိုမောကြည့်ရဲ့အဲ့ခါနီမောကအဝတ်တွေကိုမြင်သာအောင်လှုပ်ရမ်းပြလိုက်ရဘဲမမသွားတော့ဘဲစောင်းချောင်းထိုင်နေတယ်တော့ကောင်ကြီးရောက်လာတဲ့အခါစောစောကတစ်ပင်အမရောက်နေကြတဲ့ချက်တွေလဲတော်ရင်ကိုပြောင်းဝင်သွားကြ誒အချင်းလေးကိုကြည့်ကစိတ်ချတော့မှနီမောကထမန်းရဲ့အဝတ်တွေကိုတစ်ပင်အကောင်ပြစ်ချပေးလိုက်တယ်တော့ကောင်ကြီးကအဲ့ဒီဝတ်တွေကိုနမ်းကြည့်တယ်ပြီးမှပစံနဲ့ကြိုက်ကတော်ရဲကိုဝင်သွား誒ဒီမောင်တို့တောင်းရလဲတစ်ပင်မောင်မမစင်ရကြသေးပဲဒီတိုင်းပဲစောင်းနေကြ誒ခဏလောက်ကြတော့တော်တွေမှလူတယောက်ပြန်ထွက်လာ誒ထမန်းဖြစ်တယ်ထမန်းကတစ်ပင်အောက်ကိုစင်ခဲ့ဖို့ခေါ်ပေမဲ့လဲချက်ချင်းမစင်ရသေးပဲအချိန်တွေကိုကြည့်ရသေးတယ်စိတ်ချရတော့မှအောက်ကိုပြန်ဆင်းလာကြ誒ထမန်းရငါတို့ကမင်းအတွက်စိတ်ပူနေရဘာကြောင့်စိတ်ပူနေရလဲကြားဘွားနဲ့ဝေးဝေးရောက်သွားမှဆိုးလို့ပါငါမသွားပါဘူးမင်းတို့နဲ့နေအောင်မှတ်မိပါရဲ့ဒါကြောင့်ဒီနေရာတဝိုက်မှာပဲနေပြီးပြန်လာနိုင်တာပေါ့ကဲကျေနပ်ပြီမဟုတ်လားငါတို့ပြန်ကြရအောင်အဲ့လိုပြောကတော်တယ်မှာပြန်ထွက်လာစဉ်တနေရာကိုရောက်တော့ကျိုင်းတန်ကိုထပ်ကြရပြန်နေအဲ့တန်ကြတော့ထမန်ကတချက်နာဆွင့်ကြည့်လိုက်တယ်ဒါတာမန်ကျိုင်းတန်မဟုတ်ဘူးအဲ့လိုပြောပြီးဆက်လျှောက်လာနေစဉ်တစ်တော်ဆက်ရောက်တော့တောကောင်ကြီးတကောင်နဲ့အတူရက်နေတဲ့ကျိုင်းနဲ့ရွှေမကိုတွေ့ရလေတယ်တော့ကောင်ကြီးကတာမန်တော့ကောင်နေတဲ့ပိုကြီးကကျန်းနဲ့ရှင်မအနီမှာစောင်းချောင်းထိုင်နေတယ်။ကျန်းနဲ့ရှင်မကတကုံလုံးအဝတ်နဲ့ကြီးကိုခြုံထားတယ်။အမောင်ရိတ်ကျနေရကြောင့်မျက်နှာကိုတော့မမြင်ရပေ။ဒါပေမဲ့လည်းနက်နံတွေမှာတွေ့ခဲ့သလိုမျက်နှာကကြားတကောင်မျက်နှာမျိုးဖြစ်မယ်လို့ထင်မိရဲ့။သူနားမှာဝင့်နေတဲ့ကြားကလည်းတာမန်မဟုတ်ပဲနတ်ကြားတကောင်သားဖြစ်တယ်။ကျန်းနဲ့ရှင်မကိုမြင်တော့ဓမ္မကဥကောင်းညွတ်ကအယုဒေပေးလိုက်တယ်။အနေငယ်လောက်ကြတော့ကျန်းနဲ့ရှင်မကတောကောင်ကြီးနဲ့တူအမောင်ရိတ်အတွင်းကိုပြန်ဝင်သွားလေတော့တယ်။ကျန်းနဲ့ရှင်မနဲ့တွေ့ရတာမင်းတို့ကံကောင်းတယ်။ "तू ကဒီနေရာကိုတခြားလူလာတာမကြိုက်ဘူး။ဒီနေရာကနတ်နန်းနဲ့နေသလိုထမန်းမြွနယ်ရဲ့သင်္ချိုင်းနဲ့လည်းမဝေးတော့ဘူး။ကောင်းတာပေါ့ကွာ။လူပဲဖြစ်ဖြစ်နတ်ပဲဖြစ်ဖြစ်ပရလောကသားတွေပဲဖြစ်ဖြစ်ရန်သူလိုမလေးပဲမေတ္တာနဲ့လက်ခံပြီးတော့ပို့ကောင်းတာပေါ့။ငါအဲ့အော်နေရမင်းတို့မှာဘလို့စေစွမ်းကောင်းနေရှိလို့ဒီလိုလက်ခံပေးရလဲမသိဘူးမင်းတို့မှာဆေးဘွားတွေပါတာလားငါတို့မှာတခြားတော့မပါပါဘူးကွာမြစ်တာပို့ပေးတာပဲရှိပါရဲ့အဲ့လိုပြောပြီးနောက်မိမတို့၄ယောက်သားနေအိမ်ရှိရာဘက်ကိုပြန်လာကြ誒ကောင်းကင်မှာလာရောက်ကထွန်းလင်းနေရပတ်ဝန်းကျင်မှာလည်းအလင်းရောင်တွေရာနေပေရော誒နောက်ပိုင်းရက်တွေမှာမိမတို့တစ်တော်ဝင်တဲ့နေမအားလက်အောင်အလုံးများကြ誒မိမိတို့တာဝန်ယူထားတဲ့တစ်ကွက်တွေတွင်မှလက်ပြပင်းရဲ့တစ်လုံးတွေကိုစရင်သွင်းပြီးစင်နေကျွဲတွေကိုတောင်းပြကဆူရရအောင်တာဝန်ယူဖို့ပေးရည်။ဆူရမှာချင်းရွှေမြပြားမှာရှိတဲ့ချောင်းလက်တန်တစ်ခုရှိတဲ့နေရာမှာဖြတ်ပေးတယ်။အဲ့ဒီနေရာကမိမောင်တို့တစ်ကွက်တွင်မှထုတ်ယူကပို့ပေးရတဲ့ကျွန်းတစ်လုံးတွေတောင်းပုံရပုံရှိတယ်။အဲ့ဒီနေရာတစ်ဝိုက်မှာတစ်ဆွဲတဲ့စင်စခန်းတွေကျွဲစခန်းတွေလည်းရှိတယ်။စင်ဦးစီရဲ့နေတဲ့ယာယီတဲတွေကျွဲသမားတွေနေတဲ့တဲတွေတစ်ဖောင်တွဲဖို့တာဝန်ယူထားတဲ့အလုပ်သမားတွေရဲ့တဲတွေရှိတယ်။ချောင်းပြပတ်မှာစင်တွေရေချတဲ့နေရာမှာစူးစူးညံ့ညံ့အတန်တွေပေါ်ထွက်လာတယ်။စင်ကတရိတ်ဆန်ဖြစ်ပေမဲ့လူစကားကိုနားလည်ပြီးလူနဲ့ရင်ပါတယ်။စင်ဦးစီကတငယ်ချင်းတယောက်လိုဆက်ဆန်နေ။ချစ်ခင်မှုလည်းရှိတယ်။ပြောစကားကိုနားလည်ပြီးခိုင်းစီသမားလှုပ်ပေးတယ်လို့စင်ဦးစီစိတ်ဆိုးအောင်လဲစားကြတယ်။စင်ဦးစီကသဘောမကျတာကြောင့်စိတ်ဆိုးလာတော့မှပြန်ချောတယ်။စင်ဦးစီကလည်းစင်တကောင်မဝင်လာရင်ချော့မော့ရတာမျိုးရှိတယ်။ပန်ဆိုင်ငါတရင်အိတ်လိုက်အောင်မဲ။ကျန်းစကားတစ်လုံးနဲ့ကိုညီအောင်စီထားပါ။ဒါပြီးမှငါတို့စခန်းကိုပြန်မယ်။အဲ့လိုပြောကစင်ဦးစီကတစ်ပင်အောင်မသွားအိမ်နေတယ်။စင်ကစေခိုင်းတဲ့အတိုင်းတစ်လုံးတွေကိုစီပေးတယ်။အနေငယ်တော့ကြတော့စင်ဦးစီကိုနှမောင်းနဲ့လာပုတ်ပြီးတော့နှိုးတယ်။စီလုတ်ပြီးငါတို့ပြန်ကြမယ်ဆိုတဲ့သဘောမျိုးပဲဖြစ်တယ်။စင်ဦးစီကတစ်လုံးပုံကိုလှန့်ကြည့်ပြီးတစ်လုံးနဲ့စီတာကမညီသေးဘူးလေ။မင်းမျက်စိမမြင်ဘူးလား။တော်ပြန်ပြီးနေအောင်စီပဲ။အဲ့ဒါပြီးမှပြန်မယ်။ဒေါသနဲ့ပြောတော့နှမောင်းနဲ့ပုတ်တက်ပင်းရင်စင်မစိုးပါနဲ့ကွာဆိုပြီးတော့ပြောတယ်လိုမျိုးပြုတ်မှုပုံလိုမျိုးတက်လုံးပုံရှိရာကိုပြန်သွား誒စီပြီးတော့မှစင်ဦးစီကိုလာပြန်နှုတ်တယ်စင်ဦးစီကတော့တတော်နဲ့မထားပဲစိတ်ကောက်ပြီးတနေရာမှာသွားရက်နေတယ်စင်ဦးစီကအဲ့ရမှာထားပြီးပြန်ခေါ်တော့လဲမလာတော့ဘူးအဲ့ဒီခါစင်ဦးစီကပြန်ချောရ誒စင်မစိုးပါနဲ့ပန်ဆိုင်ရငါအမေကိုချစ်လို့တမင်စတာပါကဲကဲငါတို့ပြန်ကြရအောင်အဲ့လိုချော့မော့ပြောမှပြန်လိုက်လာ誒
ဒါကတစ်စကံမှာစင်သမားတွေရဲ့ဘဝပုံရိပ်ချုပ်ဖြစ်ပေးတယ်။အဲ့စကံတာဝန်ခံကကိုထွန်းကဆိုသူဖြစ်တယ်။ဒီမောင်တို့ကတစ်ခွက်တွင်းမှတစ်လုံးလေးကို၆ချက်မှရှိတဲ့ဆူရက်ကိုရောက်တဲ့အခါလိုက်လံကြည့်ချက်ပေးရတာကြောင့်အဲ့စကံကိုမကြခဏရောက်ကြ၏။ကိုထွန်းခနဲ့တွေ့တော့ဒီမောင်ကမေးတယ်။ကိုထွန်းကဒီစကံမှာအဆင်ပြေရဲ့လား။အလုံးလုံးကတော့အဆင်ပြေပါရဲ့။တစ်လုံးကတော့ထူးခြားမှုတစ်ခုတွေ့လိုက်ရတယ်ဒီမောင်။ဘလို့ထူးခြားမှုလို့လဲပြောပါဦး။ကျွေးစကားကကျွေးတကောင်ကိုတမန်ကြတကောင်ကလာဆွဲဖို့ကြိုးစားတော့အဆောင်တွေကတနက်နဲ့ပြစ်လိုက်မှပြန်ပြေးသွားတယ်။တိုးထဲမှာတမန်ကြလည်းဖြစ်ချင်ဖြစ်မှာပေါ့။တမန်ကြလို့ဘလို့ကြောင့်ပြောနိုင်တာလဲ။ကြည့်ရင်အတိတ်သားကြီးပါကွာ။တမန်ကြလူတစ်ပိုင်းကြတစ်ပိုင်းဆိုတော့ပို့ပြီးတော့အနေအများရဲ့။မင်းတို့လည်းတိုးထဲမှာသွားလာနေရဆိုတော့အမြဲတမ်းသတိထားကြဟဲ့။ဒီနေရာမှာတမန်ကြရဲ့နေရာနဲ့ကနီးနေရ။သူတို့ဘယ်နေရာမှာနေရလဲဗျ။ငါလည်းတိတိကျကျတော့မသိပါဘူး။နဆောင်မြိုင်ရွာဘက်မှာတမန်မျိုးနယ်နေတဲ့အိမ်ရှိရလို့ပြောတန်ကြရဲ့ကိုထွန်းခါကသူတီးသမျှပြောပြရဲ့တော့တဲ့ဒီစကားဟာကျွဲကိုလာဆွဲတဲ့တမန်ကြောတနက်နဲ့ပြစ်တာရောထိသွားရလားကိုထွန်းခါထိသွားရတယ်ထင်တယ်ဒီစကားလူစုပြီးလိုက်ကြည့်ရောတရက်တွေပေါ်မှာကြံနေခဲ့တဲ့သွေးဆက်တွေရောတွေ့ရဲ့အဲ့တမန်ကြောတော့မတွေ့ရဘူးကိုထွန်းခါပြောပြရဲ့ဒီမောင်တို့တောင်းရောက်လဲအဲ့စကားကနေပြန်ခဲ့ကြရဲ့သူတို့ပြန်လာတော့နေ့လယ်ဘက်အချိန်လောက်သာရှိသေးတယ်။မိုးရိပ်တွေရှိနေရကြောင်းတောထဲမှာအနေငယ်အမောင်ရိပ်တွေတန်းနေတယ်။လက်ရောက်တော့ငမေအောင်ကမေးတယ်။ဒါနဲ့နေမောင်မင်းနဲ့ခင်ခင်ထားနဲ့အဆင်ပြေသွားပြီလား။မပြေသေးပါဘူးကွာ။ကြိုးတဲ့အဆင်ပဲရှိပါသေးတယ်။အဆင်ပြေမှာပါ။ तू ကအိမ်ထဲမှာပဲနေပြီးတခြားသူတွေနဲ့လည်းအဆက်အသွယ်မရှိတော့ညီစားစကားကိုတားဖို့မှမဟုတ်ဘူးလေ။ तू ဘဝမှာမင်းကပထမဆုံးကြိုးစားသူဆိုတော့အဆင်ပြေမှာပါ။နေမောင်ဘာမှပြန်မပြောဘူး။ဒါတမေးရအောင်မေမင်းသူနဲ့အဆင်ပြေသွားရင်ရောဘယ်လိုစီစဉ်မှာလဲအဲ့ဒီအဆင့်ထိရောမတွေးရသေးပါဘူးကွာတကယ်လို့အဆင်ပြေရင်တော့သူနဲ့တိုင်မရမှာပေါ့ညီမပြန်ပြောလေးနေခင်ခင်ထားကိုတည်ရတာစိတ်တဘောယူသားဖြူစင်မုံရပါရဲ့ထမန်လည်းဒီတိုင်းမှာပဲသူတို့မောင်နှမနှစ်ယောက်ကထမန်ကြမျိုးနွယ်လေးဆိုတဲ့အရေးမဲကြီးအောက်မှာရောက်နေလို့သားဒီလိုဘဝမျိုးနဲ့နေကြတာဖြစ်မှာတကယ်တော့တနာစရာပါစောထီရပါအဲ့လိုပြောတယ်ဒီမောင်ကတော့ထရေထူးထူးစဉ်းစားနေတော့ပဲစိတ်ကိုထိန်းထားပေမဲ့ခင်ခင်ထားနဲ့ပတ်သက်တဲ့အကြောင်းတွေကအတွေ့အကြုံရှောင်နေတယ်။စဉ်စကန်းရှိရနေရတဲ့ဒီမောင်တို့နေတဲ့တစ်တော်စကန်းကအတော်ကိုလှမ်းဝေးတယ်။ညနေပိုင်းချိန်ရောက်တော့တောရင်မှာအမောင်ရိပ်တွေတန်းစားပြူလိုက်။တနေရောင်ရောက်တော့လူသံသူသံတွေကြားရတယ်။မိမိတို့တစ်တော်စကန်းမှာလူတွေဖြစ်မဲ့ထင်တာကြောင့်အဲ့ညာဘက်ကိုရှောက်သွားရမင်းမွေးနေရရောက်တော့မှမဟုတ်မှန်းသိရလေတယ်။စုစုပေါင်းလူ၁၀ယောက်ခန့်ရှိတယ်။မျက်နှာကိုမမြင်ရပေမဲ့ဦးကောင်ပေါ်မှာစကားတကူလုံးအဝတ်နဲ့ကြီးတွေကိုခြုံထားပြီးသူတို့တွေကဝကတ်နဲ့တင်ထားတဲ့အလောင်းလောင်းကိုတည်ယူလာခြင်းပဲဖြစ်တယ်။အလောင်းကိုတော့အဝတ်နဲ့ကြီးနဲ့ပတ်ကကျိုးနဲ့ထိထားပြီးမြင်ရုံနဲ့တာမန်လူတွေမဟုတ်မှန်းသိနိုင်နေ။သူတို့တွေကဒီမောင်တို့ကိုမြင်တော့တန်သွားကြတယ်။ရန်သူနဲ့တွေ့ရသည့်ပမာဓမ္မမောသူတို့လျှော့ဝှက်စွာလုပ်နေတဲ့အလုပ်ကိုလူသိသွားတဲ့ပမာမကြည်မနက်ဖြစ်သွားကြဟန်ရှိရဲ့။ဘသူတွေလဲ။တယောက်ကမေးတယ်တစ်တော်စကန်အလုတ်သမားတွေပါမင်းတီလားအဲ့လူကခေါင်းကြီးပြရဲ့ငါတို့ကြောင်းနေလှုပ်ဝက်ချက်တယ်ဟောတခြားသူတွေအတိခံလုံးဖြစ်ဘူးသူတို့ရှင်းပြလိုက်ရင်တော့ကောင်းမယ်သူတို့ကကြမ်းနဲ့ရှင်မာနဲ့ပတ်သက်နေတဲ့သူတွေပဲသူတို့ထီရနဲ့မင်းတို့တေးလိုက်မယ်အဲ့လူပြောတော့မှတွန့်သွားကြရဲ့ဒီလူတွေတလုံးကနှစ်ဆောင်မြိုင်ရွာကိုလာကြတဲ့သူတွေမဟုတ်လားဟုတ်တယ်အဲ့လူပြောတော့မှနောက်ထပ်မပြောရဲကြတော့ဘူးနောက်တော့လူလေးယောက်တို့ကအလောင်းတင်ထားတဲ့စင်ကိုထန်းကရှေ့ကိုဆက်သွားကြ၏။အနေငယ်လာဝေးတဲ့နေရာရောက်တော့မှနောက်ဆုံးမှလိုက်လာသူကနေမောင်တို့ကိုနောက်မှလိုက်ခဲ့ဖို့လက်ပြကခေါ်သွား၏။ဒီလူစုထဲမှာထမန်းပါလာပုံရတယ်။ငါတို့လိုက်ခဲ့ဖို့ခေါ်သွားတယ်။နေမောင်ပြောလေတယ်။ငါတို့လိုက်သွားရင်ကောင်းမလား။ဖြစ်ပါမလားကွာ။မကြခင်နေဝင်တော့မှဖြစ်ပါရဲ့။ဒီအခွင့်အရေးမျိုးကနောက်တခါတွေ့ရဖို့တိတ်မလွယ်ဘူး။ဒီလူတွေမှာငါတို့နဲ့တည့်ရလူလည်းပါနေမှာတော့စိတ်ပူစရာမရှိပါဘူး။၃ယောက်သားအဲ့လိုပြောဆိုတိုင်းမင်ကအကျော်ဝေးရဲ့နေရာမှာလျှော့ဝှက်စားလိုက်သွားကြ၏။ရှေးမှာသွားနေတဲ့လူစုတွေမှာထမန်းမျိုးနွယ်တွေဖြစ်ကြ၏။သူတို့မျိုးနွယ်တွေမှာလူတယောက်တနက်ကြည်စံထီကလူတစ်ပိုင်းကြားတစ်ပိုင်းဘွားနဲ့တောထဲမှာပဲအသက်သေးဆုံးသွားခြင်းဖြစ်ပေ၏။အဲ့သူကကြားသွင်ပြောင်းလဲပြီးကျွေးစကမ်းမှကျွေးတကောင်သွားဆွဲစဉ်တနက်နဲ့အပြစ်ခံရခြင်းပဲဖြစ်တယ်။လူတွင်ပြန်မပြောင်းနိုင်ခင်မှာကြားတပိုင်းလူတပိုင်းဘွားနဲ့အသက်သေးသွားခြင်းဖြစ်ရာလူမသိစေလိုတာကြောင့်တကူလုံးကိုအဝိနဲ့နဲ့ပတ်ကနေဝင်ချိန်ရောက်တော့မှတမန်မျိုးနယ်တွေတည်ရင်လျှော့ဝှက်စားထားတဲ့တင်းကျိုင်းရှိရာကိုတွေ့ယူကြခြင်းပဲဖြစ်ပေတယ်။လ
လူသွင်းတဲ့တဲ့ရွာသွင်းဆိုင်မှာမြုံနယ်မီထမန်းချပွားဓမ္မမောင်ကြားတပိုင်းလူတပိုင်းပွားနေတဲ့ရွက်သွင်းချိုင်ကိုတဲယူကမြွက်ဝဆွာထားကြ၏အလောင်းတယ်လာတဲ့ထမန်းမျိုးနယ်အဖွဲ့ကရှေးမှာသွားကြရညီမောင်တို့တွေကသူတို့မမြင်နိုင်တဲ့နေရာမှာတစ်ပင်တွေကိုအကာအကွယ်ပြုကလိုက်သွားကြ၏ပတ်ဝန်းကျင်မှာအလင်းရောင်တဲမရှိတော့ဘဲအမောင်ရဲ့တန်းနေပြီဖြစ်တာကြောင့်နောက်မှလိုက်သူတွေအတွက်အကာအကွယ
မြင်သားရဲ့နေရာမှာလိုက်သွားခြင်းဖြစ်တယ်တစ်တော်တွင်မှထွက်တဲ့အခါအတန်သည့်မြင်နဲ့ကြောက်တော့တောင်ရှိရာကိုရောက်သွားကြ၏အဲ့တောင်ရဲ့အပေါ်နေရာမှာကူပေါင်းတစ်ပေါက်ရှိ၏အဲ့ဒီကူပေါင်းနေမှာတစ်တာရဲနဲ့စောက်ထားတဲ့အဆောင်တစ်ခုရှိ၏တိတ်တော်မကြည်လာပေအလောင်းလာပေါ်တဲ့အဖွဲတောင်ပေါ်ရောက်လာတဲ့အခါတဲတွင်မှဖုန်ကြီးတစ်ပါးထွက်လာလေတယ်အရမြင်မြင်နဲ့အသက်ရွယ်ကြည့်သူဖြစ်တယ်သူ့လက်ထဲမှာမိတိုင်တိုင်းထွန်းထားကကင်ထား၏အညိုရောင်တစ်ခေါက်ရည်ဆိုထားတဲ့သင်္ကန်းကိုဝတ်ထားပြီးသပင်ရှည်မုတ်စိမ်မွေးရှည်တွေကတွင်ကျနေတယ်ဥကောင်းပေါ်မှာအနီရောင်အုတ်ထုပ်တိတိလေးတလုံးကိုစောင်းထား၏ဗုဒ္ဓဘာသာဝင်ဖုန်ကြီးတစ်ပါးတော့မဟုတ်ပေပကံခိကရရရှိခဲ့တဲ့တန်နရမန္နရဂိုင်းဝင်အကြီးကြီးတယောက်ပဲဖြစ်တယ်ဓမ္မမျိုးနယ်တွေကအကြီးကြီးယူဝါဒကိုယုံကြည်လက်ခံကြ၏ဓမ္မန်ကျယူဝါဒကအကြီးကြီးရဲ့ထံမှဆင့်သက်လာတဲ့ရုပ်ပြောင်းနန်းခွာပညာတစ်မျိုးသားဖြစ်ပေတယ်သူထွက်လာတော့လက်တစ်ဖက်မှာမိတိုင်းကင်ထားပြီးကြံတစ်ဖက်မှာတောင်ဝင်းရှည်ကိုကင်ထား၏တောင်ပေါ်မှာလေတိုက်နေတာကြောင့်မိတိုင်းကမိန်သွားလိုက်လင်းလာလိုက်ဖြစ်နေသလိုသပင်နဲ့မုတ်ဆင်မွေးတွေမှလည်းလေထဲမှာလွင်နေတယ်အလောင်းတင်လာသူတွေကအဲ့မြောင်ရောက်တဲ့အခါသူတို့တင်လာတဲ့အလောင်းကိုအောက်ကိုချလိုက်ကြ၏ဘသူလဲအကြီးကြီးကမေးတယ်ငတိလောင်မှာဘလို့ကြောက်တရလဲကျွေးစခန်းကကျွေးတကောင်ကိုသွားဆွဲတာတနက်နေ့ပြည့်လို့တင်ရပါပဲလူအတွင်တော်မပြောင်းနိုင်ပါဘူးအဲ့လိုပြောတော့အကြီးကြီးကပတ်ထားတဲ့အဝတ်ကိုဖယ်ခိုင်းကငုံကြည့်တယ်တင်းနေသူကကြောက်စရာကောင်းတဲ့ပုံမှန်သဏ္ဍာန်ကိုတွေ့ရတယ်စီးကြော်လို့တင်ရတာပဲတော်ရဲမှာဘဲတရဝါကိုမစိုးဖန်းစီတက်ဖြတ်လို့ရတယ်။လူတွေနဲ့နေရာထိသွားရင်ကိုယ့်ဘက်ကစီးပေါက်တာပဲ။ဒါကြောင့်တင်ရတာ။ကဲတရဏကုံတင်ရအောင်။သူ့ရဲ့ဝိညာဉ်ကိုပြန်ခေါ်ပါ။အဲ့လိုပြောတာကြောင့်ခေါင်းဆောင်လာသူကတေဆုံးသူရဲ့ဝိညာဉ်ကိုပြန်ခေါ်တယ်။ဝိညာဉ်ကဝေးဝေးရောက်နေခြင်းတော့မဟုတ်အလောင်းလာပို့သူလူအုပ်ထဲမှာလိုက်လာခြင်းပဲဖြစ်ပေ။အခုထိသူ့ကိုယ်သူတင်မှလည်းမသိသေးပေ။ဓမ္မမျိုးနယ်တယောက်တေးတာကြောင့်အလောင်းကိုတင်းနှိုင်းကိုပို့ရာသူလဲနောက်မှလိုက်ပို့ပေးခြင်းဖြစ်ပေ။သူနာမည်ကိုခေါ်တဲ့ကြတော့မှရှေးကိုထွက်လာ၏အလောင်းပေါ်သူတွေကိုမမြင်ဘူးသလိုဟိုကြည့်ဒီကြည့်နေလိုက်ကြည့်နေတယ်မြပြင်းမမာချထားတဲ့သူရဲ့ရုပ်ခန္ဓာကိုမြင်တော့တန့်တော်နေကုန်ကြည့်နေတယ်ဝိညာဉ်ရောက်လာတော့အကြီးကြီးကသူ့နာမည်ကိုခေါ်ကတရဏဂုံတင်ပေးတယ်တရဏဂုံတင်တဲ့ဆိုတာကဗုဒ္ဓဘာသာဝင်တွေတရဏဂုံတင်တာမျိုးနဲ့မတူပဲဝိညာဉ်နဲ့သက်ဆိုင်တဲ့ကာထာမန္တန်တွေကိုရွတ်စောပေးခြင်းပဲပေးတယ်အားလုံးကလည်းငြိမ်သက်စွာနဲ့ပဲဦးကောင်းငုံထားကြတယ်အမှန်တော့အဲ့လိုပြုလုပ်ခြင်းကတေဆုံးတဲ့ဝိညာဉ်ကိုကောင်းတဲ့နေရာကိုသွားဖို့ပြပေးခြင်းသာဖြစ်တယ်။တရဏဂုံတင်ပေးပြီးတော့အကြီးကြီးကပိတ်ထားတဲ့ကြောက်ကူတကားချန်ခတ်ထားတဲ့တော့ကလောက်ကိုဖွင့်ပေးတယ်။သူ့ခါမှာအဲ့တကားဖွင့်ဖို့တော့ကြီးကိုထိတ်ဆွဲထား။ဂူပောင်းဝါပွင့်သွားတဲ့အခါအပောင်းဝါမှာအတင်းဆောင်ထားတဲ့မိတိုင်းတွေကိုတယောက်တစ်ချောင်းစီယူလို့မိထွန်းလိုက်ရအလေးရောင်တွေရလိုက်။အကြီးကြီးလည်းသူ့တောင်းဝင်ပြီးပြီဖြစ်တာကြောင့်အဆောက်အုံရှိတဲ့နေရာဘက်ကိုပြန်လျှောက်သွားတယ်။ဒီမောင်တို့၃ယောက်ကမင်းမွေးနေရာမှာပဲအချင်းတွေကိုစောင့်ကြည့်နေကြ။အဲ့နောက်မှာတော့အလောင်းကိုတဲယူကဂူတွင်းကိုဝင်သွားကြ၏အနေငယ်လောက်ကြတော့ညီမတို့လည်းဝင်လိုက်သွားကြ၏ဂူကအတော်ကိုကျဲတယ်အတွင်းမှာတော့အနတ်သက်တွေကမကောင်းလှပေအတွင်းမှာကြောက်စင်တွေပေါ်မှာတင်ထားတဲ့အလောင်းချိုကိုတွေ့ရ၏တချို့ကအယိုးစုပွားရောက်နေပြီးဖုံးထားတဲ့အဝတ်တွေတောင်ဆွေးနေပြီလူတစ်ပိုင်းကြားတစ်ပိုင်းဘဝနဲ့တင်းသွားတဲ့အလောင်းတွေကိုတီးချနေရာမှာထား၏သူတို့ရဲ့လျှဝတ်ချက်တွေကိုမသိစေလိုတာကြောင့်အဲ့လိုလျှဝတ်တဲ့နေရာတွေမှာထားခြင်းပဲဖြစ်ပေတယ်နတိရဲ့အလောင်းကိုကြားတပိုင်းလူတပိုင်းပွားနဲ့တင်ဆောင်နေသူရဲ့နေရာမှာတင်ထားလိုက်ကြ၏။နောက်တော့လိုက်ဖို့သူတွေကချက်ချင်းပြန်မထွက်ကြသေးပဲအဲ့ဒီနေရာမှာရက်ကဆူတောင်းမှုတွေပြုလုပ်နေကြ၏။ပြီးမှလိုက်ဖို့ပေးသူတွေကလူစုခွဲလိုက်ကြ၏။မိတို့တချောင်းစီကိုင်းကအလောင်းနေထားတဲ့နေရာတွေကိုလှည့်ကြခြင်းပဲဖြစ်ပေတယ်။အရင်ကတင်ဆောင်သွားတဲ့မိဘဆွေမျိုးသားတဲ့မိဆွေတွေရဲ့အလောင်းတွေကိုလိုက်ကြည့်နေကြခြင်းဖြစ်တယ်။ကိုနဲ့သက်ဆိုင်တဲ့အလောင်းရှိရာကိုသွားကတချို့လည်းငိုကြွေးကြ၏။တချို့ကတော့ကောင်းတဲ့နေရာရောက်စေဖို့ဆူတောင်းမြတ်တာပို့ပေးနေကြ၏အဲ့ဒီနေရာနဲ့မနီမွေကြောက်စင်ပေါ်မှာတော့ကြာရုပ်တရုပ်ရှိတယ်။တစ်တာနဲ့ထုလုပ်ထားတာလားဓမ္မမောကြောက်တာနဲ့ထုလုပ်ထားတာတော့မသိထုလုပ်ထားပုံကတော့အသက်ဝင်လာ၏အလောင်းလာပို့သူတွေကိုဥဆောင်လာသူကအဲ့ဒီကြာရုပ်ကြီးရှိတဲ့နေရာကိုတယောက်တည်းသွားကအယုတ်သေးပေးပြီးပစက်မှလည်းတိုင်တဲပြောဆိုမှုတွေကိုပြုလုပ်တယ်။အဲ့ဒီအချိန်မှာကြာရုပ်သူရဲ့မျက်လုံးမှာတက်ဆင်ထားတဲ့ကြောက်တွေကအနီရောင်တွေတောက်ပါနေတယ်ပြီးအောင်နဲ့ထိတဲ့အခါအယောင်တောင်းနေရလားအကြက်ဝင်နေရလားတော့မပြောတတ်ပေ။နောက်တော့အတိအပြင်ကိုပြန်ထွက်လာကြ၏။အ
အပြင်ဘက်မှာမြောက်ပိုင်းကိုရောက်နေပြီဖြစ်တာကြောင့်အမောင်ရိပ်တွေကဖုံးလန့်စားပြူလာတယ်။အလောင်းပို့သူတွေကမှခေါင်းဆောင်တရားပါလာရသူကနောက်ဆုံးမှထွက်တယ်။မိမောင်တို့ကအဲ့လူတွေအလုံးအပြင်ရောက်မှပြန်ထွက်မယ်လို့တိုင်ပင်ပြီးကြောက်တုံအကွယ်မှာရှန်နေကြတယ်။တယောက်ပြီးတယောက်အပြင်ထွက်သွားရဂူထဲမှာအလင်းရောင်မရှိရောပဲ။တကယ်လို့လူကြံနေတဲ့ရင်တော့မိရောင်တွေ့ရမှဖြစ်တယ်။အခုတော့မိရောင်မတွေ့ရတော့ပဲ။အလုံးထွက်သွားကြပြီတဲ့နဲ့ဂူပေါက်တကားပြန်မပစ်ခင်ငါတို့ပြန်ထွက်မှဖြစ်မယ်။စော်တီပြောလေတယ်။ကြံနှစ်ယောက်ကလည်းကောင်းကျင်းပြရဲ့။အဲ့ချိန်ရောက်မှဂူတွင်းဘက်မှရှောက်လာတဲ့ချင်းတလူလိုကြားတာကြောင့်အပြင်မထွက်သေးဘဲနဲ့ချင်းတွေကိုကြည့်နေကြရဲ့။ခဏကြာတော့ဂူထဲမှာတကူလုံးအဝတ်မဲကြီးခြုံထားတဲ့လူတယောက်ထွက်လာရဲ့။သူကအလောင်းပို့သူတွေကိုဥဆောင်လာသူဖြစ်တယ်။သူထွက်လာတော့နေမောင်တို့ကငြိမ်နေကြရဲ့။အဲ့လူကရှောက်လာရင်နေမောင်တို့ရှိနေတဲ့နေရာကိုရောက်တော့ရက်ကလည်းကြည့်တယ်။နေမောင်စိတ်ထဲမှာအလောင်းလာပို့သူတွေမှာထမန်းပါလာရသူဖြစ်မယ်လို့လည်းထင်လိုက်တယ်။ဒါပေမဲ့မဟုတ်ပဲ။မင်းတို့ဒီနေရာမှာရှိနေရငါသိရဲ့။အပြင်ထွက်ခဲ့ကြတော့အဖိုးကြီးတယောက်ဖြစ်တယ်။ဒါကြောင့်မထူတော့ရ၃ယောက်သားအပြင်ဘက်ကိုထွက်လာကြရဲ့။မင်းတို့လိုက်လာရငါသိရဲ့။ငါတို့ဖွဲ့ရမှာမင်းတို့နဲ့တိတဲ့လူတယောက်ပါရဲ့မဟုတ်လား။အဲ့လိုမေးတော့ကောင်းကြီးပြရဲ့။တနေ့ကျရင်တော့မင်းကသူတို့မိသားစုဝင်ဖြစ်လာမှာ။နောက်ပြီးမင်းတို့ကငါတို့မျိုးနွယ်တွေကိုအနောက်ရှက်မပေးဘဲအကူအညီပေးနေတဲ့သူတွေဖြစ်လို့ဒီကူတဲ့ကိုလည်းဝင်ခွင့်ပေးခဲ့တာပဲအဲ့လူကြီးကပြောတယ်ခမရကဘယ်သူလဲနေမောင်မေးလိုက်တယ်ငါထမန်းမျိုးနယ်ရဲ့တတိယခေါင်းဆောင်ပဲပထမခေါင်းဆောင်ကကြာနေရှင်မဒုတိယခေါင်းဆောင်ကဒေါ်မင်းစာတတိယခေါင်းဆောင်ကငါပဲဒါဆိုခမရကဘယ်သူလဲထမေးလိုက်ပြန်တယ်ရွှေမရက်နေသူကဦးကောင်းပေါ်မှာခြုံထားတဲ့အဝတ်မဲကြီးကိုဖယ်ချလိုက်တယ်ဟင်သုံးယောက်စလုံးအလွန်အံ့ဩသွားကြတယ်တခြားသူတော့မဟုတ်ပဲတစ်တော်စကန်ကဘိုတဲမှာအခိုင်းစေဘွားနဲ့နေတဲ့ဖိုးပန်းခါပဲဖြစ်ပေတယ်ဖိုးပန်းခါဟုတ်တယ်ငါဖိုးပန်းခါပဲထမန်းမျိုးနယ်ရဲ့တတိယခေါင်းဆောင်ကဘိုတဲမှာအခိုင်းစေဘွားနဲ့ဘာကြောင့်လာနေရလဲငါတို့မျိုးနယ်တွေဒုက္ခပေးမဲ့တိုင်းတစ်ပါးသားတွေကိုတုတ်တင်ဖို့လာနေရပဲငါတို့လူတယောက်ကိုတတ်တဲ့မောရက်ပါဝင်အတော်မြတ်မြောက်လဲငါတက်ခဲ့ရပဲအဲ့လိုပြောပြရဲ့ဖိုးပန်ခါရဲ့စကားကြတော့မှတေမင်းကသူတို့နောက်မှာရှိနေတာကိုတစ်တော်ရရှိမော်ရီမသိပဲတေခဲရတာကိုသဘောပေါက်ရပြီရောတယ်အခုလည်းနောက်တယောက်ရောက်နေပြန်ပြီလေသူလည်းမကြခင်တေမာပါပဲမင်းတို့ဒီအကြောင်းတွေကိုဘသူကမှမပြောပါဘူးလို့ငောက်ဂရိပေးပါကျွန်တော်တို့မပြောပါဘူးဂရိပေးပါရဲ့ကန်ကန်အချိန်မရှိတော့ဘူးအပြင်ထွက်ကြပြီရောအဲ့လိုပြောကဖိုးပန်ခါကအဝတ်မဲကြီးကိုခေါင်းပေါ်ကိုပြန်ချောင်းကအဲ့ညမှာပြန်ထွက်သွားရင်နေမောင်တို့လည်းထမတ်သင်္ကိုင်းကိုတွဲမှပြန်ထွက်ကြလေတယ်။အပြင်ဘက်မှာအမောင်ရိပ်တွေဖုံးလန့်စားပြူနေပေပြီ။နောက်တစ်ခါနှဆောင်ပြန်ရွာသွားကြတော့ဥပန်ကောင်းမပါတော့ပေ။နေမောင်တို့သုံးယောက်သားသွားကြရဲ့။နေမောင်စိတ်ထဲမှာအခုတစ်ခေါက်လာရင်ခင်ခင်သားကအဖြစ်ပေးမယ်လို့ပြောထားတာကြောင့်လဲစိတ်လှုပ်ရှားနေတယ်။ဘလို့အဖြစ်မျိုးပေးမှကိုလည်းသိချင်နေတယ်။ခင်ခင်သားနဲ့တွေ့တော့သူမကပြောတယ်။အခုနဲ့ပတ်သက်တဲ့အကြောင်းတွေကိုကျမရဲ့မိဘတွေကိုလည်းပြောပြရဲ့။ကျမရဲ့ဘွားကိုလည်းပြောပြပေးပါပြီ။သူတို့တဘောအောင်ဘလို့ရှိလဲပြောပါအောင်အဖွားနဲ့မိဘတွေကတော့ကျမစိတ်ထဲကနှစ်သက်သဘောကျမှုရှိရင်ခွင့်ပြုပေးမယ်လို့တော့ပြောပါရဲ့ဒီစကားကြားရတာတကယ်ပဲဝမ်းသာပါရဲ့ဒီတော့ခင်ခင်ထားရဲ့တဘောကဘလို့ရှိလဲအဲ့ဒါလေးတော့သိပြစေဒီမောင်စကားကြားတော့ခင်ခင်ထားကတဘောကြားစွာပြောလိုက်တယ်အကိုကလည်းအတော့ရိုးတာပဲဩမိန်းကလေးတယောက်ကသူ့ဘက်ကလက်ခံမပေးချင်ရင်မိဘတွေနဲ့အဖိုးအဖွားတွေကိုခွင့်တောင်းတာမျိုးတွေဒီလုပ်နေပါမလားတခါရဲ့အပြက်ညင်းလိုက်မှာပေါ့အဲ့လိုပြောပြီးရက်ဆောင်တစ်ချက်ထွေးရနေမောင်မအခြေနဲ့ကြီးခြေနဲ့သွားလေတော့ရေခင်ထားအနေနဲ့အခုလိုကိုမြစ်တောင်လက်ခံပေးရတကယ်ပဲဝမ်းသာပါရဲ့ခင်ထားပေါ်မှာတစ်ဆောင်ရှိရှိနဲ့လဲတက်တက်လုံးလက်တွေတော့ပါမယ်လို့ကိုဂရိပေးပါရဲ့ဒီစကားကြားရတာကျမကလည်းဝမ်းသာပါရဲ့ဒါဖြင့်ကိုရိုနီယောက်လက်ထပ်ဖို့ဘယ်လိုစီစဉ်ကြမလဲဒီလိုစီစဉ်တော့မယ်ဆိုရင်တော့အရေးကြီးတဲ့သူစီသွားပြီးတော့ခွင့်တောင်းမှုတန်သေးရဲ့ဘသူများလဲကျားနဲ့ရှင်မှာပါအခုပါခေါ်ပြီးကျမတို့ကျားနဲ့ရှင်မှာနန်းကိုတန်းချရမှာဘယ်ချိန်သွားမလဲညနေပိုင်းသွားရင်တော့ပိုပြီးအဆင်ပြေရဲ့ခင်ခင်သားပြောလေတယ်ဒီမောင်စိတ်ထဲမှာတော့နောက်ထပ်အခက်အခဲတခုတွေ့ရမလားလို့တွေးကောင်းစွန့်ရင်ပူပန်မှုတော့ရှိနေရပြန်တယ်အဲ့လိုနဲ့ညနေဆောင်တော့ခင်ခင်သားနဲ့တူကျားနဲ့ရှင်မှာနန်းကိုသွားကြရဲ့နေဝင်ချိန်နီးလာပြီဖြစ်တာကြောင့်ရွာပတ်ဝန်းကျင်မှာလူသားလူလာရှင်နေတယ်တော်ဆန်ရောက်တော့တစ်ပင်နေနောက်မှကြားတကောင်ထွက်လာ။ထမန်ကြလာ၊တာမန်တော့ကောင်လာတော့မသိပဲ။န
Mi mau tamaro belum lama mama babi. Dokong di gomino kengen taka saji layong da shide. Dokong di ka amiko ka tore go piangwen tali lori. Mi mau se tema neniro en o tari. Kengen tale tamalu ta ten piang nene du diang lalu rao temi ye. Now to se shang laya mau hi dan sa che maro. Tane shima na guan shi niya go jau da tari. Mi mau se tema abien baka da su tang ya melu temi mele maho bi. Tamaru ye duen wen za yao. Pipamla. มีได้นอมบ่าเก้อผิดไปจันทร์เนี่ยชิมมาจม้ารู้อันนี้ไม่ไปบ่าวไอ้หลุเปียวก็เนี่ยเอาตาอสาวตื่นก็เวลาใจอสาวตื่นมาหมาวนี่อะเปียนบ่ามาตะซ้นตะซ้าจันทร์นี่ได้อะเลี้ยงเจ้าอะตันเต็มเย็นไหนนี่อะเปียวยอดดอกนี่มาเสียเตมาสวยสวาผิดไปประเดี๋ยวมาเดเจ้ทำไมเนี่ยยาวลาเซงก็นักกวนสาวเตมายอดทุกคู่ก็ด้วยไงจันทร์เนี่ยชิมมายอดทุกผิดเด้อะกูรอมชีรอไปนี่มาก็ ไอ้นายอยู่ทุกคนไล่จีนี่เลยค่ะเข่งเงินทากามีเลยอากูว่าชาเนียเลยไอ้ยันต์ข้าที่เนี่ยโอ้ทำไมไล่ปู่รู้แต่เขาอยากพูดเลยไอ้ตรงอ่ะที่นักกวนสาวเนี่ยมาจันทร์เนี่ยมาอยู่ทุกคนด้วยกันเลยอากูไม่เชื่อหรอกจีนี่อ่ะจันทร์เนี่ยมาอัตชีเอ้แต่เนี่ยอยากเชื่อยังไงเนี่ยเลยอากูที่เนี่ยสาวมาจะมาด้วยวันจีนเราไหมไอ้ลูกพี่ก็สาวน้าเป้าก็วันตายนี่มาก็แต่เนี่ยมาอยากสาวนี่ อันนี้ไงเราจะได้ที่เข่งเงินทากาอามาเนี่ยมาเปลี่ยนทรัมลาเดวีขณะเราจะรออาป้าว่าป้ามาเวลาเรื่องปงยึดคู่กับเมียยัยตะโกนเราเอาไว้เมื่อที่ชาวทับีเนี่ยน้าบอกมาจำไม่ได้ปงจะทำอะไรจานเนี่ยเชื่อมาพี่ไปเฮ้เข่งเงินทาด้วยวิชาเนี่ยจานเนี่ยเชื่อมากับด้วยกับวิญญาณลาบีมันมีมาเชื่ออะไรใจนี่มองกับอุกังกงกงกับอโยเทไปอะไรใจ ไม่อ่ะจันทร์เนี่ยเชื่อมาด้วยใจเนี่ยมั่งเหรอเข้าไปอะคุณด้วยอย่าไปมั่งละงาจันทร์เนี่ยเชื่อมาไปทำไมมีเนี่ยเขาสั่งงาไปนี่มาแต่ตอนนี้จริงๆจันทร์เนี่ยเชื่อมากันนี่น่าบอกมาจำเนี่ยพงก็อัตตาเพลย์ใจเฮ้คิดถ้าจันทร์เนี่ยเชื่อมาแต่เนี่ยเวลาดูกันเข่งเงินทับเพลย์เข่งเงินทับกันก็บอกมาจงหลายเอาไว้เมื่อจีก็บังควักกันแต่เนี่ยมาแต่ทับไล่ไปนี่มาหนีก็ชาไล่ ไม่อยากจะเก็บไว้จันทร์เนี่ยเชื่อมาละเข้าไปจะมาทำไมอยู่เนี่ยเอาช่องนี้อะไรจันทร์เนี่ยเชื่อมาบ้างไหมทับเพี้ยยังจะเข้าทำไมเนี่ยล่ะวะที่เนี่ยมาไทยเนี่ยไม่เป็นเขาละตื่นมาเขาเนี่ยไปจ้าทับเพี้ยกูรู้แล้วจ้าปูอาเซมีพี่รู้เนี่ยใช่ไหมเฮ้ปับเพี้ยรู้เลยจันทร์เนี่ยเชื่อมาบ้างไหมไอ้น้าพี่รู้ไม่ยากไหนมั้งเขาละนี่มาไม่ละเจ้ จันทร์เนี่ยเชื่อมาบ้านเนี่ยหรอไอ้น้องพี่รู้ไม่ยากไหนมั้งเขาล่ะนี่มาไม่ละเจ้จันทร์เนี่ยเชื่อมาบ้านเนี่ยหรอไอ้น้องพี่รู้เป็นยังไงไหมถ้าเจ้าที่ดาวเองอากูทำไมสับไปดาวเองอยู่ไปเลยไหมตัวจันทร์เนี่ยเชื่อมาสิมาคุณดาวจะมือรู้ป่ะเขาล่ะเข่งเงินทาเปลี่ยนเขาเงียบไปกูเลยสิกูทาชิบไปเข่งทาเนี่ยเลือดเป็นยังติดต่อเรากันทั้งเป็นที่มาไปดูดูแลเนี่ยเอาไม่รู้เส้นสายไทยก็หน้าบ่ เสพผมในยาเราบ่ไอ้ลูกพี่ก็เข่งเงินทากาจะไปยอดูเลยตะคุกอันนี้มาโกเป้จะบ้าจะเปียเลยจะมาชิดเดียวจะมาบ่อยเอเชนตะเคียนเพียงยืดเชิดท้ายตัวโมจะพี่ยอดเปียบ้างนี่มากะจะไปยอดูเลยก็ยูบีตัวมาโกว่าพัฒนาเลยเข่งเงินทากาเลยนี่มองยังไงก็โตเวลาไอ้เปียบ้ามาอามาเยี่ยดูพ่อในตลอดนั้นสาวเทมาเลยมาในนี้ชิดดูน่าอุตระการอ่ะเลี้ยงมาลูรบ้าเจ ชีก็ชีก็เรื่องเล่าเนี่ยแต่เรื่องเล่าเนี่ยเอามาในแต่ที่เชื่อในแต่ที่เชื่อเนี่ยอะไรไม่ต่างสุดเลยใช่ไหมอ่ะไอ้เดี๋ยวมาเข่งเงินทารุไม่ต่างสุดเลยป่าวเว็บเชื่อเจ้แต่เนี่ยมาเราเข่งเงินทากูไอ้ป้าเว็บเจ้มาเก่งวิญญาณยังกูขอตัวไม่รู้เลยนี่มาเสียเดี๋ยวมาตรวจตรวจไทยยาวไปเช่นจอร์นี่มาเนี่ยเข่งเงินทารุยาชีอาเป้ากูเปลี่ยนลาจ้าไปเลยทำไมดีติดต่อสกันเต็มมาชีเดียบูเดียบมาติดต่อยาชีวิลเลียนขอทายลูด
ထံ ပေါင်းချိန်နဲ့ သစ်တော်ဝန်ထမ်းတွေ ပါရာ 10 ယောက်ခန့်ရှိတယ်။ ဖိုးပန်းခါက လိုအပ်တာတွေကို ပြုလုပ်ပေးဖို့ အနာမှာရှိနေတယ်။ သစ်တော်ဝန်ထမ်းတွေ မှာ အနီမောင်တို့ 3 ယောက်လည်း ရောက်နေကြတယ်။ ငါ အနေနဲ့ သစ်တော်စကန့်ကို တကူးတကား ရအောင်လာတာ။ ဒီနယ်မှာ ရှိတဲ့ ဓမ္မမြို့နယ် အကြောင်းကို လေ့လာစုဆောင်ပြီး စာအုပ်တအုပ် ရေးသားထုတ်ဝေဖို့ ရည်ရွယ်ချက်ရှိလို့ပဲ။ အဲ့လိုပြောတော့ အားလုံးက နားထောင်နေကြတယ်။ ဒီရောက်ပြီးလေ့လာကြည့်တဲ့အခါ ဒီမျိုးနွယ်တွေက ရက်ဆက်ကြမ်းကြုတ်တဲ့မျိုးနွယ်တွေ ဖြစ်တာကိုလေ့လာလို့သိရတယ်။ ဘလို့ကြောက်မှာလဲသခင်။ ဦးထံပေါင်းရှိန်မေးလိုက်တယ်။
ดิสก้ามาง่ายตามเวทันสองแค่เรื่องมอร์เรเน่มันจะดีกันกามาอาจจะขังแค่ยาเล็บป้าสันเดียตัวเล็กเช่นเป๋เอ้ยลูกพี่เอ๋จะโน้ตติดต่อสักครั้งยาวเนี่ยเนี่ยต่อจากมาไหมถ้าจะทำไมยูเนี่ยจะเอาเล็บติดต่อเราตีไปดิมยูเนี่ยลูกก็จะไม่รู้อันนี้มันเป็นจ้าวตัวเราอันนี้เป็นยันตาต้มยันได้จ้าวว่าวันยันติดต่อโอจีเดอุปเชเด อุตส่าห์ป้องเสงก็ยังได้สกาวพยาวิลียังก็อาจจะเอาเงินเสนาเมียเราไปจะไปเมื่อไรเสียทีมาไม่เจอแม่เพื่อนยาจะเสียงก็มีนี่บีเตรียมพานี่เลยจะไปเมื่อประตูก็มาเจอไม่ใช่เบลูเรตัวอันนี้ใช่ไหนเนี่ยทีมยูนี่เรามีเสียงพูดมาเก่าละตัวเราไม่ใช่เบลูอันนี้เก็บไม่ใช่เนี่ยไอ้สกาวจ้ารอประตูก็มาเป็นจราจรแต่เสียงยังตันนี่เลยงั้นจะบอกพยาอย่างเนาะทีมยูนี่เรามีตัวเต็มเชลล์เปียร์ นักการเมืองในประเทศไทยติดตัวลงมือเรื่องตัวเชลล์ล้านนายไหมนักการเมืองในประเทศมาทำไมจะไม่เชื่อใจติดต่อรัฐบาลมาต่อยังไม่เพียงเนี่ยวิลเลียนก็ไอ้จังก็ติดตัวเราตีนาจ้ามาเจอมาเพียงเนี่ยสิ่งใดตัวบ้านนี้เรียนอยู่ไหนอยู่อันนี้มาปีหลังเราปูกังมาเลยตะเคียนติดต่อด้วยมาเล่าเรื่องนี้เล่าตัวมาเก่าสาวที่อากาศพี่จะไปเมื่อไรวิลเลียนก็เล่ามาเชื่อใจไหมตัวก็เสียดายเนี่ยมา เสมอเนี่ยก็ชอบไล่ไปเสียดเชื่อบ่บ้านนี้เสมอเท่าไรตามบุกเพื่อนเลยอ่ะอาจจะมาอยู่เลยทั้งหลายไปสบายบ่ก็ต้องคะแนนจ้าไล่วิลเลียนก็อยู่วิจิตรจ้าในอยู่เลยเพื่อเด้มอร์เรมตีเก่งอ่ะตีเก่งอะไรจ้าในยอมอยู่เพื่อเด้ที่ยกกับไปล้วนนี่ไปล้วนที่เสียบุเรียวยาวเนี่ยเลยวิลเลียนเยี่ยยอะไรเด้อารมณ์ก็รอไอ้จ้าในอยู่เลยตีเด็กค่ะมาจ้าเก่งอันนี้สุดยอดอารมณ์มากกว่าตัวเบาใจวิลเลียนก็ไอ้จ้าในอยู่เลยก็ สบายประมาณชาทลายไปเสียดายเตรียมก็เสียเพียงก็มีนี่ไรเจ้แต่พอหน้าพ่อพ่อไล่ไปมาสกับพี่เสียเด้ภาษาไม่ตีกันอ่ะจอดต่อบอกยาสวยเองทำไมยูเนียนะสามยันยามานี่ใจหรือเปล่าเอ็นดีกันนิมังกับพี่เอ็นจะนอนนี่เดียวกันนะสามยันยานี่ไม่ไหวเปล่าเอ็นดีเอาเลยยาปูไปเอ็นดีมาทำไมยูเนียนี่เดียวสวยเลยไม่เข้าเปล่าถ้าสุดรู้อยากประมาณนี้เลยสุดรู้อยากจอดต่อนี่มาเป็นดีจ้าไป นากาตอนนั้นนี่เป็นมาชีเมทไหมนี่มองกาที่จะจับพี่เราไม่เข้าตาจ้าวิลเลียนก็จะพามาจ้าวิอันนี้ค่ะมันนี่ไม่มาเช่นนี้เลยผู้เป็นข้ากับพี่ทำไมยูนี่นี่เนี่ยเจ้าตีไปคราวนี้จะกับพี่จะนำยูสุดเลยจะกันเลยเลือดสับพี่สบายไหมที่จะข้าผู้เป็นข้าเลือดดังกับจะเอาตัวไปมาหนีเลยขมยาไปรู้ตีอะไรเอ็งเนี่ยอยากผู้ไปเป็นยามาชีอะไร ทำไมยูนี่ยังติดในกูเชียนี่ตัวไอ้มันได้จ้าไปตัวเองเนี่ยตัวเองเนาะไอ้เนี่ยตัวตัวบ้าผู้เป็นข้าติดในกูเชียนี่ก็เล่นอยู่เปล่าไปไอ้ลูกพี่เรก้ายันดูก็เซ็งคอบีแต่ใครตัวมาพี่ตาโก้นี่มันดูการตัวเบาๆจ้าเดี๋ยวมีนาเดียวจีไรใจวิลเลียนก้าไอ้ลูกที่อยากไปน้าติดในกูเชียนี่ก็ตัวบ้าส่งพี่ไรใจแต่เป็นแม่เล็กเรียนแต่หนูก็จะไปอาจจะติดต่อสักครั้งมาแล้วนักการจะพอได้กูบ้าขอตัวบ้าซีเซนใจ แต่ยามาเราหนีมาโนชิอาโกผู้เป็นข้ายาวไหลหนีมางับยาโนเมโฮมาซิเซนยาชิอาโกจูดินซิเซเมตุโรโกโฮนิอาหนีไปสาวนิอาเมจันโอริบาลูไปยามเลยตุโรมาตั้งแต่ไกลเนี่ยแต่พอได้ปาลามาสุรอารูจิตายโนนายมามเข้าบุอาจารย์ไม่เลยลูเรียวมาติเซจิมูมิโนตองยาลากูไปบ้ากลับมาบีจันโอริลากูไปบ้าไหมไอ้ลูกพี่เราเขาเนี่ยพี่กาอามาวิ่งด้วยกูเว้นตัวลีโรย นับวันยัดเดมาร์ตติดต่อสักครั้งมาผู้เป็นข้ากรมด้วยใจเราไหมนิมานุต้องยาวเลยอุทานพงษ์เชนี่ตัวก็ผู้มีเลนเลียบยาใหญ่ใช่ฉันรู้ต้องยาวเลือกเธอไหมเอ้าใช่อยู่อดีตปีแล้วบ้าก็หน้าบอกว่างานเล่นแต่งตัวได้หรืออาหมั่นเลือกฉันเอาบ้ามาจากเกมาเลือกก็ทวีปยานออกมาบ้าอุทานพงษ์เชนี่เปลี่ยนเลยเนี่ยน้องยัดเดมาร์นิมานุต้องยาวเลยสักครั้งก็พยายามลาจาร์เอาไว้ในสามยันยัวก็ตัวใจ ไอ้ยาก็ยาวดอดอมิสาผู้เป็นข้าในตัวก็พี่เราอย่าไม่ซีเซนก็ได้ไม่ใจนิมานุทำมาเราตั้งแต่เล็กปลาลาบีสอดที่เนี่ยก็ไม่เอาหนูชิมาเราเลี้ยงยาเล่นในตัวปลาลาใจนิมานุต้องยาวยาวลาจ้าเข่งเงินท่านเนี่ยทำไมโดนมาอัดตัวเลี้ยงวันตาในใจไอ้ลูกเนี่ยน่าจะเป็นเราใจเลยค่ะมาในสามยันยัวก็ลูดูสุยาวลาใจแต่ตอนยาชีวิลเลียนเขาสั่งลาเรียพูดเพื่อเด็กตัวน้ามาสกับยันสอบผัวเนี่ยแต่ตอนสกามาเล่นในการจะพูดปลาลาอย่างสังอายาวกันชีเ
န်တန်ကြိုက်ကိုရှီယာကိုဆက်သွားကြ၏။ရွာနေမဝေးလာတာကြောင့်ညနေပိုင်းမှာအဲ့တောင်ရှီယာတဝိုက်ကိုရောက်သွားကြ၏။နေရာကိုရောက်တော့တောင်ကျောတနေရာမှာရက်ကြီးနေတဲ့လူတယောက်ကိုတွေ့ရ၏။တကုံလုံးအဝတ်နဲ့ကြီးချုံထားပြီးမျက်နာမှာကြားမျက်နှာပုံကိုတတ်ထား၏။ဟိုမှာလူတယောက်ရက်ကြီးနေတယ်။ထမန်းမြို့နယ်တယောက်ဖြစ်မယ်ထင်တယ်။
William jawab mele, nama lain lah tu dekah, bapa mempunyai jawab. Ayah ni jawab, terus setiap malam cawan setiap wenye mili. Aneh ni lau cara, tang jawab mami ni tu ka, nak kopi yang leh tuai. William upaya ka, tang jawab aku terlai cai. Ayah ni jawab dia tiro, ane ye ni mesti caya tibi. Tang jawab tiap orang jawab, jadi lau tu mah pungji terlai. Ojo ni sah tarai pungji pade. Kamu apa tu le? Ngah pungji tu apa? Di mana balau ni ale? Di ni ang ane ni apa? Tasyu di ni am apa teman yang ni sila? Sila, tu orang hokul ya mana cai? Aye cikah, lu deh thay di ni kau siang kau lenyut cobai? Ngaru aye dia awam eh, tak apa pun beba. Lu deh thay kau dia awam ye, mana ba? Telu ni pih mabo. Aye lu pih aga aye cikah, tapan cakap aye lah ya, tu yang ni nama atau kau yau solai? William kata saya masih ada, tenennya cengka dekat pun kain ada, kupang wad dekat aku pun bela je, kudu malai yang masih be, taca aduin kau lemah menyenai me, William upaya malai ni milih pala cai, alat tenat dekau seni cengka, lene kain tak turu dekat si ma wen cai, kupang wad wen ane ni ane ma zaman pisan wika potra lagi, lene milih tuju be mele pama mati abe, ane ngah wen lagi ane caw seni pama tentar alam dekau tu ya. Alam kata China dah sih kah, terus wen lara kau cini deh. Ayah ma, adui ma pelol lagi deh. Asal lumia dengga, si ma wen lara tu cokok cima ya, lingga ya le jadi. William le pio piane, dia kah kau nak kau pio wen daya. Ayah ma, nanti ane ane terdui ya. Jadi piang tarik, teman jari kah tak kai cendak dia piane. Jalan de jane pio pelai deh, tenat tenik. Jalan de jane pio lai deh, tenat tenik kah le cendak jua potol lai. Kudai ma pergi tanah ya, jatuh ni ada masalah lagi. Nada, tanah ma pergi lagi tanah tanjat ya bi, dia bi dia lecah dua ramai nama William ma, acheh ni makan nama tapa bau dah jauh. Taman kudai ma pergi terapu jauh saya, tu dah melama jangan berangsur tarik, tu kalau awak nak cuci tarik, mesti dia kau tuai. Tu nama kau ye sahji ye, ni jadi le siye. Ni betul le? Ngajar ni siapa me? Aku ni utap usah ni ya. Ayo pion ni sen William ka, tanah ni cepat cair la ya. Jangan si ma ka, alau ni ye, anak pergi kau yang tuai. Ayo cai ma benda jadi kalle, wakil ni kau mula ka, William ko, kai terlai lelai. William tiba lor, lu tung li yau dah caya, terus ni le kudu ma terapi tuai lelai. Aneh ni lau caro, sosok ka tanah tanah ni sunya tuai kudu ka, jale terisi tuai ke. Nau tuai kudu ma pungku ni lu terus tuai la cai. Ni ma sorti ngamai ya, teman kengkeng tanah. Pupang karo pawe ne. Dacha tu leka nasang bian yuwa ma tamam yu nere pye chai. Alo, piyan kinna chang le wan ta ne chai. Turopan ma kunyi pike le, ni mao sori ngamay ang noko le jesu te ne chai. Nao to, kure ma te sou ni le lao ne go piyao piyao piyo, a piyan piyan tra ka yuan shi apa go piyan ghe chai. Turore piyan tra taro ma, asang piyan ni le yiji ka kubao dka go peka toka cha lai li lori. Kudu emaroh, terang nak orang tengok mi apa, bawa kudu arah tu dia wenye nega, dia anak syaitan ni cama pi apa ni orang. Acheng ka, nyawa yang cengjol labi pi raja, bawa cengjol kulama, amau ye dia ka, pungluan cakai lewi. Nampai ma, domin sana pohon karuga, teman ko, teman muneri ya kau sa, jangan syaitan lewi pi apa ni aje. Kenyang taroh, taman mimi pi bawa nebe, ni mau ni leca aje. Nimaunu mida supaya siapa di uban kau ne mau sahaya ma yaitu ya dari bah layak ka dengan apa ego sahaya bejai. Lepas biar nimaunu nasamya yama kengin tane tululani de. Sorry ni ngamai aku nukole temanga ayah ma beni ya tengye pega kota raja layak ne jai. Nimaunu dengan apa ma teman nyonya deka terus siapa susah tane. Sweni jamnya yang nari kulla apa beya terjemnya ya raja nimaunu bimbar ego kerolai de. Terus ni awak deka sweni jamnya yang nari melobi. Cecem ye dah dah lo ade, kaim ye de tersatria dah si bolore. Ayah nak kusi ni baga, bawa aja cakap je semu ya beli me. Di mana kengen tarun ni aslong karo, ayah lo letak kuen ya rajau le, jauh sini jali ori. Lapar eh pandu pun kau lo jeye, apa kau mesti si bane? Cuma ni titi kau lo siye, kain kau kau mesti opia bane. Daya jauh sini bawa kau lo jeye, cedu kau jambu caba, tu bama tersat si beba, bawa tetap lo cecem ye jai ne dani ba. ถ้าส่วนนี้เนาะลงเล่าไปจะตัวนายจะเชื่อหรือเปล่าไม่รู้แต่ยานายจะไปเลยไหม
စပရိတ်တမ်းများရှင်အခုနားဆင်ကြရတဲ့ဇာတ်လမ်းလေးကိုပရိတ်တမ်းများအားလုံးနဲ့စိုက်နှစ်သက်လိမ့်မယ်လို့ယုံကြည်မိပါတယ်။နောက်ရက်တွေမှာလည်းဘလိုမျိုးစိတ်ဝင်စားဖွယ်ကောင်းတဲ့အကြောင်းအရာလေးတွေဇာတ်လမ်းလေးတွေကိုတင်ဆက်ပေးဦးမလဲဆိုတာဆောင်မျှော်နှားဆင်ပေးကြပါဦးနော်။ E-Story Entertainment Channel ကနေတင်ဆက်ပေးခဲ့တာတွေကိုအမြဲတမ်းနားဆင်ကြနေဆိုရင်တော့ Channel လေးကို Like and Subscribe လေးလုပ်ထားပေးဖို့လည်းမမေ့ကြပါနဲ့နော်။